အားလုံးပဲမင်္ဂလာညချမ်းလေးပါမြန်မာကုဆန်းချန်နယ်ကနေပြန်လေးကြိုဆိုပါရခင်ဗျာကျွန်တော်ဒီနေ့ညတော့စာရေးဆရာတာတီရဲ့စိတ်ဝင်စားဖွယ်ရာပရာလောကဇာတ်လမ်းလေးကိုစူးစီးပြီးတာတီပေါင်းချုပ်အပိုင်း33အနေနဲ့ဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါရခင်ဗျာဒီဇာတ်လမ်းလေးမစခင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားဖို့တောင်းဆိုချင်ပါတယ်ခင်ဗျာကျုပ်အဖအနေအမိကဘုံကြီးချောင်းကိုစီဦးလူရတာလှုပ်ဝါသနာပါတာဗျသူတို့ຢာကထွက်တဲ့နှမ်းဖြစ်ဖြစ်ပဲဖြစ်ဖြစ်စီကျိတ်ပြီးကြလာတဲ့ຢာထွက်စီဦးနဲ့ဟင်းကောင်းချက်စွန်ကြိုင်ပြင်ပြီးရင်စီဦးသုံးဘိတ်သားကိုပုံနဲ့တုတ်ပြီးတော့တွားလူကြတာဗျကျုပ်ကတော့စီစုံစီပြီးထွန်းနှံကန်ရတာပေါ့ဗျာထွန်းနှံဆိုတာကစီစုံနှကန်းကိုရှန်ထွက်လာတဲ့နှမ်းဘက်တို့ပဲဘက်တို့ကိုစုံနဲ့ပြန်ပြန်တွန်းချရတဲ့ဒုတ်တံပေါ့ဗျာအဘကတော့စီထွက်ပေါက်မှာပိတ်နေတဲ့ပဲဘက်တွေကိုထိုးထူထုတ်နေတယ်ဗျဒါမှလည်းစီကြကောင်းတာလေဗျာကျုပ်တို့နွားကြီးတွေကလည်းနွားဖြီးကြီးတွေဆိုတော့စီစုံဆွဲတာများအသာလေးပါဗျာကျုပ်တို့သားဖာနှစ်ယောက်ကြိတ်ပြီးစုထားတဲ့စီကငါးဘိတ်သာလောက်တောင်ရနေပြီဗျအမေကဝတ်စုံသာမှားထားတယ်မနှက်ဖြန်ဝတ်သားကိုနှမျိုးသုံးမျိုးချက်ပြီးတော့ဘုံကြီးချောင်းကိုစွန့်ချိုင်ပို့ချတော့မှာဗျသူတို့ຢာတွေကထွက်တဲ့စီဦးကိုလှူရတော့မှာဆိုတော့အဘာနဲ့အမေကလည်းပြုံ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 းနဲ့ကိုဖြစ်နေကြတာပေါ့ဗျာဩကျုပ်တို့အညာသူအညာသားတွေရဲ့ဘဝဆိုတာကလည်းနွားနဲ့အတူရုံးကန်ပြီးတော့ထွန်ကြရက်ကြစိုက်ကြဖြူကြရာဒီဥလူကောင်းလို့နှမ်းနေပဲရီအောင်ရင်ရလာတဲ့ငွေတွေကိုရွှေလီဝယ်ပြီးတော့စုကြပူရာရှန်နာကိုလှူကြတန်းကြနဲ့ကို့ဘွားနဲ့ကိုတော့ပျော်နေကြတာပေါ့ဗျာတကယ်လဲအပြစ်မဲ့တဲ့ပျော်ရွှင်မှုပါဗျာကိုကြီးတာတွေစီကျိတ်နေရလားဗျကျိတ်စုံစီရင်ကနေချုပ်ကလှည့်ကြည့်လိုက်တော့ကြောက်ခဲဗျနောက်မှတမ်မဏီလဲပါလာတယ်ဟာဟဲ့ကောင်ကြီးလားကွာကျုပ်ကလှမ်းခေါ်လိုက်တော့ဒီနှကောင်ကလည်းကြိတ်စုံစီကိုတန်းပြီးတော့လာကြတော့တာပေါ့ဗျာအဘာနဲ့ကျုံနဲ့စီကြိတ်နေတာကိုရက်ကြည့်နေကြပြီးတော့တိတ်တောင်မကြလိုက်ဘူးဗျကဲကိုကြီးတာဒီဖဲကျုပ်စီးမယ်ဟာနေပါကွာကြောက်ခဲရဖဲပါဗျာကျုပ်တလဲစီးပြီပါမယ်ကျုပ်စီကောင်းကောင်းကြိတ်တတ်ပါတယ်ဗျပြောပြောဆိုဆိုနဲ့ဒီကောင်ကကျုပ်ကိုဆွဲချရောဗျပြောမရတဲ့အဆုံးတော့ကျုပ်လည်းဖဲပြီးလိုက်တော့တယ်ကြောက်ခဲကကျုံနေရာကိုဆွေကနေတက်ထိုင်လိုက်ပြီးတော့ကျုပ်လက်ထဲကထွန်းနှံကိုလှမ်းယူတယ်ဗျဒီတော့ကျုပ်ကအဘာနေရဝင်ရတာပေါ့ဗျာအဘာကိုနားခိုင်းပြီးတော့စီထွက်ပေါက်မှာကျုပ်ကပဲဘက်ထိုးရတော့တာပေါ့ဗျာကျုပ်ကကိုကြီးတာတေတို့နှမ်းကျိတ်နေတယ်ထင်နေရလက်စတက်တော့ပဲကျိတ်နေတာ ው မနစ်တုံးကတော့နှမ်းစီဦးလှူလေလေကွာဒီနှစ်တော့ပဲစီဦးလှူမယ်ဆိုပြီးပဲကျိတ်တာနှမ်းအိတ်တွေလည်းရှိတယ်ကြောက်ခဲရကျုံနဲ့ကြောက်ခဲကကျိတ်စုံမှာစီကျိတ်နေကြတော့တန်မဏီကအမေးစီသွားပြီးစီထဲတဲ့နေရာမှာဝင်ကူတယ်ဗျဒီကောင်နှကောင်ကကျုပ်ရင်ရောက်ရင်တကယ်ကိုအိမ်သားတွေလိုနေကြတာဗျမတီးတဲ့လူတွေဆိုရင်တော့ကျုပ်ညီတွေလိုထင်ရှားမှာပေါ့ဗျာတာတီဟေးတာတီဟောကျုပ်ကိုခေါ်ပြန်ပြီဗျဝိုင်းဝါကိုလှမ်းကြည့်လိုက်တော့ဗန်ဝေးကောင်ကကိုဆန်အေးကြီးဗျဟာလေးလေးတံပြာကြီးပါလားကြောက်ခဲကလူသွက်ဆိုတော့လှုပ်ကနေပြောလိုက်တာဗျကိုကြီးဆန်အေးလာဗျကျုပ်ကဒီမှာစီကျိတ်နေတာဒီတော့မှပဲကိုဆန်အေးကကျုပ်ကိုမြင်သွားပြီးတော့ဝင်လာတာဗျဟာတာတီယာလဲကွာမြောက်ကိုကြိတ်စုံစီးခိုင်းထားရတယ်လို့ဒီမြောက်ကဘာလုပ်တတ်မှာတုံးကွာကိုဆန်အေးကကြောက်ခဲကိုမြင်မြင်ချင်းစားတော့တာဗျကြောက်ခဲကဘာမှပြန်မပြောပဲသွားလေးအဖြီးသားနဲ့ရင်းနေရဲ့ဗျဟာဟိုမှာလဲမြောက်တကောင်ပါလားအကြီးကြီးသတိထားနော်ဒီမြောက်တွေကစီလဲတောက်ရင်တောက်မှာဗျလေးလေးဆန်အေးကျုပ်ကမြောင်းမဟုတ်ဘူးဗျအလုတ်တွေအကုန်လုတ်တက်တဲ့လူဗျဟေးဟုတ်လားတမဏိယမင်းကဘာတွေလုတ်တက်လူတုံးကကျုပ်ကအညာသားတွေလုတ်တက်တာဆိုရင်အကုန်လုတ်တက်တယ်ဗျမင်းထမ်းမင်တော့မတက်တက်ပါဘူးတမဏိယရင်းထောင်ရှိရင်ကျုပ်တက်တက်တယ်ဗျဟာမင်းကောင်ကြီးကတော့တကယ်ကောင်ကြီးပဲတာတီကျုပ်ကငကားစီဘောလေးလေးတလေးကိုမီးညိပြီးတော့ကိုဆန်ရီကိုတဲလိုက်တယ်ကိုကြီးဆန်ရီဒီကောင်နှကောင်ကကျုပ်နဲ့တွဲပြီးတော့တင်ချိုင်းကုန်းနေတဲ့ရှောက်လိုက်နေတဲ့ကောင်းလေးလေဗျာပေါ်သေးသေးကောင်းလေးတော့မဟုတ်ဘူးဗျမင်းထင်လို့ပါကွာဒီကောင်းလေးကတရေနဲ့ပပင်းတူးရင်ထွက်ပြေးမယ်ကောင်းလေးကွာကိုဆန်အေးကကြောက်ခဲမခံချင်အောင်စရော့ဗျတရေလောက်တော့လာမပြောနဲ့လေးလေးကြီးဟိုတလောကကိုကြီးတာတရဲ့နွားဖွေးစိုးနဲ့ကဝေကြီးရဲ့တိုက်နွမ်းနဲ့တိုက်တွန်းကကျုပ်ရှိရဲ့ဗျအဲ့ဒီကဝေကြီးကိုကျုပ်ကဓာနဲ့ဝင်ပိုင်းမလို့လောက်တာကိုကြီးတာဒီကအင်းနဲ့ပြစ်လိုက်လို့ပေါ့ဗျာမဟုတ်ရင်တော့အဲ့ဒီကဝေကြီးကျုပ်လက်နဲ့တီးတယ်ဗျ
हा होमा ले ज्वाबा जाओ क्या कोसन ये का रो जाओ क्या बियो रागो तबोचा भी शीरो राबियो डाने निवाहों कोई सन ये चोसी हुला रा कैसा शीलू ला हा हो दावे लायें कैसा वो मिनी राही ना मेसी हुला रा साला भी रागवा योयो दिमा सा हो ला कोई सन ये चोसी वो बदुमा सा में ये बुवा हुआ आई का न्यूली बियो चौका कोई सही लटेगा साई लीगु लंबीरो युलाई रे साई का न्यूली बिया लई का ले वाई सनी राबियो पोनी जंगटे ये रे लई म्यूबिया साई बोमा माउंटाडे ठनांगों युआगु बीबी वास वीरो ये रहे सागा न्यागा काने पालारा डाडी कासिया कुसंगा ना बागु लाबी द्वारा बोलु बेगुराइन कागे गुलाबीरो कुसंगो बी द्वारा रे हा होला कुसंगा बोलु बेगु तीलु लाबिया हा कौया बोलू बेगो आरु टेवा लोंग दी लिखा बोलू बे लारा इन कोसन माउने काने लारा जी बेले चोले साही को पावी रो अठेगा सागो छेछे में पड़ो रे तो माउंटा डे तीजे एं सियाजी साही लाई बाडी अलों ये जी तो कैसा डकु पोला डप्शे सियारु की ठोया बामी ठो की रुएं माउंटा डे गुवा लाई बाजी लुवा माउंटा डे लाई बामी सुवागा तों ये डुएं म्यूगो टाउं बाइंगा औनो मु फोनी जाऊं मा डे बाडी सियाजी बोलू बे कोसन ये बियां द्वा बीरो चौखेने तमनी गा मबियां दी उब्या चौदोरी सी चे लू बीरो अमी छे ठारे वदनी जने ठमें साजा दी राबो ब्या बीरो मा ये सी सी बियां द्वा जा रे चौगा रो नाउडी या मा भाने अमी वो लोग सी आ शिरारी लोग भी लाई दी रे ब्या बीरो मा वे नाउनी मन्ना सोजो गाने म्यूगु लाई खे रे चौदो ठनाउंगोंगा म्यूगु ठाटे गा मसी उली ब्या बन वुई गोंगो मन्ना सोजी द्वा बीरो सी आ रा ब्या हे डाडी म्यू तो आम लूला ने भाने मीवो निगाँ जाए ला जिन्हें बलू रो पे आए ला डाडी का सियाजी पिने भी है मैं ये नवा भुइजू ती द्वारा सिम गाँव ले रखा ने मले लाये मशीन का टू यागु ते मला रो नो डाडी पं भुइगों डाडी का चोगु मती ले लूमा मशीन आ भया चोगु टू याने म्यू सोंग ब्योरो रा भियो श्वालन सुरो चेना बो भया डोंग डोंग डाने ने मी भी पे ये न्या ये ने माउनी रे का से या को सन ये का हौं जी का म्यू गु याव डाने आलो मे का बो गा सिंबी को लान गु त्वा जा या रो रा बो भ्या चौ गा रो म्यू डोंग माइंग गा औ नो मु चांग गु ठ्वा ला गे रे औ नो मु चांग विंग गा टो टो ली गु जे रा भ्या चौ गा प्रथमा सोंग ट्वी रे उसिन दबा गु मे लाइ दे उसिन दी चांग मा टे नि जा रे सिया जी नियाव गु ती दला भ्या ओ टे याव गा याव डोंग ने थिन ने हौ दे भ्या हौ दे ठी टे टे द्वा औ नो मु सीरी ले गु ट्वी लै मे एरी सीरी ये टोंग बक गा चांग ली रे मा टे जा रे तेता चांग मो हो भु नो औ चांग ली मा मामा भ्या उबसिन लन न्यो ने डाइन चौक गा श्याव ला रे औ नो मु सीरी लु यी था रे मो उ औ गा नी चौक गा वन लाई बी रो थोंग तें गान फ्यू फ्यू ले कट था रे को टोंग बी सीरी गु ठाइ बी रो शिन खू रे अखु त्वा मे खयी मा छो छो मु मु यी शी बा से सु बी चौक गा सु टोंग लाई दी रे भ्या पी रो मा बे सीरी ये टोंग बक गा सिन बी रो औ चांग ली गु शा लाई दे हो टुई बी औ चाउं ली गा तई मची बे मे नठा चाउं ली ब्या चौगा औ ली गा अटाइन चाउं मो गु डा लाई दे हो माउंटा डी श्याव बी ला ग्वे चौगा माउंटा डी ला मा ला नाइ मा मला लु टुई नि रा ग्वे बे नि लेम रों सिया जी ये सिया जी सी गा नि सा याव ला ग्रे गा चौगा छ छिन पी ला जिन नि रा ब्या तारु ग्वे तारु तारु डा ने अखु ला रा सिया जी तियाव थे मा हो बु ला चौगा सियाजी बोलू बेगो मिलाई रे ब्या सिया डी औ पाती रे मौडा डी ये अखु फिया गने मा भरी सही नी रे खना नी येन ठ्वा ला वाले में चौ ने बोलू बेगा सगा सब यों नी जा रे बोलू बेगा चौ मी बारे गो ता जाओ मा जाओ मी रे ब्या भां बुई गो गा भोसा मौनु दरें ले मी रे पीरो तू ती रे टचालू रे जाओं ले मी रा बो ब्या चौ डू रे सगा ब्यो कौन नी रो मा बे बोलू बे ने पाला रे सिया गा फिया गने गा नी ठ्वा ला रे ब्या हो माउंटा डी सियाजी को कारवा प्यू लाई बाओ बोलू बेगा अरी लू ब्योरो चौका कारवा प्यू नाव को ले लाई रे ब्या हा चौ चौ अं हो लाई रा ब्या चौ म्यासी उ रा मयों नयों फिर तो आ गया रा ब्यू सियाजी साइन ऑफ आ चौ को प्यों प्यों नी चीनी रे चौ सियाजी साइन ऑफ आ को छे छे में चौका करो रा बो ब्या माउंटा डी का नैने ली ठ्वाला रा का लुएलू अजीन टाइम है गए माउंटा डी ये म्यालों ने मा शेयर ने जाऊं ने वो जेन टाइम में ट्विनी आ रहे गए चौका ले चौथी जने जाऊंगो मिलाई रे भैया
Siaji dah dah umai awak ni, tu biar dia lah siapa. Siaji dah dah umai awak, nangen jago api tua dah agu. Nangen jadi biri mabe, kau biri ku lay biru, neng neng agu. Cuma lawan ni wira le biar. Siaji umai awak cakap teror aku teriak dah le. Cukup sedih aku amiati ni le. Siaji saya nampaga cukup mili le biar. Mau dari ka siaji dah dah umai awak teriak ni awu. Jom ni siaji saya nampaga pion ni awu cibiru. Bulu bika pion li kau ni ni le biar. Mau dari. Siaji umai awak aku nampaga lu ne kau ini lay donga. Toto aku adui jom yali magu. No. Ha. Siapa lor pion ni ne siaji? Jauh le toto aku jauh ke lah biar. Eh. Aku jom yang mek kisah gale, toto aku jauh siapa kau magu? Ha, hola siapa? Mau dah diwe senja jili gue? Kala insu yen jauh dia teh lara mula, aku nampah wa layla yare suro. Di rumah we jauh gak tuh bau tuh rabiu. Tasu yen kisah gak toto aku yiji ya bu mek siapa ye? Siapa si senon faga le? Siapa si bulu biye bima? Wen biro thay ne biya? Kulu biye. Jodoh aku doa mai kesaga, emadengu tuhan bi nenele cangdiari pani ragu. Diro kiyim saga ma mawdari gu cangsung piobya thayen temetene. Dilo ma mahu yeno mawdari ma layda layare, pama gaga nana mati web sini magu. Hoge kunupa, jule di cangni gu mawdari naleau piobya thajemare, piode ma piode suragu cini ragu kunupa ye. Ha, piode ne kulubi ye, piode ne. Hoge ba, dasu yen di jauh ni gu, saga ni songti, mau dari cuti yau, cuk piobya layba me. Ke, aku lo mau dari gu, songsa jang kodo biro, thamin cuy layo me. Ii, hoda bo, mau dari ga, kabo ga senjen jen, tambi lage rasu lo, salau yo bo. Polu bi ga, cuk gu, songsa jang gu kolar ebya, songsa jang dawen yule, ubzen ni ga, cuk gu giude sine, cuy muzia le. Aunno musiaro ne, polu bi ga. Hulung leka long kencar arah ibya, awno musia ro tatan apa mungkin ti, amieran terdua-dua ni jar arah ibu. Bolu biye muiza fi pertama siapa baji gule, awno musia ro ga sien ni ni gu ti arah ibya. Ali ronga suyen bolu biro ema sahin tauin pini rasuwe, bolu bi jalaro lugu wanda ni rabu ibya. Jangga uzen ni gale, siang de zau ne bolu bi ga siapa ro ye ngedeng ngejen suro lugu kiu sai rabu ibya. Bolu bika cukup teman cuci biru, biang kolar ebya. Ojang ni gu biang yado, di jang gu biang biru rabe ebya. Bolu bi biang biru le jang ni ga, lulu kama cukup kama macam hule jang ni babya. Bolu bi cukup biru le dime, cukup biang biru biame. Mau dari, hari loga jimali, macam ni mulu tengah le jari rau, macam ni negue. Cukup aku biang biru me jang ni ga, si gu yang biji tare, wetu de bolu macam ni ne mau dari, tegak macam ni gue. Hoge ba siya ji. Di lu mao da di ye, chou ye muiza api, pataman siya baji twayye ma jwa genga, mao da di ye siya ji siya saing non pa ne, siya dwe ni yao, sakai ne le ma kuwao ni le, kawi ya za ji diya gu twa bi ro ne ninge ja re. Eri kawi ji ga, kawi bianya ma gango hong da de lu diyao bhe gwe. Mao da di le chou mu ra ve li. Kawi ri ti ye ngye mi rao ta bi ro, ahwi zi gu yao dwa ja ra li. Hoge ba siya ji, khana khana miyan bu ba re. Eh, eri mah tercukup wira, ngaji mirau matawe ne, nama isa pihat dora le si dekwe. Tuluga siom siwe, nama si de pondo kure mau dadiye. Eri nama isa riga, siogo tay lujenja rale. Lubu aku emadah mah pihayau cinja rasuwe. Lubapse pihambi wenzabu amye cawni rale kwe. Tago tilu le sedu mahara nabonga nabaluriga, di nama isa ri lubapse pihau wenzalu mayaong saucja ni rale. Sau ni le jaga we luloga ma perih teri ya doa gaye, teri dah piacang lewiro, nama isago piang kola jaya resuwe. Ha, telau dong sau je ni la lah siaji ye. Eh, hode mau dari ye, takar le mifu aro ma ti doa ye le, cacing si wen cewiro piang kola jaya rale. Ali lu kola biye palu jara rong siaji ye. Ha, apie dah bija rawo mau dari ye, pien pien tanangu apie bija suwe. Dajang mulu teluri tay mulu ye jara bo. Dasu yen nabluri gu cizu tiya ma bo no. Dabo mau dari ye nabluri ga amau mau damari gu aji yomau na gu. Cudu tone ini gu saune insang surale eli nabluri beli.
ကျုပ်တို့အထက်လမ်းသမားတွေအလင်းမော်ပညာရှင်တွေကိုဒီ W တွေကတော်တော်ကိုကူညီကြတာအကွက်ဒါဆိုရင်တော့တော်သေးတာပေါ့ဆရာကြီးရဲ့ကျုပ်တို့တက်လို့ထီသွားတဲ့ကဝေတွေကပညာမြင့်တဲ့ကဝေတွေကနမိတ်စာတွေနေတဲ့ဘုံကိုရောက်သွားကြတယ်အကွက်အပယ်လေးဘုံတွေကနေရာတစ်ခုပေါ်မောင်းတာတည်းရဲ့ဒီနမိတ်စာတွေကို W တွေကအလင်းမပေးဘဲနဲ့အမြဲစောင့်ကြည့်နေကြတာအခုကျုပ်ပြောမယ့်အကြောင်းအရာက W တွေစောင့်ကြနေတဲ့ဂျာကကိုဖြစ်သွားတဲ့အဖြစ်တစ်ခုပေါ်မောင်းတာတည်းရဲ့ဒီဇလန်ကိုပြောပြရမယ်ဆိုရင်တော့စောစောကပြောခဲ့တဲ့စကားကိုပဲပြန်ကောက်ရအောင်မယ်ကွကျုပ်ရဲ့အဖေဆရာဘွားကြီးနဲ့အကူနွန်ဖားတို့သွားပြီးနှိမ်နင်းကြတဲ့ကဝေကြီးရဲ့နာမည်ကမိုးညူတယ်ကွကဝေရာဇာကြီးမိုးညူကငရဲမီးတောက်မထဘဲနဲ့နမိတ်စာတွေနေတဲ့အပေဘုံကိုရောက်သွားတယ်သူလည်းတခြားနမိတ်စာတွေလိုပဲလူဘွားကိုပြန်ရောက်ဖို့အမြဲကြံစည်နေတာပေါ့ကွယ်သူတို့အကူတူတွေနဲ့ဆိုရင်လူဘွားကိုပြန်ရောက်ဖို့ကဘယ်လွယ်မှာတုံးဆရာကြီးရဲ့ဟာဟုတ်တာပေါ့မောင်တာဒီရဲ့ဒီကောင်းဒီလူပြန်ဖြစ်ဖို့ဆိုတာအဝေးကြီးပဲကွဒါကြောင့်လဲလူပြန်ဖြစ်ဖို့ဤမျိုးစုံနဲ့ကြံကြတာပေါ့ကွယ်သူတို့တတ်ထားတဲ့ပညာတွေကိုသုံးပြီးတော့ဤမျိုးစုံနဲ့လောက်ကြတာပေါ့မောင်တာဒီရဲ့ဒီကဝေတွေကမချိမဆန့်တည်ပြီးတော့မိစ္ဆာဖြစ်နေတာတော့သူတို့ရဲ့အတက်တွေကိုမစွန့်ကြသေးဘူးနော်ဆရာကြီးဟာဘယ်စွန့်လိုက်မလို့ကွယ်အဝီးစီးငရဲကိုမရောက်မချင်းဘယ်တော့မှမစွန့်ကြဘူးကွယ်အဲ့ဒီအထဲမှာအခုပြောမယ့်ကဝေကြီးမိုးညူကတော့အဆိုးဆုံးပဲမောင်တာတည်းရဲ့ဟုတ်လားဆရာကြီးရဲ့ကဝေကြီးမိုးညူကဘာရီများလုံးလူတော့မြတ်မိတ်စာဘုံကိုရောက်သွားတဲ့မိုးညူကလူလောကမှာလူပြန်ဖြစ်ပြီးတော့တူတက်ခဲ့တဲ့ပညာတွေကိုလည်းအပြည့်ပြန်ရခြင်းနဲ့ကွယ်ဟာတော်တော်အကြံကြီးတဲ့ကဝေပါလားဆရာကြီးရဲ့ဟုတ်ပါကွယ်ဒါပေမဲ့သူဖြစ်ချင်တဲ့ရည်ရွယ်ချက်ကိုဖြစ်ရဖို့ကမုံညူအတွက်လွယ်လွယ်ကူကူတော့မဟုတ်ဘူးကွအချိန်နေအကြကြီးယူပြီးတော့အားထုတ်ခဲ့ရတာနေပါအောင်ဆရာကြီးရဲ့ကျုပ်နားမလည်လို့တခုမေးပေးရစီမေးလေမောင်တာဒီဘာမေးချင်လို့တော့ဒီကဝေတွေကတည်ပြီးတော့နမိတ်စာဖြစ်သွားတဲ့အချိန်မှာသူတို့ရဲ့ပညာတွေသူတို့စီမှာရှိသေးလို့လားဆရာကြီးရဲ့ဟာရှိတာဗောမောင်တာဒီရဲ့ဒီကောင်ကြီးရဲ့ရုပ်ကတည်သွားပေမဲ့ရုပ်ပွားတစ်ခုနဲ့နမိတ်စာဘုံကိုရောက်သွားတာကွဘဝတစ်ခုကိုပြောင်းသွားတာမဟုတ်ဘူးလေဘုံတစ်ခုပဲပြောင်းသွားတာ။အော်ဒါဆိုရင်ကဝေကြီးမိုးညူရဲ့အမောင်မော်ပညာတွေကသူ့စီမှာအကုန်ရှိနေတာပေါ့ဟုတ်လားဆရာကြီး။အေးဟုတ်တယ်မောင်တာဒီရဲ့ဒါပေမဲ့သူတို့လုပ်ခဲ့တဲ့အကုသူတွေကသူတို့ကိုလူပြန်ဖြစ်ခွင့်ဘယ်ပေးမှာရောကွယ်။ဒါကြောင့်လဲဒီကောင်တွေကနှီးမျိုးစုံသုံးပြီးတော့လူလောကကိုပြန်ရောက်အောင်ကြိုးစားကြတာပေါ့မောင်တာဒီရဲ့။ပထမဆုံးမိုးညူကဘာလုပ်လဲဆိုတော့သူ့ရဲ့တပည့်တွေကိုသူနမိတ်စာဖြစ်သွားတယ်ဆိုတာမပြောဘဲနဲ့အလွန်အစွမ်းထက်တဲ့ကဝီနှစ်ကြီးဖြစ်နေတယ်လို့အိမ်မက်ပေးတာကွအိမ်မက်ထဲမှာလည်းသူ့ကိုယ်သူအလွန်ခံရတဲ့နတ်တပားအတွင်ဆောင်ပြီးတော့တကိုးကြီးပြတာတယ်ကွဒီမှာတည်းမဲ့သူ့တပည့်တွေကဝမ်းမြောက်ဝမ်းသာဖြစ်ကြတာပေါ့ကွသူတို့ဆရာကဝီရာဇာကြီးမိုးညူကကဝီနှစ်ကြီးဖြစ်ပြီးတော့သူတို့ကိုစောင့်ရှောက်နေတယ်လို့လည်းယုံသွားကြတာမောင်တာဒီရဲ့နမိတ်စာကလည်းဒီအိမ်မက်ကိုတပည့်တယောက်စီကိုပေးတာဆိုပဲဒီမာရင်ပဲအနေနဲ့အရရက်မှာရှိတဲ့မိုးညူရဲ့တပည့်တွေကစကိုင်းဘက်ကမိုးညူတိတ်ခဲ့တဲ့ရွာမှာစုဝေးပြီးတော့အစည်းအဝေးလုပ်ကြတယ်တဲ့ကွအဲ့ဒီမှာပဲကဝေနှစ်ကြီးဖြစ်သွားတဲ့သူတို့ရဲ့ဆရာကြီးကိုပူဇော်ပသကြတင်ကြမြောက်ကြပင့်ကြတာပေါ့ကွဒီမာရင်ပဲနမိတ်စာမိုးညူကသူ့တပည့်ကျော်ဟန်ဆိုတဲ့ကဝေတယောက်ကိုဝင်ပူးပြီးတော့ဒီအစီအစဉ်ကိုခြားတော့တာတဲ့ဟိသူ့တပည့်တွေကလည်းသူတို့ဆရာကြီးကိုတကယ်ပဲနှစ်ကြီးဖြစ်နေတယ်ထင်ပြီးတော့သူတို့ဆရာကြီးခိုင်းတဲ့အတိုင်းလုပ်ကြဖို့သဘောတူကြတယ်ဆိုပဲနမိတ်စာကြီးမိုးညူကသူ့တပည့်တွေကိုဗာခိုင်းနေဆိုတာကျုပ်ကသိကျင်သွားတာဗျဒါပေမဲ့ဘိုလူပီကိုဖျက်ပြီးတော့မမီးရဲဘူးလေဗျာဒီတော့ဘိုလူပီပြောပြတာကိုပဲကျုပ်ကနားထောင်ရတော့တာပေါ့ဗျာဒီလိုမောင်တာတည်းရဲ့မြေလက်ဘက်မှာကန်ချိုင်းဆိုတဲ့ရွာလေးတစ်ရွာရှိတယ်ကွအဲ့ဒီရွာမှာမောင်စိန်နဲ့မိပန်းလို့ခေါ်တဲ့လင်မယားနှစ်ယောက်ရှိတယ်မောင်စိန်တို့မိပန်းတို့ကကန်ချိုင်းစားတီးမဟုတ်ကြဘူးလေတခြားရက်ကနေပြောင်းလာတာဆိုပဲကန်ချိုင်းကိုရောက်တော့ကျုံရကြပန်းလောက်ကင်စားကြရတာလေကွမောင်စိန်ကယာထုံငားရင်လဲထွန်ပေးလိုက်တာပဲတဲ့နှံကျဲပဲကျဲငားရင်လဲချဲပေးလိုက်တာပဲတဲ့ပေါင်းနှုတ်ငားရင်လဲလင်မယားနှစ်ယောက်လိုက်ပြီးတော့နှုတ်ကြတယ်ဆိုပဲတစ်ခုတ်ဝါခုတ်ငားရင်လဲလိုက်ခုတ်တာပဲကွဒီလိုနဲ့လင်မယားနှစ်ယောက်ပင်ပင်ပန်းပန်းလောက်ကင်စားတော့ကြရတဲ့ကန်ချိုင်းတရွာလုံးကသူတို့ကိုခင်ကြတယ်လေကွရထဲရွာထဲမှာအလှတန်းရှိရင်လဲလင်မယားနှစ်ယောက်ချွေးတလုံးလုံးနဲ့ချက်ကြပြုတ်ကြတာရွာတွေကလူတွေကနားပါအောင်လို့တောင်ပြောယူရတယ်ဆိုပဲဒါပေမဲ့ရာပိုင်းနွားပိုင်းမရှိတော့ကျုံရအလုတ်ကိုဖြန်းကြလှုပ်စားနေရပဲကွဘဲမှာချောင်းလေလေလို့ရှိမှာတော့စင်စင်ရဲရဲနေကြထိုင်ကြရတာပေါ့ကွ
တရက်ကြာတော့ထူးဆန်းတဲ့လူတယောက်ကသူ့ရိုးအိမ်ကိုရောက်လာတဲ့ကွ။အဲ့ဒီလူကအပေါ်အဖြူအောက်အဖြူဝှက်ထားပြီးတော့ခေါင်းမှာလည်းပဝါဖြူလေးပေါင်းထားတယ်ဆိုပဲ။ဒါမောင်စိန်တို့မပန်းတို့အိမ်လားကွ။ဟုတ်ပါတယ်ဗျာဟုတ်ပါတယ်။အိမ်လို့သာဆိုရတယ်တကယ်ကတော့တဲတာတာလေးတယ်ကွ။အဲ့ဒီအဝှက်ဖြူဝှက်ထားတဲ့လူကပြောပြောဆိုဆိုနဲ့အိမ်မော်ကိုတက်လာပြီးတော့ဖျားစင်ရှိမှဝင်ထိုင်နေဆိုပဲ။ပြီးတာနဲ့ဖျားစင်ဘက်လှည့်ပြီးတော့ဖျားကိုကြာကြာနာနာရှင်ခိုးတဲ့ပြီးတော့မှမောင်စိန်တို့လင်မယားဘက်ကိုလှည့်ပြီးတော့ပြောတာတယ်ကွ။အထက်ပုတ်ကိုတပားကလွတ်လိုက်လို့ကြွလာရတာပါ။ကျုပ်နာမည်ကအောင်ပင်လေဆရာကျော်တယ်ကွ။မကြခင်အထက်ပုတ်ကြီးကြွလာလိမ့်မယ်။ကျုပ်ကိုဓာတ်စီးပြီးတော့မင်းတို့လင်မယားကိုပြောစရာရှိတာတွေသူကိုယ်တိုင်ပြောလိမ့်မယ်။မောင်စိန်တို့လင်မယားကတော့အထူးဆန်းဖြစ်ပြီးဘာပြောရမှန်းတော့မသိတော့ပဲလက်ဦးလေးချီထားတာပေါ့ကွ။အဲ့ဒီလိုပြောပြတာနဲ့အောင်ပင်လေဆရာကျော်ဆိုတဲ့လူကတစက်စက်တုံလာပြီးတော့အထက်ပုတ်ကိုဆိုတာကြွာလာရော်တယ်ကွ။ဟဲ့ငါသားနဲ့သမီးမောင်စိန်နဲ့မိပန်းနင်းတို့ဆင်းရဲလှကြီးလား။ဟုတ်ပါတယ်အဘရဲ့ကျုပ်တို့ကလှုပ်ကိုဆင်းရဲတာပါဗျာ။အိမ်အောင်ကြတာ၃နှစ်သာရှိရဲ့သားသမီးလည်းအခုထိမရကြပါလား။ဟုတ်ပါတယ်အဘရဲ့ကျုပ်တို့မှသားသမီးလည်းမထွန်းကားပါဘူးဗျာ။အေးဒါဆိုရင်ငါမေးမယ်မင်းတို့လင်မယားမချမ်းသာခြင်းဘူးလားဟာချမ်းသာခြင်းတော့ဗောပါရဲ့ချမ်းသာခြင်းတော့ဗောအေးဟုတ်ပြီမင်းတို့တွေတာသမီးရောမလိုခြင်းဘူးလားဟဲ့ဟာတာသမီးလိုခြင်းတာလဲယူမတတ်ပါပဲဗောရဲ့ကောင်းပြီမင်းတို့ကိုတတိဖြစ်အောင်လဲငါလုပ်ပေးမယ်တာသမီးရအောင်လဲလုပ်ပေးမယ်ကြိုက်သလားမောင်စိန်ဟာဗောရဲ့ဘယ်နဲ့ပြောပါလိဗျာအဲ့ဒီလူသားဆိုရင်တော့အဘခိုင်းကျင်ဟာခိုင်းပါဗျာကျုပ်ရောကျုပ်မိန်းမရောအကုန်လုပ်ပေးပါမယ်မောင်စိန်ကလည်းဝမ်းသာအားရနဲ့ပြန်ပြောတာလေကွကျုပ်ကလည်းခိုင်းကျင်ဟာခိုင်းပါလုပ်ပေးပါမယ်အဘရဲ့မိပန်းကလည်းဝင်ပြီးတော့ပြောတာပေါ့ကွဟာဒါဆိုရင်တော့နေရာကျပြီပေါ့ကွဒါပေမဲ့ဒီအတိုင်းတော့မရဘူးကွငါပြောတာကိုမင်းတို့တည်တည်ချာချာနားထောင်ကြမင်းတို့သဘောတူတော့မှဂရီကဝတ်ပြုတ်ကြရမှာဟုတ်ကဲ့အမင်းရှိပါအဘအေးမင်းတို့မှာတားလေးမွေးလာလိမ့်မယ်ပြီးတော့မင်းတို့လင်မယားလည်းတထေးလင်မယားဖြစ်လာလိမ့်မယ်မင်းတို့သားကိုမင်းတို့နှစ်ယောက်နာမည်ပေါင်းပြီးတော့မောင်စိန်ပန်းလို့နာမည်မှဲ့ခေါ်ရမယ်မောင်စိန်ပန်းအရွယ်ရောက်တဲ့အခါငါပေးစားခိုင်းတဲ့မိန်းကလေးနဲ့မင်းတို့ပေးစားရမယ်ဘဲနေတော့ကွဟာအဘရဲ့အဘကတင့်တော်လို့စီစဉ်တာကိုချုပ်တို့မငင်းမအောင်ဗျာအေးကောင်းပြီမင်းတို့ရဲ့သားနဲ့ချွေးမမှာตาอูลีมวยเลยมั้ยฮะดาสู่จุ๊ดุมีเลยบ่เนาะอบะมองสิงก็วันตาอาญาเนี่ยมีไล่ด่าเด้กั่วเอ้ห่มเด้อะห่ากูเว้ยเมนูดิกะรีกะวุปิ้วจ้ายามากั่วไอ้ปฐมาซงมวยลาเด้กะลีโกตาธนาปิ้วปู่ด้วยง้าโหไปย่าเลยมั้ยบยาบลูอบะห่มเด้มองสิงเมนูเลเมียตะทีดิผิดอ๋องแลง้าลุบไปมั้ยกะลีไม่ย่าไหนเนี่ยเมนูเลเมียโกตาဖြစ်တဲ့မောင်စိန်ပန်းမွေးလာအောင်လဲငါလုပ်ပေးမယ်။ဒါတော့မှငါတောင်းတာကိုမင်းတို့မပေးနိုင်ဘူးဆိုရင်တော့ငါနဲ့မင်းတို့နဲ့ဂရီကဝုတ်မပြုတ်ယုံပဲပေါ့ကွယ်။မင်းရဲ့ตาနဲ့ချွေးမကနောက်ထပ်ကလေးတွေမွေးချအောင်ပါလေ။မင်းတို့မှမြည်ရရကြအောင်ပါပဲ။ပထမဆုံးမွေးတဲ့ကလေးကိုတော့ငါကိုပေးရလိမ့်မယ်။မောင်စိန်နဲ့မိပန်းကလည်းစဉ်းစားကြတယ်ကွယ်။ကိုစိန်ရဲ့အဘကသာသနာပြုဖို့တောင်းတာပဲတော့ပြီးတော့ကျုပ်တို့မှလည်းနောက်ထပ်မြည်ရရအောင်ပါပဲ။ဒါဆိုရင်မင်းသဘောတူတယ်ပေါ့ဟုတ်လားမိပန်းဟာကိုစိန်ရဲ့ရှင်စဉ်းစားလီတော့ရှင်ရောကျုပ်ရောအဘသာမဆောင်းလျှောက်ရင်တထေးလင်မယားဖြစ်လာစရာရှိလို့လားပြီးတော့တာသမီးရောရားစရာရှိလို့လားတော့အေးမင်းပြောတာလည်းဟုတ်တာပဲမိပန်းရဲ့မောင်စိန်ကဓာတ်စီးနေတဲ့အောင်ပင်လေဆရာကျော်ဘက်ကိုလှည့်ပြီးတော့ပြောရော်တယ်ဟိအဘပြောတာတွေကိုကျုပ်တို့လင်မယားသဘောတူရတယ်အဘကျုပ်တို့လင်မယားကိုသာတထေးဖြစ်အောင်သားလေးမွေးအောင်ဆောင်းလျှောက်ပေးပါဗျရဲ့ပထမဆုံးမွေးလာမဲ့မြည်ဦးလေးကိုအဘတောင်းတဲ့အတိုင်းပေးပါမယ်ဗျာဟာဒါဆိုရင်တော့နေရာကျပဲဟိကဲတောက်ရီတစ်ခွက်ခက်ဆန်းဟိမောင်စိန်ကကြပြားကြရနဲ့တောက်ရီဦးလေးကရီတစ်ခွက်ခက်ပြီးတယ်ကဲလိုက်ဆိုကြပြီးတော့ကျွန်တော်မောင်စိန်နဲ့ကျမမပန်းတို့ဒီကျေးဇူးရှင်အဘနဲ့ဂရီကဝတ်ပြုကြပါသည်ကျွန်တော်ကျမတို့ဤตาหมองสิ่งบ้านมามวยลาတော့ตาอูကလေးကိုเจซูရှင်อบาอาเจเจแน่ๆไปชะบามียะคุไปทาတော့กรีกวุฒิကိုตีบากะโต้ลุช้ําตาจ่วยวะบีกรีกวุฒิကိုเป็ดกั่วบากะ
မိသားစုအားလုံးအသေးစိုးနဲ့တေချာရပါစေ။မောင်စိန်နဲ့မိဘကလိုက်ဆိုလိုလဲပြီးရော။ကဲဟောဒီတစ္ဆာကြီးကိုတယောက်တဝက်တောက်ကြပြီတော့ဂရီးပြက်ရင်တော့တစ္ဆာဆူထားတဲ့အတိုင်းပေါ့ကွယ်။မောင်စိန်တို့လင်မယားကလည်းတစ္ဆာကြီးကိုတယောက်တဝက်တောက်လိုက်ကြရော်တယ်ကွယ်။သူတို့တစ္ဆာကြီးကိုတောက်ပြီးတာနဲ့ဓာတ်စည်းနေတဲ့ပုဂ္ဂိုလ်ကထွက်သွားရောတဲ့မောင်တာတီကြီး။ဒီတော့မှပဲအောင်ပင်လေဆရာကျော်ကမေးလာဆိုပဲ။ဘလိုလဲကွာပုတ်ကိုကြွလာလားဟာကြွလာတယ်ဆရာကြွလာပါတယ်မင်းတို့ ਨੇ ဘာတွေပြောကြတုံးကွကြွလာတဲ့အဘကကျုပ်တို့လင်မယားကိုတထေးဖြစ်အောင်လုပ်ပြီးမာတဲ့ပြီးတော့ตาမွေးအောင်လဲစောင့်ရှောက်ပြီးမယ်တဲ့ဗျကျုပ်တို့ตาကိုအခုကလေးကနမဲတောင်မှက်ပြီးသွားတယ်ဆရာကြီးကျုပ်တို့ตาအရွယ်ရောက်ရင်သူပေးစားတဲ့မင်းကလေးနဲ့အိမ်တော်ချရမှာတဲ့ဗျပြီးတော့မွေးလာတဲ့ตาဦးလေးကိုအဘကအလှခံတယ်သူ့ကိုပေးရမယ်တဲ့ဒီတော့မင်းတို့ကသဘောတူလိုက်လားဟာတူလိုက်တာဗောဆရာရဲ့တူယုံနေမကဘူးတစ္ဆာကြီးတော်မှကျုပ်တို့တောက်လိုက်ကြတယ်ကျုပ်ကတဝက်မိပန်းကတဝက်တောက်ကြတာဗျဒီတော့မှပဲအောင်ပင်လေဆရာကျော်ကပြုံးလိုက်ပြီးတော့ပြောတယ်တဲ့အေးမင်းတို့ပြီးသွားတဲ့ခရီးအတိုင်းအထက်ပုဂ္ဂိုလ်ကြီးကလှုပ်ပြီးမှသိကြတယ်မောင်စင်ရဲ့မင်းတို့ကလည်းမင်းတို့တစ္ဆာကြီးတောက်ပြီးတော့ပေးလိုက်တဲ့ခရီးကိုတီးဖို့တော့လိုမယ်မင်းတို့ဂရီးမတီးရင်တော့မင်းတို့စူထားတဲ့တစ္ဆာအတိုင်းဖြစ်မှာသိကြရဲကွဟာဒီအတွက်တော့စိတ်ချပါဆရာရဲ့ကျုပ်တို့ကဂရီးတစ်ခုပေးပြီးရင်ဘယ်တော့မှမဖြတ်ပါဘူးဗျာအေးအေးဒါဆိုရင်တော့အကောင်းဆုံးပေါ့ကွကျုပ်လာတဲ့တာဝန်လည်းအောင်မြင်ပြီဆိုတော့ကျုပ်သွားတော့မယ်မောင်စိန်ကြီးမောင်စိန်နဲ့မိဘကအောင်ပင်လေဆရာကျော်ကိုလောက်လေးချီပြီးတော့ကတော့ကြရဲတယ်ကွအဲ့ဒါပြီးတော့နောက်တနေ့မှပဲဇလန်းကစရော်တဲ့မောင်တာတီကြီးဟင်ဘာဖြစ်လို့ရောဆရာကြီးရဲ့ကျုပ်လဲဘိုလ်လူပီရဲ့စကားကိုဖြတ်ပြီးတော့မေးလိုက်မိတယ်ဗျနောက်တနေ့မနက်မှာပဲမောင်စိန်တို့လင်မယားအိယာကထတော့မောင်စိန်ရဲ့ခေါင်းအောင်မှာရွှေရင်းကားငါးပြားတွေ့တယ်တဲ့လင်မယားနှစ်ယောက်ဆိုတာဝမ်းသာလုံးလုံးအသားရီတောင်တုံနေကြတယ်ဆိုပဲဒီအကြောင်းကိုမောင်စိန်တို့လင်မယားကဘသူ့ကိုမှမပြောဘဲနဲ့ငြိမ်နေကြတာပေါ့ကွယ်တရက်ကျော်တစ်ခါနှစ်ရက်ကျော်တစ်ခါဆိုသလိုရွှေရင်းကားတွေမှန်မှန်ရနေတာကွယ်အဲ့ဒီရွှေရင်းကားတွေကိုထုခွဲရောင်းချပြီးတော့ယာရီဝယ်ကြတယ်ဆိုရဲ့နွားတရှင်လဲဝယ်ပြီးကိုပိုင်ယာနဲ့နွားပိုင်နဲ့ဖြစ်လာတာပေါ့ကွယ်သူတို့ယာကလည်းနှမ်းနေပဲတွေထွက်လိုက်တာမှမြင်လို့မကောင်းအောင်ထွက်တာဆိုရဲ့လေမယားနဲ့ရောဝိုင်းကြဲကြဲဝယ်ပြီးတော့ကျွင်းအင်ကြီးစောက်ကြတယ်အဲ့ဒီအင်ကြီးစောက်တဲ့နေ့မှာပဲမိပန်းမှာကိုဝင်ရပြီးတော့သားလေးမွေးတယ်ဆိုရဲ့သူတို့သားကိုမောင်စိန်ပန်းလို့နာမည်မှဲ့တာပေါ့ကွယ်မောင်စိန်ပန်းလေးကလည်းတစ်နှစ်ပြီးတစ်နှစ်ကြီးလာမောင်စိန်နဲ့မိဘန်းကလည်းစီးပွားရေးတွေတက်တရက်တက်လာကြတယ်တဲ့။ယာရီဆိုရင်လည်းထက်ထက်ပြီးတော့ဝဲထားကြတာတော်တော်ကိုများနေပြီတဲ့ကွ။ကံချိုင်းကလူချမ်းသာစီရင်ကိုတော့မောင်စိန်တို့ကဝင်သွားတာတဲ့မောင်တာဒီ။ဟာဒါဆိုရင်သူတို့နဲ့ခရီးကုတ်ပြုတ်ထားတဲ့ပုံကသူတို့ကိုတကယ်စောင့်ရှောက်တာဗောဆရာကြီးရဲ့။ဒါဗောကွ။စောင့်ရှောက်လို့ဒလူဖြစ်လာကြတာဗော။အေးအဲ့ဒီပုံကကံချိုင်းမှာမောင်စိန်တို့လင်မယားကိုစောင့်ရှောက်ပေးနေတဲ့အချိန်မှာပဲကံကြိုင်နာကမြို့လေးမှာတခြားလင်မယားနှစ်ယောက်ကိုလည်းတပြိုင်တည်းစောင့်ရှောက်ပြီးနေတာကွမြို့လေးရဲ့နာမည်ကိုတော့ကျုပ်မပြောလို့ဘူးကွဘာဖြစ်လို့လုံးဆိုတော့ဒီလူတွေကတက်ရှိထင်ရှားရှိနေကြတာလေကွဟုတ်တာဗောဆရာကြီးရဲ့အေးအဲ့ဒီမြို့လေးရဲ့မြို့စုံရက်ကွက်လေးမှာလင်ကစိုက်ကားနှင်းပြီးတော့မယားကပဲပြုတ်ရောင်းရတဲ့ကိုလှနဲ့မလေးဆိုတဲ့လင်မယားနှစ်ယောက်ရှိရဲ့ကွအိမ်အောင်ကြတာ၅နှစ်ပဲရှိပေမဲ့တာသမီးလည်းမမွေးပင်ပင်ပန်းပန်းဆင်းဆင်းရဲရဲလဲလောက်ကင်စားကြရတယ်။တနေ့ကျတော့သူတို့ငှားနေတဲ့အိမ်လေးကိုဝှက်ဖြူစင်ကြဲဝှက်ထားတဲ့ဆရာတယောက်ရောက်လာတဲ့ဆိုပဲ။ဒီအိမ်ကကိုလှတို့မလေးတို့အိမ်လားကွ။အိမ်ထဲကနေကိုလှတို့လင်မယားကပြပြသလဲပြန်ဖြေကြတယ်။ဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ကျွန်တော်ကိုလှပါ။အဲ့ဒီဆရာကအိမ်မော်ကိုတန်းတက်လာပြီးတော့ဖျားစင်ရှင်မှာဝင်ထိုင်နေတယ်ကွ။ဆရာကြီးဘဲကကြွလာတာတော့ခင်ဗျာ။ဘာများလိုအပ်လို့ပါတော့။ကိုလှကအဲ့ဝစ်ဖြူပြီးတော့မေးတယ်။ကျုပ်ကရှမ်းပြည်ကကြွလာတာပါ။ကျုပ်နာမည်ကရေးပြအိုင်ဆရာမြရယ်ဗျ။ကျုပ်အခုလာတာကအထက်ပုတ်ကူကြီးတပါလွှတ်လိုက်လို့လာရတာပါ။မင်းတို့လင်မယားလက်ဥချီထားကြ။အထက်ပုတ်ကူကြီးကိုယ်တိုင်ကြွလာပြီးတော့မင်းတို့ကိုစကားပြောလိမ့်မယ်။ကိုလှတို့လင်မယားလည်းတန်တော်နဲ့လက်ဥလေးတွေချီထားကြတာပေါ့ကွယ်။အဲ့ဒီအချိန်မှာပဲရေးပြအိမ်ဆရာမြတကူလုံးတုံတုံရီရီဖြစ်လာပြီးတော့ပုတ်ကိုဓာစီရောတဲ့ကွငါသားနဲ့သမီးမောင်လှနဲ့မလီလာကွဟုတ်ပါတယ်ဗျမောင်လှနဲ့မလီပါအေး
မင်းတို့လင်မယားကတော်တော်ကိုပင်ပန်းဆင်းရဲတာပါလားဟုတ်ပါရဲ့ဘာရဲ့ကျွန်တော်စိုက်ကားကိုလည်းစီးမဲ့သူတိတ်မရှိဘူးဘာရဲ့မလေးပဲပြုတ်ကလည်းတမျိုးလုံးပတ်ရောင်တာတော့တိတ်မရောင်းရဘူးဘာရဲ့ကောင်းပြီငါအခုကြွလာတာမင်းတို့အတွက်ပဲမင်းတို့လင်မယားကိုတထီးလင်မယားဖြစ်အောင်လှုပ်ပေးမလို့ကွဟာဝမ်းသာလိုက်တာဘာရဲ့ကိုလားကရောမလေးကပါပြောကြတာပေါ့ကွယ်ပြီးတော့သားသမီးမရှိတဲ့မင်းတို့လင်မယားမှာအင်မတန်ချစ်စရာကောင်းတဲ့သမီးလေးမွေးလာအောင်အဖအဆောင်းလျှောက်ပေးမယ်ဟာဟာဘာရဲ့ကျွန်တော်ရောမလေးရောကသမီးလေးတယောက်တိတ်လူချင်းနေတာဘာရဲ့ဝမ်းသာလိုက်တာဗျာကျွန်တော်တို့လင်မယားကိုအဖခိုင်းကျင်တာခိုင်းပါဗျာအဘခိုင်းတာဆိုရင်ဘာပဲဖြစ်ဖြစ်လှုပ်ပြီးဖို့အစင်းနဲ့မှာပဲအေးဒါဆိုရင်တော့နေရာကြောက်ယူပေါ့ကွယ်ဒီလိုကွယ်မောင်လာရဲ့မင်းတို့သမီးလေးအရွယ်ရောက်လာတဲ့အခါကျရင်ငါစီမံနဲ့ယောက်ျားလေးနဲ့အိမ်အောင်ချထားပေးရမယ်ဘဲနဲ့တော့ကွယ်ဟာဟာဘာရဲ့ကျွန်တော်တို့အပေါ်မှာဒီလောက်စောင့်ရှောက်တဲ့အဘစီမံတာကိုကျွန်တော်တို့ကသဘောမတူစရာမရှိပါဘူးဗျာကဲဒါဆိုရင်တော့နေရာကြောက်ယူပေါ့ကွယ်ဒါနဲ့တခုတော့ပြောရအောင်မယ်ကွယ်မင်းတို့မွေးလာမဲ့တမီးလေးကိုအခုကတည်းကငါနာမည်ပေးခဲ့မယ်ဒီနာမည်ကိုပဲမှဲ့ကြရမယ်တခြားနာမည်မမှဲ့ရဘူးဟုတ်ကဲ့ပါအဖပေးပါဗျအဖပေးတဲ့နာမည်ကိုကျွန်တော်တို့မှဲ့ပါမယ်အေးအေးမင်းတို့အဖေအမေနှစ်ယောက်စလုံးရဲ့နာမည်ပါအောင်လို့လှလေးစိန်လို့မှဲ့ရမယ်ကွဟာကောင်းလိုက်တဲ့နာမည်လေးအဖရဲ့ကျွန်တော်တော့အခုကတည်းကတော့တမီးလေးကိုချစ်နေမိပါပြီဗျာအေးမင်းတို့နဲ့ဂရီကူကိုပြုဖို့တခုကြံသေးတယ်ကွပြဘာများတော့ပါရဲ့အမင်းရှိပါဗျာမင်းတို့သမီးလေးလှလေးစိန်ကအရွယ်ရောက်လို့ငါနေရာချပြီးတဲ့သူနဲ့အိမ်အောင်ပြုတ်ပြီးသွားရင်မင်းတို့မီးဦးလေးရလိမ့်မယ်အဲ့ဒီမီးဦးလေးကိုသာသနာပြုဖို့အတွက်ငါ့ကိုပေးရလိမ့်မယ်ပြဘလို့ပါရဲ့အေးတဲ့တဲ့ပြောမယ်ကွယ်မင်းသမီးနဲ့တမတ်ရတဲ့ပထမဆုံးကလေးကိုငါခေါ်သွားမယ်အဲ့ဒါကိုမင်းတို့အခုကလေးကသဘောတူရမယ်ဒါမှမင်းတို့ကိုတထေးလင်မယားဖြစ်အောင်လုပ်ပြီးမာရီကလီရအောင်လုပ်ပြီးမာရီကိုငါ့ဘက်ကလုပ်ပြီးမာမင်းတို့စဉ်းစားကြည့်လေမင်းတို့သမီးနဲ့တမတ်ကနောက်ထပ်ကလေးတွေမွေးအောင်မှာပဲမင်းတို့မှာမြီးတွေရကြအောင်မှာပဲလေပထမဆုံးကလေးကိုတော့ငါ့ကိုပေးရလိမ့်မယ်ကိုလှနဲ့မလေးကခဏတော့တွေးဝေသွားတယ်ခဏနေတော့ကိုလှကပြောတယ်မလေးရဲ့ငါတို့မှာနောက်ထပ်မြီးတွေရအောင်မှာပဲကွာအဘအတောင်းတဲ့အတိုင်းမြီးဦးလေးကိုပေးလိုက်ပါပြီးတော့အဘကသာသနာပြုဖို့တောင်းတာပဲအေးပါတော့ဒါဆိုရင်လေကျမလည်းသဘောတူပါရဲ့ဟာဒါဆိုရင်တော့နေရာကြပြီဟိကဲမောင်လှတောက်ရီတစ်ခွက်ခက်ခဲ့ွယ်မောင်လှကတောက်ရီတစ်ခွက်ကြပြားကြပြားခက်ပြီးတော့ဓာတ်စီးနေတဲ့ရေပြားအိုင်ဆရာမရဲ့ရှေ့မှာချပီးလိုက်တယ်ကဲလိုက်ဆိုကြကျွန်တော်ကျမတို့ဒီတစ္ဆာဆို၍ဂရီကုတ်ဝတ်ပြုကြပါသည်အဘအဆောင်လျှောက်သဖြင့်ရရှိလာသောစီးစိန်ဥစ္စာများကိုလက်ခံရယူပါမည်။တမီးလေးလှလေးစိန်ကိုလည်းရယူပါမည်။တမီးကလေးအိမ်အောင်ကြ၍မွေးဖွားလာသောတာဟုကလေးကိုကျေးဇူးရှင်အဘအားပေးပါမည်ဟုခရီးပြုပါသည်။ဤတစ္ဆာမပြတ်ပါကစားထက်တဘူတိုးပြီးတော့ချမ်းသာပါစေ။အကယ်၍ဤတစ္ဆာကိုပြက်ကွက်ခဲ့ပါကဆွေစဉ်မျိုးဆက်ဘေးဆိုးရန်ဆိုးကျမဆိုးနှင့်ရင်ဆိုင်ကြရ၍အသေးဆိုးများဖြင့်တည်ကြပါစေ။ကဲဒီကိုမင်းတို့လင်မယားတယောက်တစ်ဝက်တောက်လိုက်ကြတော့ကိုလှနဲ့မလေးကတစ္ဆာကြီးကိုတယောက်တစ်ဝက်တောက်လိုက်ကြတယ်ကွသူတို့နှစ်ယောက်တစ္ဆာကြီးတောက်ပြီးတာနဲ့ဓာတ်စီးတဲ့ပုံကူကလည်းပြန်ကြွသွားရောတဲ့ဟိဒီတော့မှပဲရေပြားအိုင်ဆရာများကသတိပြန်ရလာပြီးတော့ကဲဘလူတုံးကိုလှပုံကူကြီးကြွလာလားဟာကြွလာတယ်ဆရာကြီးကျွန်တော်တို့လင်မယားကိုတထေးပြည့်အောင်လုပ်ပြီးမာတယ်ဗျပြီးတော့တမီးလေးရအောင်လဲလုပ်ပြီးမာတယ်ဗျကျွန်တော်တို့နဲ့အဘနဲ့ဂရီကုတ်တို့ခုပြုတ်ကြရတယ်ကောင်းပြီကိုလာကောင်းပြီဒီအကြောင်းမပြောနဲ့တော့ဒါကမင်းတို့ရဲ့လှုပ်ဝက်ချက်ပဲကဲအားလုံးနေရာကြပြီဆိုရင်တော့ကြုံလဲသွားတော့မယ်ရေပြားအိုင်ဆရာများလည်းပြန်ပြီးတော့ထွက်သွားရောတဲ့မောင်တာဒီကြီးအဲ့ဒီနေ့ကစပြီးတော့ရီလိုက်ရင်သုံးရက်မြောက်တဲ့နေ့ကစပြီးမနက်မိုးလင်းတာနဲ့မောင်လှရဲ့ခေါင်းအောင်မှာရွှေရင်းကားငါးပြားငါးပြားတွေ့တယ်ဆိုပဲမောင်လှနဲ့မလေးကလည်းအဲ့ဒီကိစ္စကိုဘသူစီမှမပေါက်ကြအောင်လှုပ်ဝက်ထားပြီးတော့ရလာတဲ့ရွှေရင်းကားပြားတွေကိုမြူကြီးတမြို့မှာတွားတွားပြီးတော့ရောင်းနေတယ်ကွရလာတဲ့ငွေနဲ့ကုန်ကြောဆိုင်ဆပြီးတော့တဲထားဆိုပဲဆိုင်ဆတဲကလေးကရောင်းလိုက်ရတာထမင်းအောင်စားချိန်မရှိလို့ကတုတ်ကရဲ့စားရတယ်ဆိုပဲမောင်တာတည်းရဲ့ပထမဆုံးစဖွင့်တဲ့ဆိုင်လေးကနေဆိုင်ကြီးဖြစ်လာတယ်သုံးနှစ်လောက်ကြာတော့မြို့လေကဈေးဘေးမှာတိုက်တလုံးဝယ်ပြီးအိမ်ဆိုင်ကြီးဖွင့်နိုင်သွားတဲ့
ဒီအချိန်မှာကိုလာနဲ့မလေးကုံစုံဆိုင်ဆိုတာတော်ရော်မျိုးပါကြိတ်ကြိတ်တို့ဝဲကြရတဲ့ဆိုင်ကြီးတဆိုင်ဖြစ်သွားတာပေါ့ကွယ်အနီးနားကရွာတွေတင်မကဘူးမောင်တာတွေရဲ့ဝေးလံတဲ့ရွာတွေကပါသူတို့ဆိုင်မှာဖောက်တယ်ယူကြတော့ဆိုင်မှာအလုံသမားရင်၁၀ယောက်လောက်ရှိတာဆိုပဲအဲ့ဒီအချိန်မှာပဲမလေးမှာကိုဝင်ရှိပြီးတော့တမီးလေးမွေးတယ်တဲ့သူတို့တမီးလေးကိုလှလေးစိန်လို့နာမည်ပေးတာပေါ့ကွယ်လူဘွားဆိုတာဘာကြတာမှတ်လို့ကွယ်ကန်ချိုင်းကမောင်စိန်တို့မိပန်းတို့ရဲ့သားလေးမောင်စိန်ပန်းရောမောင်လှနဲ့မလေးရဲ့တမီးလေးလှလေးစိန်ရောအရွယ်ရောက်လာကြတာပေါ့ဒီမှာရင်ပဲတထေးကိုစိန်တို့လင်မယားရဲ့အင်ကြီးစီကိုအောင်ပင်လေဆရာကျော်ကရောက်လာတယ်ဆိုပဲကိုစိန်တို့လင်မယားကရောသူတို့သားမောင်စိန်ပန်းကပါခီးဥကြူပြုတ်ကြတာပေါ့ကွယ်ပြီးတော့ဆရာကျော်ကိုဟင်းမျိုးစုံနဲ့ထမင်းကျွေးကြတယ်ဆိုပဲထမင်းစားတော့ပြီးတော့ဆရာကျော်ကတူလာရတဲ့ကိစ္စကိုပြောတယ်တဲ့ကဲတထေးကိုစိန်နဲ့တထေးကတော့မပန်းကြီးမောင်စိန်ပန်းလည်းအရွယ်ရောက်ပြီဆိုတော့ကလေးကိုအိမ်အောင်ချထားပေးဖို့အချိန်ရောက်လာပြီကွမင်းတို့ပေးခဲ့တဲ့ဂရီကဝတ်တွေကိုရောသတိရကြတယ်မလားဟာသတိရပါပြီလားဆရာရဲ့ကျုပ်တို့အထက်ပုဂ္ဂိုလ်ကြီးနဲ့တစ္ဆာကြီးတောက်ပြီးတော့ဂရီကဝတ်ကိုပြုတ်ထားတာကိုဘယ်တော့မှမမေ့ပါဘူးဗျာကျုပ်တို့လည်းတားမောင်စိန်ပန်းကိုအိမ်အောင်ချပေးခြင်းလာပါပြီဆရာရဲ့အေးဒါဆိုရင်တော့မင်းတို့ဘက်ကတင့်တော်ရလူကြီး၄-၅ယောက်နဲ့ဟောရီမြို့ကိုသွားရမယ်ကွအဲ့ဒီမြို့မှာတထေးကိုလှနဲ့မလေးဆိုတဲ့သူတွေရှိတယ်သူတို့ကဈေးဘေးမှာနှစ်ထပ်တက်ကြီးနဲ့နေကြပြီးတော့ကုံကျောက်ဆိုင်ကြီးဖွင့်ထားတာကွကိုလှနဲ့မလေးမှာတဝူးသေးသောတမီကလေးလှလေးစိန်ဆိုတာရှိရဲ့အင်မတန်ချောမောပြီးတော့အင်မတန်မှလိမ္မာရင်ကြီးတဲ့ကလေးမလေးကွအဲ့ဒီကလေးမလေးနဲ့မောင်စိန်ပန်းအတွက်သွားပြီးတော့ကြောင်းလန်းရလိမ့်မယ်ဟာဖြစ်ပါမလားဆရာရဲ့ကျုပ်တို့ချင်းကဘာအဆက်ဆက်မှမရှိတာလက်ခံပါမလားဒီအတွက်တော့မပူပါနဲ့ကျုပ်တို့စီစဉ်ထားမယ်ဟိုကလည်းခမားတို့ရောက်လာမှကြူပြီးတော့တိနေလိမ့်မယ်။သူတို့သမီးလှလေးစိန်နဲ့မောင်စိန်ပန်းကိုနေရာချထားပေးဖို့အတွက်အစင်းသိမ့်ကိုစောင့်နေမှာ။သွားတာသွားကြပါ။မောင်စိန်ပန်းကိုလည်းတဘာတဲ့ခေါ်သွားကြရလိမ့်မယ်။ပြောစရာရှိတာတွေပြောဆိုပြီးတော့အောင်ပင်လေဆရာကျော်ကပြန်ကြွသွားတယ်ကွ။အဲ့ဒီအချိန်မှာပဲကိုလှတို့မလေးတို့တိုက်ကိုလည်းဝှက်ဖြူစင်ကြဲဝှက်ထားတဲ့ရေပြာအိုင်ဆရာမြဆိုတဲ့ဆရာကရောက်သွားတယ်။ကိုလှနဲ့မလေးကလည်းဆရာမြကိုဝမ်းသာအားရနဲ့ချူဆူကြတာပေါ့ကွယ်ဆရာမြကိုကောင်းကောင်းမွန်မွန်အဲ့ခံကျွေးမှုကြတယ်ဆရာမြကလည်းတူလာတဲ့ကိစ္စကိုပြောတယ်ကဲကိုလှနဲ့မလေးရေတမီးလေးလှလေးစိန်လည်းအရွယ်ရောက်ပြီကွအထက်ပုဂ္ဂိုလ်ကြီးနဲ့မင်းတို့ပြုတ်ထားကြတဲ့ဂရီကဝတ်တွေကိုသတိရတယ်မလားဟာသတိရပါတယ်ဆရာရဲ့ကျွန်တော်တို့လည်းတမီးလေးကိုအိမ်အောင်ရတာချပီးခြင်းနေပါပြီဗျာကျွန်တော်တို့ချမ်းသာကြွယ်ဝသမယတွေကိုအမွေဆက်ခံမဲ့သူလိုချင်နေပါပြီပြီးတော့မြီးတွေမြက်တွေနဲ့ဘဝကိုပျော်ပျော်ကြီးနေခြင်းလာပါပြီဗျာအေးဒီလိုဂရီတီတော့ကောင်းတာပေါ့ကွယ်မင်းတို့လည်းရှေ့အဖို့ရာမှာပို့ပို့ပြီးတော့ကြီးပွားချမ်းသာကြမှာပါကဲဒါဆိုရင်နားထောင်ကြကံကြိုင်းရွာမှာတထီးကိုစိန်နဲ့တထီးကတော်မပန်းဆိုတာရှိတယ်ချမ်းသာလိုက်ကြတာမှကြီးကြီးကိုတက်နေတာကွယ်သူတို့မှာတဝူးတဲ့တော်သားကလေးမောင်စိန်ပန်းဆိုတာရှိတယ်အင်မတန်မှလိမ္မာရေးချရှိတယ်ကွယ်အဲ့ဒီငွေနဲ့မင်းတို့ရဲ့သမီးလေးလှလေးစိန်ကိုနေရာချပေးကြရလိမ့်မယ်အထပ်ပုဂ္ဂိုလ်ကြီးတွေနဲ့ပြုထားတဲ့ဂရီကဝတ်တွေကိုကျွန်တော်တို့ဘယ်တော့မှမမေ့ပါဘူးဆရာရဲ့ဒါပေမဲ့အခုပြောနေတဲ့သူတွေနဲ့ကျွန်တော်တို့နဲ့ကအဆက်ဆက်မှမရှိတာဒီအတွက်တော့မပူပါနဲ့ကွမကြခင်မှာပဲတငယ်လေးမောင်စိန်ပန်းကိုခေါ်ပြီးတော့ဒီကိုရောက်လာကြလိမ့်မယ်ကလေးတွေရဲ့ကြောင်းလန်းပွဲလေးအတွက်ကြိုပြီးတော့ပြင်ဆင်ထားနိုင်ဖို့ကျုပ်ကလာပြီးတော့အကြောင်းကြားတာပါဩဒီလိုလားဒီအတွက်တော့စိတ်ချပါဆရာကျွန်တော်တို့ဘက်ကအစင်းသိမ့်ပြင်ထားပါမယ်ဗျာအေးကွဒါဆိုရင်တော့နေရာကြပြီပေါ့ကျုပ်ကဒီကိစ္စကိုအတိပေးဖို့လာခဲ့တာပါအခုလိုအဆင်ပြေပြီဆိုတော့လေကျုပ်ပြန်ယုံပေါ့မောင်လှရဲ့ပြောပြောဆိုဆိုနဲ့ရေပြာအိုင်ဆရာမြားကပြန်ဖို့ပြင်တော့တယ်ဟာဆရာရဲ့နေပါဦးဗျာကျွန်တော်တို့လင်မယားရဲ့ဘဝကိုပြောင်းလဲပေးခဲ့တဲ့ဆရာကိုကျွန်တော်ကအမြဲမျှော်နေတာပါဖြစ်နိုင်ရင်ကျွန်တော်တို့အိမ်မှာတပတ်တန်တီဆေးရက်တန်တီသတင်းသုံးပါအောင်လားဆရာရဲ့ဟာဒီလိုနေလို့မရဘူးမောင်လှရဲ့အထက်ကညွှန်ကြားထားတဲ့တာဝန်တွေကိုထမ်းဆောင်မှုကလည်းရှိသေးတယ်ကွ။နောင်တော့စုံကြအောင်ပါပေါ့ကွ။ကဲကဲကျုပ်ပြန်ကြွအောင်မယ်မောင်လှရေ။ရေပြိုင်ဆရာမြကိုတောင်းပန်လို့မရတော့တဲ့အတွက်မောင်လှကသူ့မယားမလီနဲ့တမီးလှလေးစိန်ကိုခေါ်ပြီးတော့မိသားစု၃ယောက်ဆရာမြကိုကတော့ကြတယ်တဲ့။ဆရာမြအတွက်လမ်းစည်းကိုလည်းအလုံးလောက်လှူလိုက်ကြတယ်ဆိုပဲ။နောက်တလားလောက်ရောက်တော့ကံချိုင်းကမောင်စိန်တို့မပန်းတို့ကသူ့တို့သားမောင်စိန်ပန်းနဲ့အတူကိုလာတို့တိုက်ကိုရောက်လာကြတယ်ကွ။ကန်ချိုင်းကလူကြီး၃ယောက်လည်းလိုက်လာကြတာတဲ့မောင်တာတီ။ကိုလာတို့မလီတို့ကလည်းဝမ်ပန်းတသားနဲ့ခီးဥကြူပြူကြတာပေါ့ကွ။အ
အဲ့ဒီမှာအဟောင်းစရာကောင်းတာကမောင်စိန်ပန်းနဲ့လှလေးစိန်တို့ကတယောက်ကိုတယောက်တွေ့ရနဲ့ဖတ်ပြီးတော့ငိုကြရောတဲ့ဟိ။ဗျာဖတ်ပြီးငိုတယ်ဟုတ်လားဆရာကြီး။ကျုပ်ကအဟောပြီးတော့မေးလိုက်တာဗျ။အခုမှတွေ့တဲ့လူနှစ်ယောက်ကဘလို့ဖြစ်ပြီးတော့ဖတ်ငိုကြတာရောဗျာ။ကျုပ်ဖြင့်တွေးလို့ကိုမရဖြစ်တော့တာဗျ။ဟုတ်တယ်မောင်တာတီးရဲ့သူတို့နှစ်ယောက်ကအရင်ဘွားကအလွန်ချစ်ကြတဲ့လင်မယားဆိုပဲ။ဒီဘွားမှပြန်တွေ့တော့ဝမ်းသာလုံးလုံးငိုကြတာဆိုပဲ။အရင်ဘွားကိုချက်ချင်းပဲမှတ်မိသွားကြတာလေကွာဒီလူမျိုးကဖြစ်နိုင်လို့လားဆရာကြီးရဲ့အင်းဖြစ်တော့ဖြစ်နိုင်တာပေါ့ကွယ်သူတို့နှစ်ယောက်ကဇာတိတရညံရလို့သာမှတ်မိတာဖြစ်မှာပေါ့ဒါဆိုရင်သူတို့မိဘတွေကတော့ဝမ်းသာကြမှာပေါ့နော်ဆရာကြီးဟာဝမ်းသာကြတာပေါ့မောင်တာတီရဲ့တယောက်နဲ့တယောက်အခုမှမြင်ဘူးကြတဲ့နှစ်ယောက်ကတယောက်ကိုတယောက်စုံမတ်မှုမရှိဘူးဆိုရင်လူကြီးကြီးကစိတ်ဆင်းရဲကြရမှာလေအခုလို့ဆိုတော့ဝမ်းသာအားရဖြစ်ကြတာပေါ့ကွယ်ဒါဆိုရင်မင်္ဂလာဆောင်ပြစ်သွားတာပေါ့နော်ဆရာကြီးဟာဆောင်လိုက်ကြတာမှလှလေးစိန်တို့ဘက်မှတပွဲမောင်စိန်ပန်းတို့ဘက်မှတပွဲကွမင်္ဂလာဆောင်ပြီးတော့ကံကြိုင်မှတလဲကိုလှတို့မလေးတို့စီမှတလဲနေကြတယ်တဲ့ကံကြိုင်ရောက်တော့လဲကိုစိန်တို့မပန်းတို့ရဲ့အလုပ်တွေကိုဝိုင်းလုပ်ကြတာပေါ့ကွကိုလှတို့အိမ်နေတော့လဲကိုလှတို့ဆိုင်ကြီးမှဝိုင်းလုပ်ကြကန်ကြတဲ့အဲ့ဒီတော့နှစ်ဖက်မိဘတွေကလည်းသဘောကျကြတာပေါ့ကွအေးဒီလိုနဲ့အိမ်အောင်သက်6လလောက်ရှိတော့လှလေးစိန်မှာကိုဝင်ရှိလာရောတယ်ကွကိုဝင်ရင်လာလို့မွေးကန်ဒီဖွားကန်ဒီမှာလှလေးစိန်ကသူ့အမေမလေးစီကိုပြန်လာပေါ့ကွမောင်စိန်ပန်းကလည်းလိုက်လာတာပေါ့ဒီလိုနဲ့မီးဖွားဖို့ရက်ရောက်တော့ကိုစိန်နဲ့မပန်းမှာလိုက်လာကြတယ်ဆိုပဲမြို့တဲကအရက်လက်တဲ့နှစ်ယောက်ကိုလည်းအိမ်မှာအစင်းသင်ထားတာတဲ့မောင်တာဒီကြီးဒါနဲ့ဗာလီမွေးရုံဆရာကြီးရဲ့ကျုပ်ကလည်းမြ мян သိရင်နေတော့မေးလိုက်မိတာဗျဘာမှမမွေးဘူးမောင်တာဒီရဲ့ဗျာဘလို့ဆရာကြီးဘာမှမဝေးဘူးဟုတ်လားဟုတ်တယ်မောင်တာဒီတ냐မှာလှလေးစိန်ကအိမ်မက်မက်တယ်အိမ်မက်ထဲမှာသူကမီးဖွားထားတယ်ကွသူတို့ငှားထားတဲ့လက်တယ်ဝမ်းဆွဲမိမကြီးနှစ်ယောက်ကဖွားပြီးတာဆိုပဲအိမ်ရှိမှာနှစ်ဖက်မိဘတွေရောသူ့ယောက်ျားမောင်စိန်ပန်းရောကစိတ်ပူပြီးချီမကင်မိလက်မကင်မိတွေဖြစ်နေတာဆိုပဲနောက်တော့တားယောက်ျားလေးဖွားထားတယ်ကွကလေးကဖြူဖြူဖွေးဖွေးလေးနဲ့တော်တော်ကိုချစ်ဖို့ကောင်းတယ်လို့ပြောတယ်အိမ်မက်ကနေလက်နူသွားတော့လှလေးစိန်ကအလန့်တကြားနဲ့မောင်စိန်ပန်းကိုနှုတ်တဲ့ကိုစိန်ပန်းကိုစိန်ပန်းကလေးရောကလေးဟင်ကလေးဟုတ်လားလှလေးစိန်ဘယ်ဟာကလေးရောကျမမွေးတဲ့ကလေးလေးရှင်သာရှင်သာဟာလှလေးစိန်ကလည်းမင်းမမီးမဖွားရသေးတာကလေးကဘယ်မှာရှိမှာရောမင်းအိမ်မက်မက်နေတာဖြစ်မှာပါကွာမောင်စိန်ပန်းကအဲ့လိုပြောတော့မှလှလေးစိန်လည်းအံ့ဩသွားတယ်ဟင်ဟုတ်လားကျုပ်အိမ်မက်မက်နေရလားပြောပြောဆိုဆိုနဲ့သူ့ဘိုက်ကိုလက်နဲ့ဆန်းကြည့်လိုက်တော့မှလှလေးစိန်ကအလန်းတကြားနဲ့ထပြီးငိုတော့တာတဲ့ဟိဟင်ဘာဖြစ်လို့တုံးဆရာကြီးရဲ့လှလေးစိန်လွယ်ထားတဲ့နေစီလားစီကိုဝင်ကြီးကမရှိတော့ဘူးလေကွဘိုက်ကပြားချက်နေတာဆိုပဲဗျာဒါဘလို့ဖြစ်တာတုံးဆရာကြီးရဲ့သူတို့ပေးထားတဲ့ဂရီအတိုင်းသူတို့ရဲ့မြေဦးလေးကိုပေးလိုက်ကြရတာပေါ့ကွကလေးမွေးပြီးမှယူရမှာမဟုတ်ဘူးလားဆရာကြီးရဲ့လူဆိုတာကစိတ်ပြောင်းသွားနိုင်တယ်မောင်တာဒီရဲ့ကလေးမျက်နှာလဲတွေ့ရောဘယ်မိဘကကိုကလေးကိုပြီးတော့မှလဲပြီးတော့မောင်စိန်တို့မောင်လာတို့ဂရီကိုကိုလောက်ကြတဲ့ကိစ္စကိုသူတို့သားသမီးတွေဖြစ်တဲ့မောင်စိန်ပန်းနဲ့လှလေးစိန်တို့ကသိကြရတာမှမဟုတ်တာလွယ်ထားတဲ့ကိုဝင်ကပျောက်သွားတယ်ဆိုတော့မအီရောဖအီရောငိုကြတော့တာပေါ့ကွယ်ဘိုက်ထဲကကလေးကိုဘလူးပညာရည်နဲ့များယူသွားကြတာတုံးဆရာကြီးရဲ့နမိတ်စာတကောင်အတွက်တော့ဒီလောက်ကလေးကအသေးမွားပါမောင်တာဒီရဲ့ဗျာနမိတ်စာဟုတ်လားဆရာကြီးအေးလေကွယ်နမိတ်စာမိုးညိုလောက်တာလေကွယ်ဗျာဒါဆိုရင်ဝတ်ဖြူစင်ကြယ်ဝတ်ပြီးတော့ရောက်လာတဲ့အောင်ပင်လေဆရာကျော်တို့ရေပြိုင်ဆရာများတို့ဆိုတာကအထက်လန်းဆရာကြီးတွေမဟုတ်ဘူးလားဆရာကြီးရဲ့ဘယ်ဟာဟုတ်ရမှာလို့မောင်တာဒီရဲ့အဲ့ဒါမိုးညိုရဲ့လက်ယုံတစ်ပဲ့နှစ်ယောက်ပေါ့ကွယ်ဒီကောင်နှစ်ကောင်ကဆက်ကျူးနင်းပြီးတော့ကောင်းငင်မှာတက်နေနိုင်တဲ့ကဝေကြီးကွဟာဒါဆိုရင်အထက်ဆရာကြီးဟန်ဆောင်ပြီးတော့လာတာပေါ့ဟုတ်လားဆရာကြီးဟုတ်တာပေါ့မောင်တာဒီရဲ့ဒီလိုကိစ္စတွေကတော့ကဝေကြီးလုံနေကြအသေးအဖွဲကိစ္စတွေပါကဝေကြီးရဲ့မာယာပေါ့ကွဒါဆိုရင်ဆရာကျော်တို့ဆရာများတို့ကိုဓာတ်စည်းပြီးတော့ဥစိန်တို့ဥလှတို့နဲ့ဂရီကဝေတွေလုပ်ခဲ့တဲ့အထက်ပုဂ္ဂိုလ်ကြီးဆိုတာကဘသူတုံးဆရာကြီးရဲ့အဲ့ဒါနမိတ်စာမိုးညူပေါ်မောင်တာဒီရဲ့သူ့ကိုယ်သူအထက်ပုဂ္ဂိုလ်ရောင်းဆောင်ပြီးတော့ဓာတ်စီးတာပေါ့ကွယ်ဘလို့အထက်လန်းပုဂ္ဂိုလ်ကဒီလိုအလုံမျိုးကိုလုံးမာတော့မောင်တာဒီရဲ့
ဒါနဲ့ဦးစိန်တို့ဦးလာတို့ကရောဘာတွေပြောကြတုံးဆရာကြီးရဲ့ပြောတယ်ကွပြောတယ်ကိုစိန်ကမျက်ရည်လေးဆန်းဆန်းနဲ့ကိုလာကိုပြောတယ်ကျုပ်မှားခဲ့တာပါကိုလာရဲ့ကျုပ်အပြစ်ပါဗျာကျုပ်တို့လင်မယားတိတ်ဆင်းရဲလွန်းလို့ချမ်းသာခြင်းလွန်းတာနဲ့အခုလိုကြံခဲ့မိတာပါဗျာအဲ့ဒီလိုပြောပြီးတော့သူတို့အိမ်ထောင်ကြကားစားကသူတို့စီကိုအောင်းပင်လေဆရာကျော်ရောက်လာတာကစပြီးအထက်ပုဂ္ဂိုလ်ကြီးနဲ့ဂရီကဝတ်ပြုပြီးတော့တစ္ဆာရီတောက်ခဲ့ကြတာမြည်ဦးလေးပေးပါမယ်ဆိုပြီးဂရီပေးခဲ့တာတွေကိုတခုမှကြံပြောပြရတယ်တဲ့ဒီတော့မှပဲကိုလားကလည်းအံ့ဩပြီးတော့သူတို့စီကိုရေပြိုင်ဆရာမြရောက်လာပုံကစပြီးသူတို့လည်းကိုစိမ့်လိုပဲတစ္ဆာရီတောက်ခဲ့ကြတဲ့အကြောင်းမြည်ဦးလေးကိုပေးပါမယ်လို့ဂရီပြုခဲ့တဲ့အကြောင်းတွေပြန်ပြောပြရတယ်တဲ့ဒီတော့မှပဲအထက်ပုဂ္ဂိုလ်တွေကအကွက်ကြကြစီမံပြီးတော့လှုပ်ခဲ့တဲ့အကြောင်းကိုသဘောပေါက်သွားတာပေါ့ကွယ်သူတို့စိတ်ထဲမှာတော့သူတို့နဲ့တွေ့တာကအထက်ပုဂ္ဂိုလ်တွေလို့ထင်နေကြတော့မယ်ကွယ်အရက်ထဲမှာကတော့ကလေးအဖက်မတင်ဘူးလို့ပဲသတင်းလွှင့်ကြတာပေါ့လေဒါနဲ့ဒီကလေးကိုနတ်မိတ်ဆာကြီးကဘာလို့ဖို့လူချင်းရတာတုံးဆရာကြီးရဲ့ကျုပ်ပြောခဲ့ပါရောလားမောင်တာတည်းရဲ့နတ်မိတ်ဆာဖြစ်သွားတဲ့မိုးညူကလူဘဝကိုပြန်လာဖို့ကြံစီတာပေါ့ကွယ်သူ့လူကဝေကြီးတယောက်အနေနဲ့လူဘဝမှာပရိသေနေရဖို့ကမဖြစ်နိုင်တော့ဘူးလေဒီတော့မျိုးဆက်၂၀ကိုသူကစောင့်ရှောက်ပေးပြီးမှတတိယမျိုးဆက်ကိုသူယူသွားတာပေါ့ကွယ်ဒီကလေးကိုသူကဘလူမွေးမှာတုံးဆရာကြီးရဲ့သူကတော့ဘယ်မွေးနိုင်မှာတုံးကွယ်သူ့တပည့်ကဝေမတယောက်ကမွေးမှာပေါ့ဒီကလေး၉နှစ်ပြည့်ရင်အဲ့ဒီကလေးရဲ့ဝိညာဉ်နဲ့သူ့ရဲ့ဝိညာဉ်ကိုလဲတော့မှာကွယ်ဟာဒါဆိုရင်ကလေးကတည်သွားမှာပေါ့ဆရာကြီးရဲ့တည်မှာပေါ့ကွယ်သူ့ဝိညာဉ်ကကလေးကိုယ်တွေကိုဝင်ပြီးတော့ဆက်လက်ရှင်းတန်းလာမှာပေါ့မောင်တာတည်းရဲ့ဒါဆိုရင်သူ့ရဲ့ပညာတွေရောပါလာမှာလားဆရာကြီးပါလာမှာကွယ်မောင်တာတည်းရဲ့ပညာတွေကပိုပြီးတော့တော့အစွမ်းထက်လာအောင်မှာနတ်မိတ်ဆာတကောင်ရဲ့အစွမ်းတွေပါထက်ပြီးတော့ပါလာမှာဒါပေမဲ့သူကလူတော့ဘယ်ပြန်ဖြစ်မှာတော့ကွယ်လူဟန်ဆောင်ထားတဲ့နတ်မိတ်ဆာတကောင်ပဲပေါ့အဲ့ဒီအချိန်ကြာရင်တော့သူ့ကိုနှိမ်နှင်းမှုဆိုတာတော်တော်လေးကိုခတ်သွားပြီကွယ်သူကလည်းပါပါနဲ့နဲ့ကိုနေတော့မှာသူ့ကိုလူတွေမယိမ့်မိအောင်ပိပိယိယိနေပြီးတော့လူလောကကိုဒုက္ခပေးတော့မှာကွယ်အခုဒီကလေးကဘယ်ရွယ်ရောက်ပြီတုံးဆရာကြီးရဲ့ကိုးနှစ်ပြည့်ပြီကွယ်အဲ့ဒါကြောင့်အကိုနွန်ဖားနဲ့ကျုံနဲ့ခီးထွက်လာရတာပေါ့မောင်တာတည်းရဲ့ဒီကလေးကအခုဘယ်မှာတုံးဆရာကြီးရဲ့အဲ့ဒါကိုတော့ကျုပ်တို့မသိကြဘူးကွယ်ဟာဒါဆိုရင်ဒီကလေးကိုဘယ်လိုရှာရမှာတုံးဆရာကြီးနမိတ်စာမုံညိုကအခုလာမဲ့လာခွေညမှာကလေးနဲ့ဝိညာဉ်ချင်းလဲတော့မှာမောင်တာတည်းရဲ့ဖြာဟုတ်လားဆရာကြီးဘယ်နေရာမှန်းမှမသိတာကျုပ်တို့ကဘလို့လုံးမလုံးဆရာကြီးရဲ့တေချာပေါ့ကျုပ်တို့သိထားတာတခုတော့ရှိတယ်ကွသူတို့ဝိညာဉ်လဲပွဲလုံးတဲ့အခါမှာတင်းချိုင်းမှာပဲလုံးကြရမယ်ဘယ်တင်းချိုင်းမှာလုံးမယ်ဆိုတာကျုပ်တို့သိဖို့ပဲလိုတယ်ဖြာတင်းချိုင်းမှာလဲမှာဟုတ်လားဆရာကြီးဟုတ်တယ်ကွအဲ့ဒါကြောင့်မောင်တာတီကိုမဖြစ်မနေခေါ်ရတာမောင်တာတီရဲ့မိတ်ဆွေမဖဲဝါကိုမေးမှဖြစ်တော့မယ်ထင်တယ်။အော်ဒီလိုလားကျုပ်မဖဲဝါကိုပြင်ပြီးတော့မေးပြီမယ်လေဆရာကြီး။ဟုတ်ပြီမောင်တာတီအချိန်ကတိတ်မရှိတော့ဘူးဆိုတော့ဒီနေ့ညပဲမဖဲဝါကိုမေးပြီပါ။ဒီအတွက်ဘာရီလူတုံးကွယ်ဟင်းနီဘာရီချက်ရမှာလားလူရာရီလောက်ကွယ်ရော့ရော့ဒီမှာငွေယူသွားကွယ်မယူပါဘူးဆရာကြီးကျုပ်မှပါလာပါရဲ့ကျုပ်တငယ်ချင်းတင်မြင့်အိမ်ကိုသွားပြီးတော့လိုအပ်တာတွေလုပ်လိုက်ပါမယ်။ညရောက်ရင်ကိစ္စပြီးမှပဲကျုပ်ပြန်လာခဲ့မယ်တာရုကွယ်တာရုတာရုဆရာကြီးနှစ်ယောက်လုံးကကျုပ်ကိုတာရုခေါ်ကြတယ်ဗျကျုပ်လည်းဆရာကြီးနှစ်ယောက်ကိုကြော့ပြီးတော့ဈေးဘက်ကိုထွက်လာခဲ့တယ်ကျုပ်တငယ်ချင်းကားရတင်မြင့်အကြောင်းကိုတော့ခမားတို့သိကြမှာပါတင်မြင့်ကဈေးကောက်လေဗျလမ်းလျှောက်ရင်ကားရနဲ့လျှောက်လို့ကျုပ်တို့ကသူ့ကိုကားရတင်မြင့်လို့ခေါ်တာဗျကျုပ်ဈေးကောက်ရုံငန်းကိုရောက်တော့တင်မြင့်ကကျုပ်ကိုဝမ်းသာအားရနဲ့နှုတ်ဆက်တော့တာဗျဟာတာဒီမင်းလည်းမြို့မြောက်တာတော့အတော်ကြာနေပြီနော်လားကွာဒီမထိုင်တင်မြင့်ရဲ့အခန်းလေးကကျဉ်းကျဉ်းလေးဗျကျုပ်ကလွတ်နေတဲ့ခုံတလုံးမှာဝင်ပြီးတော့ထိုင်လိုက်တယ်မင်းဘာလာလောက်တာတော့တာဒီရဈေးဝယ်လာတာလားမြို့ရောက်တော့နှစ်ညလောက်တော့အိတ်သွားကွာငါကိစ္စရှိလို့လာခဲ့တာတင်မြင့်ကငါတယောက်တည်းမဟုတ်ဘူးကွာငါဆရာကြီးနှစ်ယောက်လည်းပါသေးရဲ့အောင်တော်မူเจ้าမှာတဲကြတာကွာငါအခုလာတာကမင်းအကူကြီးလိုချင်လို့ဟိဟေးပြောလေကွာငါကဘာလုပ်ပေးရမှာတော့ငါအမဲသားတပိတ်တာဝယ်ပြီးတော့ဟင်းချက်ချင်တယ်ကွာပြီးတော့ထမင်းလဲချက်ရမယ်ညကြရင်မင်းနဲ့ငါနဲ့တင်းချိုင်းထဲကိုသွားပြီးတော့မဖဲဝါပြင်ကျင်တယ်မင်းငါနဲ့လိုက်ခဲ့ကွာဟာဒါများတာတရားကဲငါအမဲသားသွားဝယ်ပြီးမယ်ပြီးရင်ငါအိမ်ကိုသွားကြမယ်
ไอ้งาลูกดิพยาบุตรอะไรกว่าแต่ว่าเราต้องจามาไอ้มาก็งาเดียวเท่จังเลยไอ้สีก็งูดิเลยเอบีบีสุดอ่ะคู่งาอาหารดีกว่าอเมดาเวบีเองเปียโนยาวีไอ้มาเมเนงานเนี่ยดูดูเฉจาระบ่กว่าพี่รอพาลูกดีรอตองตะลุงเนี่ยงาเปียวเว่นหนึ่งเว่าเลยลูจินดีเลยทำไมตองเปลี่ยนอย่างเลยกว่าหาอะไรก็รอไอ้มาชีบาร์เลยกว่างาดูไว้เนี่ยมางาเปียวเว่นตองลีเว่นชีลาเว่ดาดิยาเอ๊ะดาสุยเนาะซินบีบาอีกว่าเต็มเมียนูเองยอดจอจุดูเนี่ยเอาเทเอซีซีฉะจะเปียวจายาราบ่เปียญาณนี่ลีนายเรายอดจอทำไมเลยเจ้เฮงอ่ะเลยนูบีเปียญา9นายทูราเนจุดูรีทำไมต้องเปลี่ยนจาเรไอ้ญาณนี่กะญาษาฮูรอเต็มเมียนไอ้มาเวจุซ้าไล่ราบ่เปียเต็มเมียนกะเฮงฉะเลยอตอก้าวนาเปียจุกกะวะต้าใจ่แต่มันตีลูวะต้าเฮงฉะจุเยญา10นายทูรอทำไมต้องลีทันบีเต็มเมียนเนจุเนกะမျိုးเต็นจ้างกูถั่วละแกจาเรเต็มเมียนกะรอลุกกูอากูยาเรกาวเปียทำไมต้องกูตูท้านน่ะลิเปียท้านพี่รอกายากายาเนี่ยจุ๊กนอกก็ไล่ลาราอยู่ตีนใจงงกูไม่อยากเห็นจุ๊กก็เต็มเมียนกูมีเลยเต็มเมียนแม้ไม่จอกฮู้ล่ะหาแม้เดียวลงปานี่ล่ะเว้ยดาดิยางาก็บ่กูจอกอย่ามาหรอกกว่าตะเกลุงาก็ถั่วไปแม้สู้ยินอ๋อแม้บ่รู้ลงหรอกฮักกองดาดิยาแม้งาปีมารองาก็บ่าเสร็จลงเสียชิหลู่หรอกกว่าแม้ชีกูอยากปี้ยงบ่กว่าเต็มเมียนပြောတာကိုသဘောကျပြီးတော့ကျုပ်မှာရီလိုက်ရတာဗျာကာယာတင်မြင့်ဆိုတဲ့កောင်ကစကားပြောရင်ဘယ်တော့မှလိန်ညာပြောတဲ့កောင်မဟုတ်ဘူးလေဗျာကျုပ်တို့နေရောက်တင်းချိုင်းထဲကိုရောက်တော့ဂူကြီးကြီးကိုလိုက်ချတယ်တချို့ဂူတွေကကြီးပင်မဲ့စီးရီဘာတွေမတုတ်တော့ကြီးမကောင်းဘူးဗျာဟောတွေ့ပြီဗျယဟန်အမเจ้าအမကြီးဒေါ်ပဲဆိုတဲ့အုပ်ဂူကကြီးလဲကြီးတယ်စီးရီဘာတွေလည်းပြန်တုတ်ထားတော့တစ်တစ်လွန်လွန်ဖြစ်နေတာဗျာအဲ့ဒီဂူကိုပဲကျုပ်ကယူလိုက်တယ်กูบอมางะเปียวแบ่ขึ้นพี่รอทำเมนบวยเปลี่ยนน่ะบ่เปียพี่รออเต็งอยู่ละได้ชีบ้งกูชีกั่วตัดพี่รอฉะทาเดพยองไหนใดๆท้วมพี่รอกูเย่ขาวยิ้มบัดมาไส้ทาไล่เดพี่ห่าเนจุกกะมะเผ้วหวากูซะเป่เนกายาเต็มเมียงกะกูหน้าที่ไล่มะหลาอูเปียขะลั้นลั้นกะกะลามะจี้เปียนออกมาแย่นี่เดจุกมีท้วมไล่ลุหลารอมะติอูเปียกกกูเป็นอ้ออูจีบอกะจี้รีกะลั่นพี่รอเปลี่ยนตัวจาเดบิ่วกายาเต็มเมียงกะรอเปลี่ยนตัวได้จี้กั้นนี่กูจี้นี่เดเปียအရှိနေထွက်အနောက်နေဝင်တောင်တငါကုံမြောက်တူဝန်အထက်ဘဝအောက်အဝီစီးအတွင်ရောက်ရာရက်ရှိရာရက်ကနေညံမကြာလှမ်းကကြွခဲ့ပါတင်းချိုင်းရှင်မမဖဲဝါခမထဏောင်းကုံသာကျုပ်တာတွေကပင့်ဖိတ်ပါတယ်မဖဲဝါအတွက်စားပွဲတောက်ပွဲများလည်းပြင်ပြီးကြိုဆိုလို့ပါဗျာကြွပါကြွပါမဖဲဝါအမြန်သာကြွခဲ့ပါဗျာကျုပ်ကမဖဲဝါကိုပင့်ဖိတ်ပြီးတော့စောင့်နေလိုက်တယ်ကျောင်းမကြီးရဲ့ဂူပေါ်မှာထွန်းတာတဲ့ဖျောင်းနိုင်လီကတော့မိတ်တုံမိတ်တုံနေပါဗျာခဏကြာတဲ့အထိဘာမှမထူးသေးဘူးဗျ။အဲ့ဒီအချိန်မှာပဲတင်းချိုင်းရဲ့နောက်ဖက်ကနေမဲမဲအကောင်ကြီးတစ်ကောင်ကတင်းချိုင်းထဲကိုဝင်လာတယ်။ဒီကောင်ကြီးကခြေလန်းသုံးလန်းလောက်ဝင်လာပြီးတော့မှရက်သွားတယ်ဗျ။မဖဲဝါအတွက်ပြင်ဆင်ထားတဲ့ထမင်းပွဲကိုလှမ်းပြီးတော့ကြည့်နေတာဗျ။ကျုပ်ကမျက်ကွင်းစီကွင်းထားတာဆိုတော့မြင်နေရတာပေါ့ဗျာ။ခေါင်းကတင်းထောင်ကြီးတစ်လုံးလောက်ရှိတာဗျ။မျက်လုံးကြီးနှလုံးကလည်းမီးခဲကြီးလိုနီးရဲနေတာပဲ။အရွယ်ကတော့ရင်နွေးချမ်းပကံလုံးလောက်ရှိတယ်။ကောင်းမှာသမင်းကလည်းဖားရကြည့်ဗျပါဇက်ကြီးရဲ့ကနေတရောင်လောက်ရှိတဲ့ရှာကြီးကတွဲလောင်းကြနေတယ်ဒီကောင်ကြီးကရှေ့ကိုတော့ထက်တူးမလာဘူးဗျကျုပ်စိတ်ရထင်တော့ဒီတင်းချိုင်းကိုတောင်းဝင်ယူရတဲ့တရေကြီးဖြစ်မယ်ဗျဒီတရေကြီးကျုပ်စီကိုပြေးဝင်လာမှစိုးရိမ်ပြီးတော့ကြက်သိန်းတွေကိုဖြန်းကနေထသွားတာဗျမဖဲဝါကိုကျုပ်ကထပ်ပြီးတော့ပင်းဖိတ်လိုက်တယ်ဟာလာပြီဗျမဖဲဝါလာပြီမဖဲဝါရဲ့ခွေးကြီးဦးတဲ့အတန်ကိုကြားလိုက်တယ်ဗျကျုပ်ကြားသလိုပဲတင်းချိုင်းဆောင်တရေကြီးလည်းကြားသွားပုံရတယ်ဗျဒီတရေကြီးတွေကမဖဲဝါတောင်းဝင်ပေးထားလို့မဖဲဝါရဲ့ကိုစားတင်းချိုင်းဆောင်ပြီးတာလေဗျာတွားပြီဗျနောက်ကိုခြာကနေလှည့်ထွက်သွားပြီခွေးဥတန်ကြီးကလည်းတဖြည်းဖြည်းနဲ့နီးလာပြီဗျကျုပ်မြင်နေရတဲ့တင်းချိုင်းဆောင်တရေကြီးနဲ့ကျုပ်ကြားနေရတဲ့မဖဲဝါရဲ့ခွေးကြီးဥတန်ကိုကားရတင်မြင်ကတော့မကြားရမမြင်ရဘူးပေါ့ဗျာဒါကြောင့်လဲဒီကောင်ကအေးစေးစေးစေးပေါ်လေးလေးမီးညိပြီးတော့ဖွာနေတာဗျအလားတုံးကခါးချမထိုးထားတဲ့သုံးနောင်ထိုးလက်နေတမီလေးကိုလည်းတင်းမြင့်ကလက်ထဲမှာကိုင်းထားတယ်ဗျမီးတော်မထိုးဘူးဟိုကြည့်ဒီကြည့်တော့လုံနေတာပေါ့ဗျာဟာနတ်ကျော်ကြီးကတင်းချိုင်းထဲကိုဝင်လာပြီဗျလာပါပြီဗျာမဖဲဝါလာပါပြီဖြူဖြူအရေးကြီးကအုတ်ကူရီဘောကတထောင်လောက်အကွာကနေရိတ်ကနေရိတ်ကနေရွေးလာတာဗျဟောကျုပ်ထမင်းပွဲပြင်ထားတဲ့ဂူဘောကိုရောက်လာပြီဗျဂူဘောမှာခြေစုံရက်ပြီးတော့ပတ်ဝန်းကျင်ကိုတစ်ချက်လိုက်ကြည့်ရဲ့နဲတဲ့အရေးကြီးမဟုတ်ပါဘူးဗျာကျုပ်စိတ်ရထင်တော့10ပြီ15ပြီလောက်ရှိမယ်ထင်တယ်ဗျ
စပင်းဖားရကြီးချပြီးတော့လက်ဖက်ရည်ပကံလောက်ရှိတဲ့မျက်လုံးနီနီကြီးနဲ့တင်းချိုင်းတစ်ခုလုံးကိုလိုက်ကြည့်နေရပြုမဖဲဝါကထမိန်အနှက်ကြီးကိုရင်ရှားထားတယ်မဖဲဝါရဲ့လက်ချောင်းတွေကအတူရှိမကြီးလာဘူးဗျတချို့လက်ချောင်းတွေကတူပြီးတော့တချို့လက်ချောင်းတွေကရှေးနေတယ်ဟောထိုင်ချလိုက်ပြီဗျဒူးကောင်းကြီးတစ်ဖက်ထောင်ပြီးတော့ထိုင်တာဗျကျုပ်ပြင်ပေးထားတဲ့ထမိန်ပွဲကိုတည်တည်ချာချာငုံကြည့်ပြီးတော့ခေါင်းနှစ်ချက်သုံးချက်ညိမ့်နေဟာစားပြီဗျစားပြီအားရပါရကိုစားတာဗျအသားတုံးတုံးကိုလည်းနှက်ကြော်ကြီးစီပြည့်ကြွေတယ်။ထမင်းစားနေရင်ကနေကျုပ်ကိုလှမ်းကြည့်တယ်ဗျ။ကျုပ်သိတာပေါ့ဗျာ။ဘာကိစ္စရှိတုံးလို့ကျုပ်ကိုမေးတဲ့သဘောဗျ။ကျုပ်ကနမိတ်စာဖြစ်သွားတဲ့ကဝေရာဇာကြီးမိုးညိုအကြောင်းကိုအကျဉ်းချုံးပြီးတော့ပြောပြတယ်။ပြီးတော့မတ်လာလီစင်ရဲ့ဘိုက်ထဲကတူထုပ်ယူထားတဲ့ကလေးကအခုဆိုရင်၉နှစ်ပြည့်ပြီမလို့နမိတ်စာမိုးညိုကဝိညာဉ်လဲတော့မယ့်အကြောင်းကိုပြောပြတယ်။အဲ့ဒါတင်းချိုင်းတစ်ခုမှလဲမာလို့ဘိုးလူပေကပြောတဲ့အကြောင်းနဲ့အဲ့ဒါဘယ်တင်းချိုင်းလဲဆိုတာသိကျင်လို့ပါဆိုပြီးကျုပ်ကပြောပြတယ်ဗျ။ပြီးတော့ဆရာနှွန်ဖားနဲ့ဘိုးလူပေခိုင်းလို့လာရတဲ့အကြောင်းကိုလည်းပြောပြတယ်။တတိနင်းဆရာကြီးတွေအကျိတ်အနဲ့လှုပ်ယူရလိမ့်မယ်။လူလောကမှာတခါမှမရှိဘူးသေးတဲ့ကိစ္စကိုမိုးညိုကလှုပ်လိမ့်မယ်။ဝိညာဉ်လဲတဲ့အစ်စင်မှာနိုင်အောင်မတိုက်နိုင်ရင်ဒီကလေးကတဖြည်းဖြည်းကြီးလာပြီးတော့ဘသူမှမနိုင်အောင်ဖြစ်သွားလိမ့်မယ်။နောက်ဆုံးသာသနာတော်ကြီးကိုပါအနှောက်အယှက်လှုပ်လိမ့်မယ်တတိ။ဟာဒီအထီးတော်လားဗျာ။အေးဟုတ်တယ်အဲ့ဒါကြောင့်နင်းဆရာကြီးတွေကသူတို့အသက်နဲ့ရင်ပြီးနှိမ်နှင်းပါမယ်လို့အထက်ပုဂ္ဂိုလ်တွေစီမှာဂရုပြုခဲ့ကြတယ်။မိုးညိုကလည်းသူလူလောကကိုပြန်ရောက်ဖို့အတွက်နှစ်ပေါင်းများစွာစီမံခဲ့ရတဲ့ကိစ္စဆိုတော့အသေးအလဲတိုက်မှာပဲတာဒီရဲ့။ဒါပေမဲ့နတ်မိတ်စာတွေမှာလှုပ်ဝက်ချက်တစ်ခုရှိတယ်။အဲ့ဒါကတော့သူတို့တွေကတိုက်ရင်နဲ့အစွမ်းနေဂုံဂုံလာတယ်။အဲ့ဒီအခါမှာသူတို့ကအသွင်တစ်မျိုးပြောင်းပြီးတော့တိုက်တက်ကြတယ်။နောက်ဆုံးမှာအစွမ်းနေလုံးဝဂုံသွားလိမ့်မယ်။အဲ့ဒီအချိန်မှာနတ်မိတ်စာကဂျွန်းထိုးလိမ့်မယ်။အဲ့ဒါကသူတို့အစွမ်းကိုပြန်ယူတာပဲအဲ့ဒီလိုဂျွန်းထိုးတဲ့အချိန်မှာမိမိရရနှိမ်နှင်းနိုင်ရင်တော့နင်းဆရာကြီးတွေနိုင်မှသိကြတယ်ကျေးဇူးတင်လိုက်တာမဖဲဝါရဲ့အေးနောက်တစ်ခုကနမိတ်စာမိုးညိုနဲ့ကိုးနှစ်ကလေးနဲ့ဝိညာဉ်လဲမဲ့နေရာကတင်းချိုင်းနံပါတ်6မှာဗျာတင်းချိုင်းနံပါတ်6ဆိုတာဘယ်တင်းချိုင်းတော့မဖဲဝါရဲ့တင်းချိုင်းနံပါတ်ကိုပေါင်းရင်ကိုးရတဲ့တင်းချိုင်းဟဲ့အဓိကရတင်းချိုင်းကြီးလည်းဖြစ်ရမယ်ဟင်ဒါဆိုရင်ကျုပ်ကဘာပြောရမှန်းမသိတော့ဘူးပေါ့ဗျာ။ဟဲ့တာတီရဲ့ဘိုးလူပေကိုတေးသေးချာချာပြောလိုက်။နတ်မိတ်စာမိုးညိုကိုးနှစ်သားကလေးနဲ့ဝိညာဉ်လဲမဲ့တင်းချိုင်းကတင်းချိုင်းနာမည်ကိုပေါင်းရင်ကိုးကြမဲ့တင်းချိုင်း၊ကြံတော်တင်းချိုင်းလို့ကြားလာတာတီ။ဟုတ်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါမဖဲဝါ။ဘိုးလူပေတို့ဆရာကြီးဆိုင်းနှွန်ဖာတို့ကိုကျုပ်တေးသေးချာချာပြောလိုက်ပါမယ်ဗျာ။ပြီးပြီဗျပြီးပြီကျုပ်လာတဲ့ကိစ္စကတော့ပြီးပြီဗျ။ဟဲ့တာတီနောက်တစ်ခုမှတ်အောင်ဝိညာဉ်လဲမဲ့အချိန်ကအခုလာမဲ့လားခွေညသကောင်းချိန်မှလဲမှာကြံတော်တင်ချိုင်းတွေကကာလီမေရိုဘိမှန်ရဲ့အနောက်ဖက်မှာကောင်းပါပြီမဖဲဝါကောင်းပါပြီဗျာမဖဲဝါကအမဲသားဟင်းနဲ့ထမင်းကိုဆက်စားတယ်ဗျစားတော့ပြီးတော့လက်စီရေးတော့လုပ်တယ်ပြီးတာနဲ့တင်ချိုင်းတွေကပြန်ထွက်တော့တာဗျမဖဲဝါရဲ့ခွေကြီးနတ်ကျော်ရဲ့ဦးတန်းရှိကြီးကတဖြည်းဖြည်းနဲ့ဝေးသွားတယ်ဗျကျုံနဲ့တင်ပြန်လဲတင်ချိုင်းတွေကထွက်ခဲ့တာပေါ့ဗျာတင်မြင့်ကကျုပ်ကိုအောင်းတော်မူကြောင်းအထိလိုက်ပူတယ်ဗျ။ဆရာကြီးနွန်ဖာနဲ့ဘိုးလူပေကတော့ကျုပ်ကိုမျှော်နေကြတာပေါ့ဗျာ။ကျုပ်ကိုတွေ့တော့မှပြုံးပြုံးရွှင်ရွှင်ဖြစ်သွားကြတယ်ဗျ။မောင်တာဒီညစာစားပြီးပြီလားကွ။စားပြီးပါပြီဆရာကြီး။ကျုပ်တငယ်ချင်းတင်မြင့်အိမ်မှာပဲစားလိုက်တယ်ဆရာကြီးရဲ့။ဩအေးအေး။သွားတဲ့ကိစ္စရောနေရာကျရဲ့လားကွ။အစင်းပြေးပါတယ်ဆရာကြီး။ကျုပ်ကလည်းတင်မြင့်နဲ့အမဲသားဟင်းချက်တဲ့အကြောင်းကစပြီးတော့မဖဲဝါနောက်ဆုံးပြောသွားတဲ့စကားအထိတခုမကြံပြန်ပြောပြတာပေါ့ဗျာဟာဒါဆိုရင်တော့နေရာကျယူပေါ့မောင်တာဒီရဲ့ကြံတော်တင်းချိုင်းဆိုတော့ကျုပ်တို့ရန်ကုန်ကိုဆင်းကြရမှာပဲအကုန်နဖရဲ့ဟုတ်တယ်ကိုလူပေကြီးမနှက်ဖြန်ကိုပဲခီးစားထွက်မှဖြစ်လိမ့်မယ်လားကွယ်ဘူးကလေးရက်ပဲလိုတော့တာကွယ်ဟုတ်တယ်အကုန်နဖမနှက်ဖြန်ထွက်မဲ့ညံ့နေရထားနဲ့လိုက်ကြရအောင်ကောင်းသားပဲကွယ်ဆရာနွန်ဖကခီးထွက်ဖို့သဘောတူလိုက်တယ်မဖဲဝါပြောသလိုဆိုရင်တော့မုံညုံနဲ့တိုက်တဲ့တိုက်ပွဲကိုတူတူနဲ့ဖျက်လို့ရမှာမဟုတ်ဘူးအကုန်နဖရဲ့အချိန်ဆွဲပြီးတော့တိုက်ရလိမ့်မယ်ဒါမှကြာလီဒီကောင်အစွမ်းကုန်လီဖြစ်လာမှာနောက်ဆုံးအစွမ်းလုံးလုံးကုန်ရင်ဒီကောင်ဂျွန်းထိုးပြီးတော့အားပြန်ရလိမ့်မယ်အဲ့ဒီအချိန်မှာအကုန်နဲ့ကျုံနဲ့ဒီကောင်ကိုပွဲသိမ်းတိုက်ကြရမှာပဲအကိုရဲ့ဟုတ်တယ်ကိုလူပေဒါပေမဲ့မပူပါနဲ့ကိုလူပေရာဒီကောင်ကိုနှိမ်နှင်းဖို့ကျုပ်တို့နှစ်ယောက်လုံးရပ်ပေါင်း90တိတိဥပုပ်ဆောင်ဝင်ခဲ့ကြပြီပဲကွာဒီတော့ဘိုးလူပေကဘာမှပြန်မပြောတော့ပဲခေါင်းငိမ့်ပြတယ်ဗျ။ကျုပ်ဆရာကြီးနှစ်ယောက်ကမိစ္ဆာကြီးမိုးညိုကိုတိုက်ဖို့
တစ်ချက်မှသတိမလေးကြဘူးဆိုတာကိုတွေ့တော့ကျုပ်ကတော့တော်တော်ကိုအံ့ဩသွားတာပြုနောက်နေ့ညနေရထားနဲ့ကျုပ်တို့တွေရန်ကုန်ကိုဆင်းလာခဲ့တယ်ရန်ကုန်ကိုရောက်တော့ရွှေဒဂုံဖျားကြီးအရှိမုတ်ကဗဟန်းဘုန်းကြီးကျောင်းတစ်ကျောင်းမှာတဲခုကြတယ်အဲ့ဒီကျောင်းကဆရာတော်ကဆရာနုံဖကိုရောဘိုးလူပေကိုရောရင်းရင်းနှီးနှီးကိုတည်တာဗျဆရာနှစ်ယောက်ပေါင်းပြီးဆင်းလာတော့တော်တော်ကိုအံ့ဩနေတာပေါ့ဗျာပထမဆရာဘွားကြီးရဲ့တပည့်နဲ့တားတော်ကြီးတို့အတူတူလာကြတယ်ဆိုတော့ကတော်တော်အရေးကြီးတဲ့ကိစ္စမှန်းဘုန်းကြီးရိပ်မိပါတယ်လေကဲကဲဘုန်းကြီးရဲ့ကျောင်းမှာစိတ်တန်းကြတဲကြခိုးကြပြီတော့ကွယ်ဩဒါနဲ့ဒီကလေးကဘသူတုံးကွယ်ဒီကလေးကမောင်တာတီလို့ခေါ်ပါတယ်ဖေဟာအညာထဏောင်းကုန်းရွာကပါသူကလူငယ်ပေမဲ့တတိအလွန်ကောင်းတဲ့ကလေးပါဖေဟာအကိုနွန်ဖားနဲ့လည်းခရီးတွေထွက်ဘူးတလို့တပည့်တော်နဲ့လည်းအမြဲလိုက်ပြီးတော့ကူညီနေတဲ့ကလေးပါဖေဟာဘိုးလူပေကဆရာတော်ကိုရှောက်တင်လိုက်တော့ဆရာတော်ကကျုပ်ကိုတည်တည်ချာချာကြည့်ပြီးဒီတငယ်မှာထူးခြားတာတွေရှိတယ်ကွယ်ပရလောကနဲ့ထူးထူးခြားခြားဆက်သွယ်နိုင်တဲ့ကလေးပဲကွ။ဟုတ်ပါတယ်ဖေ။မဖဲဝါနဲ့အဆက်အသွယ်ရှိပါတယ်ဖေ။ဩဒါကြောင့်ကိုဆရာတော်ကလည်းခေတဲ့ပုံကူတော့မဟုတ်ဘူးဗျ။ကျုပ်ကိုကြည့်တာနဲ့ကျုပ်အကြောင်းကိုသိတာဗျ။ကောင်းပါတယ်မောင်တာတည်းရေ။အထလန်းပုံကူတွေကိုတစ်ဖက်တစ်လန်းကကူညီရဲဆိုတာသာသနာကိုကူညီကြပါပဲကွ။တာရုကွ။တာရုတာရု။ကျုပ်ကဆရာတော်ကိုကြောလိုက်တယ်ရောက်တဲ့နေ့ကစပြီးတော့ဆရာကြီးနှစ်ယောက်ကပရီးကိုမနာတမ်းစိတ်တယ်။ကျုပ်ကလည်းဆရာတော်ကပရီးစိတ်ခိုင်းတယ်။ဒီတော့မှကျုပ်တည်တာဗျ။ဆရာတော်ငငယ်တုန်းကဘိုးလူပေရဲ့အဖေပထမဆရာဘွားကြီးစီမှာပညာယူခဲ့ဘူးလားတဲ့။နောက်ပြီးတော့ဆရာတော်ကလူတယောက်ကိုအာယုံခံလိုက်တာနဲ့ဒီလူနဲ့ပတ်သက်တဲ့ထူးခြားတဲ့ကိစ္စတွေကိုသူ့အလိုလိုသိလာတာတယ်ဗျ။အဲဒါကြောင့်ကျုပ်ကိုတွေ့တွေ့ချင်းပရလောကနဲ့ဆက်သွယ်နိုင်တဲ့သူလို့တန်းပြီးတော့ပြောတာပေါ့ဗျာ။လာခွေနေညမှောင်စာပြိုးပြီဆိုတာနဲ့ကျုံနဲ့ဆရာကြီးနှစ်ယောက်နဲ့ကြံတော်တေးချိုင်းမက်ကိုထွက်ခဲ့ကြတယ်။သုံးပင်ကားလေးတစ်စီးငှားပြီးတော့လာခဲ့ကြတာပေါ့ဗျာ။ကားကိုဟန်တာဝရီအဝိုင်းကနေပတ်မောင်ခံလိုက်ပြီးတော့ညမအတန်ခြံဝင်းကြီးနောက်ကဝင်တဲ့လမ်းထိပ်မှာရက်ခိုင်းနေ။ကျုံနဲ့ဆရာကြီးနှစ်ယောက်အုပ်လန်းလေးအတိုင်းဝင်လာခဲ့ကြတယ်။ဒီတဲ့တဲ့သွားရင်ကာလီမေရော်ရဲ့ဘိမှန်ကိုရောက်တယ်ကွယ်မောင်တာတည်းရဲ့။ဆရာကြီးဆိုင်းနှံဖာကကျုပ်ကိုပြောတာဗျ။ဒီတင်းချိုင်းကအကြီးကြီးပဲဆရာကြီးရဲ့ဒီတင်းချိုင်းမှာတင်းချိုင်းဆောင်တဲ့လူတွေရှိမှာပဲဗျ။ဒီအထဲမှာကဝီကဝိညာဉ်လဲတဲ့အလုပ်ကိုလုပ်ဖို့လွယ်ပါမလားဆရာကြီးရဲ့။ကျုပ်ကဘိုးလူပေကိုမေးလိုက်တာပြု။ဘယ်လွယ်မှာတော့မောင်တာတည်းရဲ့။ဝိညာဉ်လဲတဲ့ဆိုတာကကိုးနှစ်သားကလေးကိုအိပ်ပျော်သွားအောင်လို့စီဝါတွေနဲ့လုပ်ပြီးအခောင်းထဲမှာထည့်ရမှာကွ။ပြီးရင်အဲ့ဒီအခောင်းကိုမြေချင်းတူးပြီးတော့မြုပ်ရမှာ။နတ်မိတ်စာကောင်ကအဲ့ဒီမြေမြုပ်ထားတဲ့ကလေးနဲ့မြေချင်းထဲမှာရင်ဝိညာဉ်လဲရမှာ။လဲပြီးလို့အောင်မြင်သွားတာနဲ့မြေချင်းကအလိုလိုပွင့်ထွက်ပြီးတော့မြေမြုပ်ထားတဲ့အခောင်းကမြေချင်းပေါ်ကိုသူ့အလိုလိုမြောက်တက်လာမှာကွဒါဆိုရင်တော့မိုးညိုအောင်ပြီပေါ့ကွအဲ့ဒါကိုကြုတ်ပြောတာဆရာကြီးရဲ့ဒီလိုမျိုးမြေချင်းနေတူးပြီးတော့လောက်ကင်နေတာကိုတင်းချိုင်းဆောင်တဲ့လူတွေကဘာမှမပြောဘဲနေမလားလို့ဟာမောင်တာတွေကလည်းငွေဆိုတာရှိတယ်ကွသူနဲ့လို့ရင်တော်တော်များများအဆင်ပြေတယ်အခုလောက်ဆိုရင်မင်းပြောတဲ့လူတွေကမြေချင်းတစ်ချင်းအစင်သင့်တူးပေးထားလောက်ပြီပေါ့ကွမင်းမယုံရင်ကာလီမေရော်ဘိမှန်ရောက်တော့အဲ့ဒီအနားမှာရှာကြည့်ဖို့ကွကာလီမေရော်ဘိမှန်ကိုရောက်တော့မေရော်ရုပ်ထုကြီးကိုကျုပ်ကတန်ဟန်တော်နဲ့ငေးပြီးတော့ကြည့်နေတာဗျဒီဘိမှန်မှာလူတွေလာပြီးတော့အုံသီးခွဲကြတာပေါ့ကွကဲမောင်တာဒီဒီအနီးနားမှာမြေချင်းတူးထားတာရှိမရှိလိုက်ကြည့်စမ်းကွဘိုးလူပေကကျုပ်ကိုခိုင်းလို့ကျုပ်ကာလီမေရော်ဘိမှန်နဲ့မလန်မကန်းကလမ်းလေးထဲကိုဝင်ပြီးတော့ဟိုကြည့်ဒီကြည့်လှုပ်လိုက်တယ်ပေါတူးနဲ့တရွင်းနေထမ်းပြီးထွက်လာတဲ့လူသုံးယောက်ကိုကြုတ်တွေ့ရဲ့ဗျ။တစ်ပင်တစ်ပင်နောက်မှာကြုတ်ဝင်ကပ်ပြီးတော့အရေးအကဲကြည့်နေလိုက်တယ်။အဲ့ဒီလူတွေတင်းချိုင်းနဲ့ဝင်သွားပြီးခဏကြာတော့မှကြုတ်ထွက်ပြီးတော့အဲ့ဒီလူတွေထွက်လာတဲ့နေရာကိုတွားကြည့်ရဲ့ဗျ။ဟုတ်ပါဗျာ။ဘိုးလူပေပြောတာတော့ဓာတ်ထီကိုမှန်တာဗျ။ဟိုလူသုံးယောက်ကမြေချင်းတစ်ချင်းတူးသွားတာဗျ။ကျင်းကတော့ခက်သေးသေးပဲ။ဒါကလေးအလောင်းမြုံမဲ့ရွယ်ဗျ။တည်ကြတာပေါ့ဗျာ။အိပ်ပျော်အောင်လှုပ်ထားတဲ့ကိုနှစ်ကလေးရဲ့အခောင်းနဲ့တော့ဒီချင်းကအန်ကိုက်ပေါ့ဗျာကဝီတွေကဒီလူတွေကိုငွေပေးပြီးခိုင်းထားတာပဲလို့ကျုပ်ကတွေးလိုက်မိတယ်နေရာကိုတည်တည်ချာချာမှတ်ပြီးတော့ကျုပ်ဆရာကြီးစီကိုပြန်လာခဲ့တယ်ကာလီမေရော်ဘိမှန်ကနေစောင့်နေတဲ့ဆရာကြီးကကျုပ်ကိုမေးတယ်ဗျာမောင်တာတီဘလို့လုံးတွေးခဲ့လားကွတွေးတယ်ဆရာကြီးအခုလေးတင်ပဲတူးသွားကြတာချင်းကကလေးမြုံမဲ့အရွယ်ပဲဗျာနေရာကိုရောတိတိချာချာမှတ်ခဲ့ရလားမောင်တာတီဟုတ်ကဲ့မှတ်ခဲ့ပါတယ်ဆရာကြီးလူနှစ်ဖက်စာလောက်ရှိတဲ့တရက်ပင်ကြီးတစ်ပင်ရဲ့အနောက်ဖက်မှာကျုံနဲ့ဆရာကြီးနှစ်ယောက်နဲ့ခက်ခွက်ခွက်လေးရပ်နေကြတယ်က
ဒါပေမဲ့လမ်းပေါ်ကိုရောတင်းချိုင်းဘက်ကိုရောကျုပ်ကမျက်စိမပြတ်ကြည့်နေရတာဗျဟောလာပြီဗျလူ9ယောက်ဗျလွဲဤဒီကိုစီလွယ်ထားတယ်ဆရာကြီးတို့လူ9ယောက်တင်းချိုင်းနဲ့ကိုဝင်လာတယ်ဗျပုံစံတွေကတိတ်မဟုတ်ဘူးတင်နေကျုပ်စကားကိုကြားတော့ဆရာကြီးနှစ်ယောက်ကမတိမသာကြည့်လိုက်ကြတယ်လူ9ယောက်ကကာလီမေရိုရုပ်ထုရှိတဲ့ဗိမာန်ရှိမှရက်နေကြတာဗျဟာဟုတ်တာဗောမောင်တာရေပစိုးအပြာကွက်တုံးကြီးဝှက်ထားတာရောပြန်ရာမဆိုတဲ့ကောင်ဘောကွယ်ဒီကောင်တွေကရှေးပြေးအဖွဲဖြစ်လိမ့်မယ်တင်းချိုင်းထဲမှာရန်သူရှိရင်ရှင်းထားဖို့ဗောကွယ်မကြခင်မှာကျုပ်တို့ရောက်နေတာကိုဒီကောင်တွေသိသွားတော့မှာကွယ်ကဲအကုန်းဖကျုပ်တို့ထွက်ပြီးရင်ဆိုင်လိုက်ရအောင်အေးဗောကိုလူပေရေလွတ်ပေးလို့မှမဖြစ်တာရင်ဆိုင်ရတော့မှာဗောပြောပြောဆိုဆိုနဲ့ဆရာကြီးဆိုင်နှွန်ဖာကအုံလန်းနီနီလေးပေါ်ကိုတက်လိုက်တယ်။ဘိုးလူဘေးကလည်းနောက်ကနေချက်ချင်းပဲထွက်လိုက်သွားတယ်ဗျ။ကျုပ်ကတော့ဆရာကြီးနှစ်ယောက်ရဲ့အနောက်ခလန်းလမ်းမှာရက်နေတယ်။ကျုပ်လက်ထဲမှာတော့ဆရာကြီးဆိုင်နှွန်ဖာပေးထားတဲ့အင်းတစ်ချက်နဲ့ဆရာကြီးဘိုးလူဘေးပေးထားတဲ့အင်းတစ်ချက်ကိုကင်ထားတာပေါ့ဗျာ။ဆရာကြီးနှစ်ယောက်ကလမ်းပေါ်မှာရက်ပြီးကာလီမေရိုဗိမာန်ရှိကလူစုကိုကြည့်နေတယ်ဗျ။ဟော၊မြင်သွားပြီဗျို့၊မြင်သွားပြီ။ရောပြန်ရာမရဲ့တပည့်တယောက်ကသူ့ဆရာကိုလက်ကုပ်ပြီးတော့ဘိုးလူဘီတို့ကိုလက်ညှိုးထိုးပြတယ်။ဒီတော့မှရောပြန်ရာမကမြင်သွားတယ်ဗျ။ဟာ၊နုံဖားနဲ့လူပေးပါလား။ငပွားကြီးသားနဲ့တပည့်ပဲ။ငါတို့ဆရာကြီးပြည်တော်ဝင်မဲ့ကိစ္စကိုဟန်တားဖို့ရောက်လာတာပေါ့။ဟုတ်စ။မင်းတို့ကိုမင်းတို့ရဲ့အထက်ပုဂ္ဂိုလ်တွေကခိုင်းစီလိုက်တယ်ပေါ့။ဟဲ့ကောင်ရာမ၊စကားရှိမနေနဲ့။မင်းတို့ဆရာနတ်မိတ်ဆာမိုးညို့ပြည်တော်ဝင်ရအောင်။သူကဘာမလို့တုံး။ပြည်တော်ဝင်နေဆိုတာအထက်ပုဂ္ဂိုလ်တွေရဲ့အလုပ်ကွာ။ဟဲ့ကောင်လူပေမင်းကငါမွေးရင်ငါသားလို့ပဲရှိရဲကောင်မင်းကများငါ့ကိုယာမလို့ခေါ်ရအောင်မင်းကဘာကောင်မလို့တုံးဘဝမိတဲ့ကောင်ကိုမျိုးရိုးပညာတွေတွေကိုတစ္ဆာဖောက်တဲ့ကောင်မင်းကိုယ်တွေကသွေးကကဝေပြန်ဘာရှန်နဲ့မောက်ကတော်မဲဖန်ရဲ့သွေးကဟိုကောင်ရှမ်းတခုကမင်းကိုခိုးသွားတာတည်သွားတဲ့ငပွားကမင်းအဖေမဟုတ်ဘူးရောပြန်ယာမဆိုတဲ့ကဝေကြီးကလူကောင်ကလည်းထွားထွားကြည့်ဗျခေါင်းမှလည်းရောင်နှုန်းကြီးထုံးထားတယ်နှကန်းမွေးကြီးကလည်းကာကာကြီးနဲ့မျက်လုံးတွေကလည်းပြူးနေတာဗျကျုပ်ဆရာကြီးဆိုင်းတော်ဖာကိုလက်ညှိုးနဲ့ထိုးပြီးတော့ကလေးတစ်ခုလိုပြောနေတာဗျဘိုးလူဘေးကတော့ဘာမှပြန်မပြောပဲကြည့်ုံပဲကြည့်နေတယ်ကဝေဆိုတာကလှုပ်ကိုမာယာများတာဗျဒီတော့ဆရာကြီးတွေကသတိတစ်ချက်မလွတ်အောင်ကြည့်နေကြရတာပေါ့ဗျာဟဲ့ကောင်လူဘေးမင်းအခုနေဒီဘက်ကိုပြန်လာခဲ့ဒီညတကောင်ရံမှာငါတို့ဆရာကြီးကဝေနဲ့ကြီးကပြည်တော်ဝင်တော့မှာအဲ့ဒီကြရင်မင်းကိုဆရာကြီးကကောင်းကောင်းစောင့်ရှောက်မှာကွာရာမရာမအသက်ကဖြင့်တေကန်နီးနေပြီအခုထိမိုက်ကောင်းတော့မှလားဘိုးလူဘေးကပြောပြောဆိုဆိုနဲ့ရှေ့ကိုချီနလန်တူးလိုက်တယ်ဗျဒီမှာရင်မဲရောပြန်ရာမဆိုတဲ့ကဝေကြီးကလည်းရှေ့ကိုချီနလန်တူးလာတယ်အေးလေမင်းကဒီလောက်တေကျင်နေမှတော့လေငါကတက်ပြရတော့မှာပေါ့ကွာကဲဟိုရှမ်းကောင်လည်းအစင်သင့်ပြင်ထားပြီးတော့ပြီးရင်မင်းအလှည့်လာမယ်ပြောပြောဆိုဆိုနဲ့ရောပြန်ရာမကသူ့ရဲ့လက်နှစ်ဖက်ကိုလေထဲမြောက်ပြီးတော့ဖွှိလိုက်တယ်ဗျဘိုးလူဘေးကပြုံးလိုက်တယ်ပြီးရနဲ့မြေကြီးကိုဖနှောင်းတစ်ချက်ပေါက်လိုက်ရောပြုဟာရာမရဲ့လက်ထဲမှာမွေးဟောက်ကြီးနှစ်ကောင်ဗျဘဲဘက်လက်ထဲမှာတစ်ကောင်ညာဘက်လက်ထဲမှာတစ်ကောင်ဗျနှစ်ကောင်လုံးပရင်းကြီးကြီးထောင်ပြီးတော့ခွီးကနေခွီးကနေလုံးနေတာဗျဟာရာမကြီးကသူ့မွေတွေကိုသူ့မနိုင်ဘူးပြုမွေတွေကအတင်းယုံနေတာဗျဟဲ့ငိန်ကြစမ်းတေးကျင်လို့လားဘိုးလူဘေးကမြေကြီးကိုဖနှောင်းနဲ့တစ်ချက်ထပ်ပေါက်တယ်ဗျဟာမွေဟောက်ကြီးနှစ်ကောင်ကအတင်းယုံပြီးတော့ကဝေကြီးရာမကိုတံပြန်နေပြီဗျ။တကောင်ကရာမရဲ့လက်ကိုပေါက်ချလိုက်တယ်။ရာမရဲ့လက်မှာပေါက်သွားပြီးတော့သွေးတွေထွက်လာတယ်ဗျ။ရာမလည်းလက်ထဲကမွေတွေနဲ့ဘိုးလူဘေးကိုလှမ်းပစ်တယ်။ဒါပေမဲ့မွေတွေကရှေ့ကိုထွက်မလာဘဲနဲ့နောက်မှရက်နေတဲ့ရာမရဲ့တပည့်လေးယောက်စီကိုလွင့်သွားတယ်ဗျ။ဟာဟာဘလူဖြစ်တာရော။ရာမရဲ့တပည့်တွေကအော်ဟစ်ရင်းနဲ့မွေတွေကိုလက်နဲ့လှမ်းရိုက်တယ်။ဒါပေမဲ့မွေးနှကောင်ကအဲ့ဒီလူတွေကိုဒေါသတကြီးနဲ့ပေါက်တော့တာပဲဗျ။ညံလိုက်တဲ့မွေးတွေဗျာ။တယောက်စီရဲ့လက်မှာပတ်ပြီးတော့နှစ်ယောက်ဇက်တိုက်ကြိုက်တာဗျ။ရာမရဲ့တပည့်လေးယောက်စလုံးမွေးကြိုက်ခံလိုက်ရပြီဗျ။သူတို့လေးယောက်ကမွေးကြီးတွေကိုအတင်းဖယ်ပြစ်ပြီးတော့လွယ်အိတ်ထဲကဆေးကောက်နေထုတ်ပြီးဝါစာကြတယ်။ရာမကတော့မွေးကြိုက်ခံလိုက်ရတဲ့သူ့လက်ကဒဏ်ရာကိုဒရင်းနဲ့ထွေခနဲ့တစ်ချက်ထွေးလိုက်ပြီးလက်နဲ့တတ်ချလိုက်တာ။ဒဏ်ရာကချက်ချင်းပြောက်သွားရောဗျ။ပြီးရနဲ့ဘိုးလူဘေးဘက်ကိုလှည့်ပြီးတော့စက်တွေလွှတ်တော့တာပဲဗျ။ကဲရော့ဟိရာမရဲ့စက်ကိုခံနိုင်ရင်ခံပြီးတော့ရာမရဲ့လက်ချောင်းထိတ်ကနေလက်ကနေလက်ကနေထွက်လာတဲ့စက်တွေကဘိုးလူဘေးစီကိုပြေးဝင်လာတယ်ဗျ။ဘိုးလူဘေးကရာမရဲ့စက်တွေကိုအနားရောက်မခံဘဲနဲ့လက်နဲ့တွန်းထုတ်တယ်လို့လှုပ်လိုက်တာစက်တွေကတုံကနေရက်သွားပြီးတော့
ဝုံးကနေအတန်ကြီးနဲ့အတူတူကဝီယာမကြီးကနောက်ကိုခြေတလန်းလောက်ရွေ့သွားတယ်ဗျ။အဲ့ဒီအချိန်မှာပဲမွေကြိုက်ခံလိုက်ရတဲ့ရာမရဲ့တပည့်လေးယောက်ကရိုင်းတီးရိုင်းတိုင်းနဲ့ကာလီမေရောဗိမာန်တွေကိုဝင်သွားကြတယ်။ဒီတစ်ခါခံနိုင်ရင်ခံပြီးတော့လူပီမင်းကိုငါတငယ်ချင်းဘာရှန်ရဲ့သားဆိုပြီးတော့ငါကညှနေတာဒီတစ်ခါတော့အသေးပဲပေါ့ကွာ။ကဝီကြီးရာမရဲ့မျက်လုံးတွေရောဟထားတဲ့ဗဇက်ထဲကရောစိမ့်စိမ့်ပြပြဆက်တွေထွက်လာတာဗျို့။အဲ့ဒီဆက်တွေပေါင်းပြီးတော့အနီရောင်ဆက်တွေဖြစ်သွားတယ်။အနီရောင်ဆက်တွေကဘိုးလူပီစီကိုပြေးဝင်လာတာဗျ။အဲ့ဒီအချိန်မှာပဲရက်ကြည်နေတဲ့ဆရာကြီးဆိုင်းနွန်ဖာဖာရှေ့ကိုထွက်သွားပြီးတော့ဆရာကြီးနှစ်ယောက်ဖြိုင်းတူရိုက်ချလိုက်တယ်။ရှေ့ကိုပြေးဝင်လာတဲ့ဆက်တွေကအပိုင်ပိုင်ပြက်ကုန်ရောဗျ။တဖြန်းဖြန်းမြည်ပြီးတော့ဆက်တွေကပြတ်တောက်ပြီးပျောက်သွားတာဗျ။အဲ့ဒီအချိန်မှာပဲဆရာနွန်ဖာကသူ့ရဲ့လဝါနှစ်ဖက်ကိုပုတ်နေတယ်။ဘိုးလူပီကတော့သူ့ရဲ့ဆက်တွေကိုစလွတ်တယ်။ကဝေကြီးရာမာကမျက်နှာနည်းနည်းပြက်နေပြီဗျ။ပြီးတော့မှဗဇက်ကမန်နန်နေရွတ်ပြီးသူ့ကိုယ်ကိုလက်နဲ့ကားတယ်လို့ပုတ်တယ်လို့လုံနေတယ်ဗျ။အော်မင်းကကဝီတန်ချက်ဝင်နေတာဗောလေ။မင်းရဲ့ကဝီတန်ချက်ကတော်ယုံတန်ယုံဆက်ကိုပဲကားနိုင်မှာရာမရဲ့။ငါရဲ့လောင်မီဆက်ကိုတော့ကားနိုင်မှာမထင်ဘူး။ဆရာဆိုင်နွန်ဖာကရှမ်းတန်ဝဲဝဲနဲ့ပြောလိုက်တာဗျို့။အဲ့ဒီအချိန်မှာပဲဘိုးလူပေရဲ့လိမ်မောယောင်တောက်နေတဲ့ဆက်တွေကလက်ကနေလက်ကနေထွက်သွားတယ်ဗျ။ကဝီကြီးရာမကလက်ဝါးနှစ်ဖက်နဲ့ဘိုးလူပေရဲ့ဆက်တွေကိုကားတယ်လို့လုံလိုက်တယ်။ဘိုးလူပေရဲ့ဆက်တွေကနည်းနည်းတန့်သွားပြီးတော့ရှိကိုအချိန်နဲ့ပြေးမဝင်နိုင်တော့ဘူးဗျကဝေကြီးရာမဆိုတာခေသူမဟုတ်ဘူးလို့ကြုတ်တွေးလိုက်မိတယ်ဘိုးလူပေလွတ်လိုက်တဲ့ဆက်တွေကလည်းရှိကိုတရွေ့ရွေ့နဲ့တိုးဝင်နေတယ်ဗျကဝေကြီးရာမကလည်းလက်နဲ့တောက်ပြီးတော့ကားထားတယ်ဒါပေမဲ့သူကြားကြမကားနိုင်ဘူးဗျဘိုးလူပေရဲ့ဆက်တွေကတိုးဝင်သွားတယ်ဟာကဝေကြီးရာမရဲ့ကဝေတန်ချက်ကလည်းအတော်ဆွမ်းတာဗျဘိုးလူပေရဲ့လိမ်မောင်ရောင်ဆက်တွေကသူ့ကိုယ်ထဲကိုဖောက်မဝင်နိုင်ဘူးဗျသူ့ကိုယ်ကိုပတ်ပြီးတော့လက်ကနေလက်ကနေဖြစ်နေတာဗျာဘဲနဲ့တော့လူပေရဲ့မင်းရဲ့ဆက်တွေကငါရဲ့ကဝေတန်ချက်ကိုမဖောက်နိုင်ပါလားကွာဟုတ်လားယာမဒါဆိုရင်ရော့ငါရဲ့လောင်မီးဆက်ဆရာနွန်ဖားကပြောပြောဆိုဆိုနဲ့အစိုးကလေးကပုတ်နေတဲ့လဝါနှစ်ဖက်ကိုဖွင့်လိုက်တဲ့အခါမီးဆက်လေးတစ်စက်လိုလင်းနေတဲ့အဆက်လေးတစ်ခုကဆရာနွန်ဖားရဲ့လဝါပေါ်မှာတွေ့လိုက်ရတယ်ဗျာဆရာနွန်ဖားကမန်တန်တစ်ခုကိုရွတ်လိုက်တဲ့အချိန်မှာအလင်းဆက်လေးကလွင့်ထွက်သွားပြီးတော့ကဝေယာမရဲ့ခေါင်းပေါ်မှာဝဲနေတယ်။ကဝေယာမကလည်းမန်တန်နေရွတ်ပြီးတော့အလင်းဆက်လေးကိုလက်နဲ့လိုက်ကာနေတယ်ဗျ။အလင်းဆက်လေးကယာမရဲ့မျက်နှာရှိကိုရောက်လာပြီးတော့ဝဲနေုံပဲဗျ။ဒီမှာရင်ပဲယာမကပါဇက်ဟပြီးတော့သူ့ရဲ့ဆက်တွေကိုထုတ်တယ်။ဒါပေမဲ့ဆက်တွေကထွက်မလာတော့ဘူးဗျ။ယာမလည်းမျက်နှာပြတ်သွားပြီးတော့မျက်လုံးနေလည်းပြူးသွားတယ်။မျက်နှာရှိမှာပြန်နေတဲ့ဆရာကြီးဆိုင်းနွန်ဖာရဲ့မီးဆက်ကိုမျက်တောင်မခတ်ပဲလိုက်ကြည့်နေတယ်။အဲ့ဒီအချိန်မှာပဲဆရာကြီးဆိုင်းနွန်ဖာကလဝါနဲ့တွန်းတလို့လှုပ်လိုက်တာဗျ။ဟာဝင်သွားပြီဗျဝင်သွားပြီအလင်းဆက်လေးကဟပြီးဆက်ထုတ်ဖို့ကြိုးစားနေတဲ့ကဝေကြီးရာမရဲ့ပါဇက်ထဲကိုဝင်သွားပြီဗျကိုလူပေမင်းဆက်တွေတိမ့်တော့ဆရာကြီးဆိုင်းနွန်ဖာကလှမ်းပြော်လိုက်တော့ဘိုးလူပေကသူ့လွတ်ထားတဲ့ဆက်တွေကိုတိမ့်ပြတယ်ဗျကို့အတက်ကိုစူးတာပေါ့ရာမရဲ့ကဝေတန်ချက်ဝစ်ထားတော့မင်းထွက်မပြေးနိုင်တော့ဘူးပေါ့ပါဇက်ကနေဝင်သွားတဲ့ဆရာနွန်ဖာရဲ့လောင်မီးဆက်ကကဝေကိုဒုက္ခပေးပြီဗျကဝေကြီးရာမကအော်ပြီးတော့ပြစ်လေသွားတယ်ဗျမြေကြီးပေါ်မှာလူးလှိမ့်ပြီးတော့အော်နေတာပေါ့ဗျာစောစောကမွေကြိုက်ခံလိုက်ရတဲ့ရာမရဲ့တပည့်တွေကလည်းမွေစိတ်တက်နေပုံပဲဗျကာလီမေရောဗိမာန်တွေကနေတကြီးတရိုင်နဲ့ထွက်လာပြီးတော့သူတို့ဆရာရဲ့အဖြစ်ဆိုးကိုမျက်လုံးအပြူးသားနဲ့ဝိုင်းချီနေကြတယ်ကဝေကြီးရာမရဲ့အတန်နဲ့ကြီးနဲ့အော်လိုက်တဲ့အတန်ကကြံတော်တင်ချိုင်းထဲမှာပြန့်သွားတာဗျခဏနေတော့ရာမကငြိမ်သွားတယ်ဟာငရဲမီးတော့ထပြီဗျအကုသူများလို့နဲ့ကဝေကြီးဗျာငရဲမီတော့ကြီးထလောင်တာဗျ။ယာမရဲ့တပည့်တွေလည်းကာလီမေရောရုပ်ထုကြီးရဲ့နောက်ကိုပြေးဝင်သွားကြတယ်ဗျ။တိတ်တောင်မကြပါဘူးဗျ။ကဝီကြီးယာမရဲ့ခန္ဓာကိုယ်ကြီးပျောက်သွားတယ်။ငရဲမီတော့ကြီးလည်းပြန်ဆင်းသွားပြီဗျ။လောင်မီကြတဲ့နေရာမှာတော့ပြာတော်မကြံခဲ့ဘူးဗျ။ဟာပြေးပြီဗျို့ပြေးပြီ။ကဝီကြီးယာမရဲ့တပည့်တွေကတင်းချိုင်းထဲကိုဝင်ပြေးကုန်ကြပြီ။ဒီလူတွေမှာစေးရီပါလာလို့သာပေါ့ဗျ။မဟုတ်ရင်တော့စောစောကတိုက်မှုကြီးကြိုက်တာနဲ့တင်းတီလောက်တယ်။ဆရာကြီးဆိုင်းနွန်ဖာနဲ့ဘိုးလူပေတို့ကတော့စောစောကတရက်ပင်ကြီးနောက်ကိုပြန်ပြီးတော့ဝင်နေကြတယ်ဗျကျုပ်လည်းပါတာပေါ့ဗျာဒါပေမဲ့ကျုပ်ကကင်းသမားလीဗျာတင်းချိုင်းထဲကိုဝင်လာတဲ့လူတွေကိုစောင့်ကြည့်နေရတာဗျမိုးကတဖြည်းဖြည်းနဲ့ချုပ်လာပြီစောစောကအိတ်တန်းတက်တဲ့ငှက်တန်နေတော်ပျောက်သွားပြီရန်ကုန်မြို့ရဲ့အဓိကရတင်းချိုင်းလीဗျာနံပါတ်90ဗျတင်းချိုင်းနေမှာနံပါတ်ရှိရဲဆိုတာမဖဲဝါပြောမှပဲကျုပ်လည်းသိရောတာဗျတင်းချိုင်းနေမှာတီးတဲ့နံပါတ်တွေရှိနေတာဗျအဲ့ဒီနံမဲတွေပေါင်းလို့ကြားတဲ့ခဏန်းကအဲ့ဒီတင်းချိုင်းရဲ့နံမဲပဲတဲ့နံမဲတူတဲ့တင်းချိုင်းနေလဲရှိမှာပေါ့ဗျာကျုပ်စဉ်းစားတယ်ဗျအ
အောက်လန်းမော်ပညာကျင့်စဉ်တွေမှာကိုကနန်းအဓိကထားပြီးတော့ကျင့်ကြတာကိုကြုတ်တရီထားမိရဲ့ကိုတင်ချိုင်းကျင့်စဉ်ကိုကြီးကိုကုံကံကြီးကိုကံတစ်ပင်ကြီးကိုပင်တို့ပေါ့ဗျာကိုချင်းကျင့်စဉ်ဆိုတာတော့လူသိများပါတယ်ကိုချင်းအောင်တဲ့ကဝေးတို့ကိုတင်ချိုင်းအောင်တဲ့ကဝေးတို့ကိုတင်ချိုင်းဓာတ်တို့ဆိုတာတွေကအားလုံးကိုကနန်းနေပဲဗျအခုလဲနမိတ်စာမုံညိုကပြီးတော်ဝင်မဲ့အစီရင်မှာကလေးရဲ့ဝိညာဉ်နဲ့သူ့ဝိညာဉ်လဲမဲ့နေရကိုအဓိကရတင်ချိုင်းကြီးဖြစ်တဲ့ကိုနံမရတဲ့ကြံတော်တင်ချိုင်းကြီးမှာစီးရင်လာလေဗျတဖြည်းဖြည်းနဲ့အမောင်တို့ကတော့တင်ချိုင်းကုန်းကြီးထဲမှာကြီးစိုးလာပြီဗျတစ်ချက်တစ်ချက်အော်လိုက်တဲ့ငှက်တန်ကြီးတတန်းကလွဲလို့တိတ်ဆိတ်နေရဗျတခါတလေကြတော့လဲပိုးကောင်လေးရဲ့အော်တန်ကိုကြားနေရတယ်ကျုပ်တို့ခုန်နေတဲ့တရက်ပင်ကြီးနဲ့မလန်မကန်းမှရှိတဲ့တစ်တူပင်ကြီးပေါ်မှာအိတ်တန်တက်နေတဲ့ရှင်းတကောင်ရဲ့အိတ်ပြော်ရင်ရောင်အော်နေတဲ့အတန်ကိုလဲတစ်ချက်တစ်ချက်ကြားနေရတယ်ဆွဲဆွဲငင်ငင်ဦးနေတဲ့ခွေးကြီးတကောင်ရဲ့ဦးတန်ကိုတင်ချိုင်းရဲ့အလေလောက်ကထွက်ထွက်လာတာလဲကျုပ်တို့ကြားနေရတယ်ကြီးကြီးကလဲပြိုနေတာဗျရုပ်တရက်ကြီးကိုကြီးကြီးထပြူတာဗျကျုပ်တော်မှကြက်သိန်းနေထသွားတယ်ဗျမောင်တာဒီသတိထားဘာမှမကြောက်နဲ့ကွဒီကောင်နေရောက်လာတော့မယ်ဆရာကြီးဘိုးလူဘီကကျုပ်ကိုကြောက်မှာဆိုလို့သတိပေးတာဗျကျုပ်ကတော့ကြောက်ဖို့ကိုသတိမရတာပါဗျဘာတွေဖြစ်မှလဲဆိုတာကိုပဲသိကျင်နေတာဗျဟောမီးအောင်တွေ့တယ်ဗျခြေကားတစည်းကတင်းဆိုင်ထဲကိုဝင်လာတယ်။ဟာတစည်းမဟုတ်ဘူးဗျ။နှစ်စည်း။ကာလီမေရောဘိမှန်ရှိမှာပဲခြေကားနှစ်စည်းလုံးရက်လိုက်ပြီးတော့ကားပေါ်ကလူတွေဆင်းလာကြတယ်။အပေါ်ဖြူအောက်ဖြူဝစ်ထားတဲ့လူနှစ်ယောက်လည်းပါလာတယ်ဗျ။ခြေကားမိအောင်မှတွေ့နေရတာအဝေးဖြူနဲ့လူနှစ်ယောက်ကဘေးဘက်ဆင်းပြီးတော့ရက်နေတယ်။ဟာကားပေါ်မှာအခေါင်းပါလာတာပဲဗျ။ကျွန်းသားအခေါင်းဗျာ။ပေါ်လေးရောင်ကိုဝင်းနေတာပဲ။ဒါပေမဲ့အခေါင်းကတူတူလေးဗျ။ကိုနှစ်အရွယ်ကလေးအလောင်းထဲတဲ့အခေါင်းပေါ့ဗျာ။ဟော။အခေါင်းကိုမလာတာကလူကိုရောက်ဗျ။လူချင်းပူးကပ်ပြီးတော့ကိုတဲလာတာဗျ။အော်၊ကွက်တီကိုစီစဉ်တာပဲဗျ။နမတ်ကိုတင်းချိုင်းမှာလူကိုရောက်ဝိုင်းပြီးတဲလာတဲ့ကိုနှစ်သားကလေးကိုအရှင်လက်လက်အိတ်မွေ့ချပြီးတော့ညာ9နာရီတိတိမှာမြေမြုပ်ကြမှာ ው ။ဘိုးလူပင်နဲ့ဆရာဆိုင်နှံဖာကတယောက်နဲ့တယောက်လက်တူပြီးတော့ပြောတယ်ဗျ။အကုနှံဖာဟိုဘက်ကအရက်ရှိရှိကောင်ကအောင်ပင်လေဆရာကျော်ဆိုတဲ့ကောင်ပဲဗျဒီဘက်ကပူပူကောင်ကရေပြာအိုင်ဆရာမြဆိုတဲ့ကောင်ပဲဒီကောင်နှစ်ကောင်ကမိုးညိုရဲ့ဘဲလက်ယုံနဲ့ညာလက်ယုံပဲဗျကဲကျုပ်တို့ထွက်လိုက်ရအောင်အကိုနှံဖားကရေပြာအိုင်ကိုလှုပ်ကျုပ်ကအောင်ပင်လေကိုလှုပ်မယ်ကောင်းပြီကိုလူပေးတွားပြီဗျဆရာကြီးနှစ်ယောက်ကလမ်းမော်ကိုတက်လိုက်ကြပြီကျုပ်ကလည်းနောက်ကထွက်ပြီးတော့လိုက်ရတာပေါ့ဗျာရေပြာအိုင်ကအရင်မြင်သွားတာဗျခြေကားမီးအောင်မှာလမ်းမော်ကိုတက်ပြီးတော့မာမာကြီးကြီးရက်နေတဲ့ဆရာနှွန်ဖားနဲ့ဆရာကြီးဘိုးလူပေကိုတွေ့သွားတာအောင်ပင်လေကိုပြောလိုက်တော့အောင်ပင်လေကလည်းလှဲ့ကြည့်ရဲ့ဗျယာမစီကဘာအဆက်အသွယ်မှမရတော့တာဓားကြောင်ကိုငါတို့လူယာမကိုမင်းတို့လှုပ်လိုက်ပြီပေါ့လေငပွားသာကလီကဝါကောင်နဲ့ငပွားအင်ကအင်ဆောင်ခွေးနှွန်ဖားဟဲ့ကောင်မင်းဟာမင်းအောင်ပင်လေဖြစ်ဖြစ်ကျွဲလူအိုင်ဖြစ်ဖြစ်အေးမကြီးဘူးမင်းတို့ဆရာမိုးညိုကိုလူလောကကနေမောင်းထုတ်လိုက်တာငါနဲ့ငါဆရာကွာဒါကိုမင်းဆရာကလူလောကကိုပြန်ဝင်ဖို့ရုံရုံမှမှအကြံနေနဲ့ကြံစီနေတာလွဲမဲ့ထင်လို့လားကွဆရာကြီးဆိုင်တော်ဖာကရှေ့ကိုခြေတလန်းတိုးပြီးတော့ပြောတာဗျ။အော်လက်စတတ်တော့ဒိုးဆရာကိုတတ်တဲ့အထဲမှာမင်းမှပါတာကိုရှမ်းကောင်ကြီးဒီနေ့ညတော့မင်းသေးဖို့သာပြင်ထားပြီးတော့အောင်ပင်လေကပြောလိုက်တဲ့အချိန်မှာပဲရေပြိုင်ကသူ့တပည့်တွေကိုလှည့်ပြီးတော့အမိန်ပေးတယ်ဗျ။ဟေးမော်ဆက်ရောင်မောင်းညိုမင်းဦးဆောင်ပြီးတော့ဆက်လို့ကိုနိုင်တီတီမှာစီရင်ရမယ်ကြားလားကဝီကိုယောက်ကကိုနှစ်သားလေးရဲ့အခေါင်းကိုတဲ့ပြီးတော့တင်းချိုင်းထဲကိုဝင်သွားတယ်ဗျညနေကတင်းချိုင်းဆောင်လူတွေတူးပီထားတဲ့မြေချင်းစီကိုတန်းသွားတာပေါ့ဗျာရေပြာအိမ်ကဆရာနှွန်ဖားကိုကြည့်ပြီးတော့စက်တွေကိုစလွတ်တယ်ဗျအောင်ပင်လေကလည်းဆရာဘိုးလူပီစီကိုစက်တွေစလွတ်တယ်ဒါပေမဲ့ဒီစက်တွေကတိတ်ပြီးတော့မပြင်းသေးပါဘူးဗျာရှီပြေးလွတ်တဲ့စက်တွေပဲရှိသေးတာပါဆရာနှွန်ဖားရောဘိုးလူပီရောရှေ့ကိုခြေနှလန်းတက်ပြီးတော့လက်ထဲမှာအသိဉာဏ်ထားတဲ့အင်းနေနဲ့ပြစ်သွင်းလိုက်ကြတာဗျဟာစက်တီကလက်ကနေလက်ကနေဖြစ်ပြီးတော့အပိုင်းပိုင်းပြက်ကုန်ပြီဗျအခိုးအငွေ့တွေပျောက်သွားတော့ရေပြာအံရောအောင်ပင်လေရောဖင်ထန်ရဲ့လဲနေကြတာဗျလဲနေရကနေချက်ချင်းပဲထပြီးတော့ပြန်တိုက်ကြတယ်ဗျကဝေးနှစ်ယောက်လုံးကစက်တီထပ်ပြီးတော့လွတ်ကြပြီဒီတစ်ခါလွတ်တဲ့စက်ကတော့တော်တော်ကိုပြင်းမဲ့ပုံပဲဗျပါဇက်တီရောမျက်လုံးတွေရောကနေတဝင်းဝင်းနဲ့ထွက်လာတဲ့စက်တီဗျအောင်ပင်လေရဲ့စက်တီကဘိုးလူပီစီကိုတန်းဝင်လာပြီးတော့ရေပြာအင်ရဲ့စက်တီကဆရာနှွန်ဖစီကိုတန်းဝင်သွားတာဗျဆရာနှွန်ဖရောဘိုးလူပီရောစက်တီကိုပြန်လွတ်တယ်ဗျအထက်လန်းစက်တီနဲ့အောက်လန်းစက်တီတော့ထိတ်တိုက်တွေးပြီပေါ့ဗျာ
ဝုံးကနေအတန်ကြီးထွက်သွားပြီးတော့ကဝီနှစ်ယောက်ကနောက်ကိုချီနလန်လောက်ဆုတ်သွားတယ်ဗျ။ဒါပေမဲ့သူတို့ရဲ့အစွမ်းတွေကိုထပ်မြင်ပြီးစက်တွေကိုအားထက်ဖြည့်ပုံရတယ်ဗျ။ဒီတခါတော့ဘိုးလူပေရောဆရာနှုံဖာရောနောက်ကိုချီတလန်းစီဆုတ်လိုက်ရတယ်။ငါဆရာကိုတတ်တယ်ကောင်မင်းကိုငါဒီညပြန်တက်မယ်ကွာ။ရေးပြအိမ်ကဝီကြီးကအန်ဂျေရင်းနဲ့ကျင်းလိုက်တယ်ဗျ။ကဝီကြီးမိုးညိုကိုရှင်းတော့ကပထမန်ဆရာပွားကြီးနဲ့အတူတူဆရာနှုံဖာပါပါတာဟုတ်ဗျ။ဆရာနှုံဖားကတော့ကဝီဒေါသဖြစ်လေကြိုက်လေဆိုတဲ့ပုံစံပဲဗျဆက်တီထိတ်တိုက်ပြီးအားရီထုတ်နေကြတာဗျခဏနေတော့ဆရာကြီးတွေရဲ့ဆက်ကအယောင်းနေပူတောက်လာပြီးလင်းကနေလင်းကနေဖြစ်လာတယ်ဗျကဝီကြီးနှစ်ယောက်ကလည်းသူတို့ရဲ့ဆက်တီကိုအားထည့်ပြီးတော့တိုက်နေကြတယ်ဗျခဏနေတော့ဝုံးကနေအတန်ကြီးထတ်ထွက်လာပြီးကဝီကြီးနှစ်ယောက်ကနောက်ကိုသုံးပြီလောက်လွင့်သွားရောဗျမြေကြီးပေါ်ကိုဖင်သာရဲ့လဲကြကုန်တာဗျအဲ့ဒီအချိန်မှာပဲကင်းတန်ကြောင်ခောက်တဲ့အတန်ကိုကြားရတယ်ဗျညာ9နာရီထိုးပြီပေါ့ဗျာမှော်ဆက်ရောင်မောင်ညိုဆိုတဲ့ကဝီကြီးဥဆောင်ပြီးတော့ကလေးရဲ့အခောင်းကိုမြေမြုပ်လိုက်ကြပြီထင်တယ်ဗျကဝီနှစ်ယောက်ကလည်းပြန်ထလာကြတယ်ထုတ်ပြန်ပြီဗျနှစ်ယောက်စလုံးစက်တီထပ်ပြီးတော့ထုတ်ကြပြန်ပြီဆရာနှုံဖားနဲ့ဘိုးလူတွေကတယောက်နဲ့တယောက်မတိမတာကြည့်လိုက်ပြီးတော့ခေါင်းငိတ်ပြကြတယ်ပြီးတာနဲ့လွယ်ထားတဲ့လွေးတီတွေကအင်းတစ်ချက်စီထုတ်ပြီးတော့ကင်ထားကြတယ်ဟာဒီတစ်ခါကဝီထုတ်တဲ့ဆက်ကအတန်မှမြည်ရဗျကျုပ်ကြုံဘူးသမ ्या ထဲမှာအတန်မြည်တဲ့ဆက်ဆိုတာဒီတစ်ခါပဲတွေ့ဘူးလားဗျဟောပြေးဝင်လာပြီဗျဆက်တီကအယောင်းတဝင်းဝင်းနဲ့ဆရာကြီးကြီးစီကိုပြေးဝင်လာပြီဆရာကြီးကြီးကလက်ထဲကအင်းနဲ့ပြစ်ချလိုက်ပြီဗျဟာဆက်ရောင်တွေကိုချက်ချင်းပြောက်သွားတာဗျကျုပ်စိတ်ရထင်တော့ကဝီဆက်ဖြတ်ရင်လို့ထင်နေဗျရေးပြအံရောအောင်းပင်လေရောလွေဤတီရေကိုနှိုက်ပြီးတော့မန်တန်နေရွတ်နေတယ်ဟာတိုက်နွားတွေဗျနွားနဲ့ကြီးနှကောင်ဘွားကနေပေါ်လာတာဗျနွားကြီးနှကောင်ကဘိုးလူပေတို့ကိုပြေးဝေဖို့အတွက်ပြင်နေကြတာဗျနှာရီတရှူးရှူးနဲ့မဟုတ်ခွာရီရက်နေဗျဘိုးလူပေနဲ့ဆရာနှုံဖတ်ကလည်းအင်းတစ်ချက်စီကင်ပြီးတော့အစင်သင့်စောင့်နေတာဗျဟောလာပြီဗျပြေးဝင်လာပြီပြစ်ပြီဗျဆရာကြီးတွေကလည်းအင်းနဲ့ပြစ်ပြီအထက်လန်းပညာနဲ့အောက်လန်းမော်တက်တီထိတ်တိုက်တွေ့တိုင်းအုံကနေဒိုင်းကနေအတန်ကြီးထွက်လာတာဗျဒီပညာတွေကမမြင်ရပေမဲ့အစွမ်းကတော့အတော်ကြီးတာဗျဟာတွားပြီဗျို့တွားပြီနွားနဲ့ကြီးနှစ်ကောင်လုံးလေဘင်းနေတီကနေပြက်ကြပြီးတော့ပျောက်သွားပြီဗျကဝီကြီးနှစ်ကောင်လည်းကောင်းငင်ကိုလက်ညှိုးနဲ့ထိုးပြီးတော့မန်တန်နေရွတ်နေရယ်ဆရာနှုံဖားကဘိုးလူပေကိုလှဲ့ကြည့်ပြီးခေါင်းတစ်ချက်ငိမ့်ပြရတယ်ပြီးရနဲ့အင်းတစ်ချက်စီထိုးပြီးတော့မန်တန်ရွတ်နေတဲ့ကဝီကြီးနှစ်ယောက်စီကိုဗျိုင်းတူပြစ်သွင်းလိုက်ရောဗျို့အုံကနေအတန်ကြီးနှစ်တန်ထွက်သွားပြီးတော့မိကိုလုံးကြီးတွေထထွားတယ်ဗျဆရာကြီးနှစ်ယောက်ကတော့သတိထားပြီးစောင့်ကြည့်နေတယ်မီးခိုးတွေပြတ်သွားတော့မြေကြီးပေါ်မှာစမ်းစမ်းကြီးတွေလဲနေတဲ့ရေးပြိုင်ကဝီနဲ့အောင်းပင်လေကဝီကြီးကိုတွေ့ရတယ်ဗျကျုပ်စိတ်ရထင်တော့ဆရာကြီးတွေပြစ်လိုက်တာကဝီတက်ဖြန့်ရင်ထင်နေဗျတိုက်ပွဲကတော့ပြီးသွားပြီပေါ့ဗျာခဏစောင့်ကြည့်ပေမဲ့ကဝီကြီးတွေကလုံးဝလှုပ်မလာတော့ဘူးဒီကဝီတွေအစင်းလောက်နေတော့ငရဲမီးတောက်ထားမဲ့ပုံမပေါ်ဘူးဗျခြေကားမီးရောင်အောင်မှကျုပ်ကြည့်လိုက်တော့ကဝီကြီးနှစ်ယောက်ရဲ့ပါဇက်ထဲကနေသွေးတွေစီးကြနေတယ်ကဲရေးပြိုင်နဲ့အောင်းပင်လေကြီးစင်းသွားကြပြီတော့ဟိအပယ်လေးပုံကမင်းတို့ကိုကျူနေကြမှာပါကဲအကိုနှုံဖကလေးမြုပ်တဲ့နေရာကိုကျုပ်တို့လိုက်ကြရအောင်မောင်တာဒီမင်းကကျုပ်တို့ကိုလမ်းပြပြီတော့ကျုပ်ကလည်းညနေကကြည့်ထားတဲ့နေရာစီကိုဆရာကြီးနှစ်ယောက်ကိုခေါ်သွားတယ်ဗျတိတ်တောင်မရှာရပါဘူးဗျဖျောင်းနိုင်နေဝိုင်းထွန်လာတဲ့မြေပုံကိုတွေးတော့တယ်ဖျောင်းနိုင်ကကိုးတိုင်ဗျဖျောင်းနိုင်တိုင်စီမှာလူတယောက်စီတမင်ငွေထိုင်ပြီးတော့မန္တန်နေရွတ်နေတာဗျမော်ဆက်ရောင်မောင်ညိုဆိုတဲ့လူကတော့မြေပုံရဲ့ခေါင်းရင်းမှာထိုင်နေတယ်။အားလုံးမျက်စိတွေမှိတ်ပြီးရွတ်ဖက်နေကြတော့ကျုပ်တို့တင်းချိုင်းနဲ့ဝင်လာတာကိုမသိကြဘူးဗျ။ဟဲ့ကောင်လေးနတ်မိတ်စာတကောင်ကလူလောကကိုလွယ်လွယ်နဲ့ပြန်ရောက်လာမယ်လို့မင်းတို့ထင်နေလို့လား။ဘိုးလူပေရဲ့အောင်မြင်တဲ့အတန်ကတင်းချိုင်းထဲမှာဟိမ့်ထွက်သွားတယ်ဗျ။မန်တန်ရွတ်နေတဲ့ကဝီကိုယောက်လည်းမန်တန်ရွတ်တာကိုရက်လိုက်ပြီးတော့ချက်ချင်းပဲအုပ်စုလိုက်စုလိုက်ကြတယ်။ရှိဆုံးမှာရက်နေတာကမော်ဆက်ရောင်မောင်ညိုဆိုတဲ့ကဝီပြဟေးလူရှုပ်တွေမင်းတို့ဘာလာရှုပ်တာတော့ငါတို့အလုံးငါတို့လုံနေတာအခုပြန်သွားကြငါတို့ကပြန်မို့လာတာမဟုတ်ဘူးကွတိုက်ဖို့လာတာဆရာနွန်ဖားကတော့ခက်ပြက်ပြက်ပဲပြောလိုက်တာဗျကဝီတွေကလည်းသူတို့ဆက်တွေကိုထုတ်ကြတယ်ဗျဒီကဝီတွေကအစင်းတိတ်မမြင်တော့သူတို့ဆက်တွေကလည်းတိတ်မပြင်းဘူးဗျဒါပေမဲ့ဒီလူတွေကသူတို့ရဲ့ဆက်တွေကိုပေါင်းပြီးတော့တိုက်တဲ့ပုံစံဗျဆက်တီပေါင်းလိုက်တော့တော်တော်ကိုအယောင်းနေတောက်သွားတယ်ဗျကဝီဆက်တီပေါင်းထားတဲ့ကိုးပင်လင်ဆက်ကဆရာကြီးကြီးစီကိုတလက်လက်နဲ့ဝင်လာတာဗျဆရာဆိုင်နှွန်ဖာရောဘိုးလူပေရောအင်းတစ်ချက်စီခြင်ထားတယ်ဗျ
စက်တီရှိကိုတိုးလာတာနဲ့ရှိတလန်တိုးပြီးတော့အင်းနေကိုပြန်ပစ်ကြတယ်။ပြိုင်တူပစ်လိုက်တဲ့အင်းနေကအယောင်နေတဝင်းဝင်းနဲ့ပြေးဝင်သွားတာဗျ။ဟာသွားပြီဗျာ။ကိုပင်လိန်စက်တီအပိုင်းပိုင်းပြတ်ပြီးတော့ကဝေ၉ယောက်လုံးဖင်ထိုင်ရက်တွေလဲသွားပြီဗျ။ကဝေတွေတတိလက်တလူဖြစ်သွားပုံရတယ်။ခဏငြိမ်သွားပြီးတော့မှပြန်ပြီးကုန်းထလာတယ်။ပြီးရနဲ့တင်းချိုင်းဘက်ကိုထွက်ပြေးတော့တာဗျ။မော်ဆက်ရောင်ဆိုတဲ့ကဝေတယောက်ပဲမတ်တက်ရက်ပြီးတော့ကြံခဲ့တာဗျာ။ဩသူရဲကောင်းကြီးကမပြေးပဲကြံနေတာကိုအေးမှတ်ထားငါနာမည်မော်ဆက်ရောင်ဆေးဟာညိုတဲ့မင်းတို့ကိုသူတွေကိုယ်တွေတိုက်မယ်ကောင်ဆိုတာမှတ်ထားကွဘိုးလူတွေကဆေးဟာနှုံဖားကိုဖယ်ခိုင်းလိုက်ပြီးတော့သူတယောက်ထဲတိုက်ဖို့ပြန်လိုက်တယ်ဗျမော်ဆက်ရောင်ဆေးဟာညိုကသူ့ရဲ့လက်ဝါးနှစ်ဖက်ကိုပုတ်နေတယ်ဆေးဟာကြီးဘိုးလူတွေကလွယ်အိတ်ထဲကပစ္စည်းလေးတစ်ခုကိုထုတ်လိုက်တယ်ဟာရွှေချထားတဲ့တန်ကဝီရုပ်လေးဗျဘိုးလူပေကလည်းတန်ကဝီရုပ်လေးကိုလက်ဝါးပေါ်တင်ပြီးတော့မန်တန်ရွတ်တယ်။တန်ကဝီရုပ်လေးကလည်းအယောင်နေတဝင်းဝင်းထွက်လာတာဗျ။မော်ဆက်ရောင်ဆရာညိုရဲ့လက်ဝါးတွေကလည်းကွန်တီလုံးလောက်ရှိတဲ့ဆက်ကလေးတစ်ခုအယောင်တလက်လက်ထွက်နေရဲ့ဗျ။ဒါကြောင့်လဲမော်ဆက်ရောင်လို့ခေါ်တာဟု။ဆရာနွန်ဖခတ်တူတူပြောလိုက်တဲ့အတန်ကိုကြုတ်ကြားလိုက်တယ်ဗျ။မော်ဆက်ရောင်ဆရာညိုရဲ့လက်ထဲကဆက်အလုံးလေးကတဖြည်းဖြည်းကြီးလာတာပကံလုံးရွယ်လောက်ဖြစ်လာတယ်။အဲ့ဒီအချိန်မှာဘိုးလူပေရဲ့လက်ဝါးပေါ်မှာတင်ထားတဲ့တန်ကိုကြီးရုပ်လေးကလည်းစက်တီထွက်ပြီးတော့တဝီဝီနဲ့အတန်တီထွက်လာတယ်ဗျ။ဆရာညိုရဲ့မော့ဆက်လုံးလေးကလေထဲကိုမြောက်တက်လာတဲ့အချိန်တန်ကိုကြီးရုပ်လေးကလည်းလေထဲကိုမြောက်တက်လာတာဗျ။ဟောပြန်သွားပြီဗျ။တန်ကိုကြီးရုပ်လေးကပြန်ထွက်သွားပြီးတော့ဆရာညိုရဲ့မော့ဆက်လုံးကိုတန်ကဝေကပတ်ပြီးတော့ပြန်နေတာဗျ။မော့ဆက်လုံးကစက်တီကလည်းဘေးကိုဖြတ်ကနေဖြာထွက်လာတယ်။တန်ကဝီရုပ်လေးကထွက်တဲ့စက်တွေကလည်းဘေးကိုဖျားထွက်သွားပြီးတော့ဆက်နှစ်ခုတိုက်ပြီးတော့ဝင်းကနဲ့အယောင်တွေထလက်သွားတယ်ဗျ။မော့ဆက်လုံးကိုတန်ကဝီကပတ်နေတော့မယ်ဗျ။ခဏကြောင်ပတ်ပြီးသွားတဲ့အချိန်မှာမော့ဆက်လုံးကအပေါ်ကိုတရွေ့ရွေ့နဲ့မြင့်တက်သွားတယ်။တစ်ပင်ကြီးရဲ့ထိပ်ဖျားကိုကျော်သွားတဲ့အချိန်မှာတန်ကဝီရုပ်လေးကထွက်လာတဲ့စက်ရောင်တွေကလင်းထိန်လာတယ်ဗျ။ဖျားထွက်လာတဲ့စက်တွေကလိန်မောင်ရောင်စက်တန်းတစ်ခုကမော့ဆက်လုံးဘက်ကိုလှစ်ကနေလက်ပြီးတော့ဝင်သွားတယ်ဗျ။အုံငနဲ့အတန်ကြီးနဲ့အတူတူတစ်ပင်ရဲ့ဘောမှာမိဂိုလုံးကြီးထွက်လာတယ်ဗျ။မော်ဆက်လုံးကကွဲထွက်သွားတာဗျ။မော်ဆက်လုံးကထွက်လာတဲ့ဆက်ရောင်တွေကဖြာထွက်ပြီးတော့ဘီးပပတ်လေကိုပြန့်သွားတယ်ဗျ။အဲ့ဒီအချိန်မှာပဲတန်ကဝီရုပ်လေးကအောက်ကိုနှိမ့်ပြီးတော့ပြန်ချလာတယ်။တဝီဝီအတန်နဲ့တန်ကဝီရုပ်လေးကကျုပ်တို့ဘက်ကိုပြန်လာပြီးတော့ဆက်တန်းတစ်ခုလွှတ်လိုက်တာ။မော်ဆက်ရောင်ဆရာညိုကတော့အငိုင်းမိသွားတယ်ဗျ။လိန်မော်ရောင်ဆက်တန်းလေးကလက်ကနေဖြစ်ပြီးဆရာညိုရဲ့ကိုယ်ထဲကိုဖောက်ဝင်သွားတယ်ဗျ။ဆရာညိုရဲ့အော်တန်ကတင်းချိုင်းထဲမှာကိုဟိမ့်သွားတာပေါ့ဗျာ။ဆရာညိုကဒူးထောက်ရဲ့ကျသွားပြီးတော့ထိုးဝံတော့တယ်ဗျာ။သွေးတွေများဗျာမြင်လို့တော့မကောင်းပါဘူး။ကြံတော်တင်းချိုင်းရဲ့မြေပြင်ပေါ်မှာရဲသွားတာဗျာ။အရှင်လက်လက်အိမ်မွေချပြီးမြုပ်ထားတဲ့ကလေးရဲ့မြေပုံဘေးပပတ်လေမှာထွန်းလာတဲ့ဖျောင်းနိုင်ကိုးရံရဲ့အလင်းရောင်အောင်မှာဒူးထောက်ရဲ့ကြီးဖြစ်နေတဲ့ဆရာညိုကတော့အသက်ကိုမနှဲရှူနေရတဲ့ပုံပဲဗျာ။ဆရာကြီးဘိုးလူပေကတန်ကဝီရုပ်လေးကိုလက်ဖွာအဖြန့်ပြီးတော့ပြန်ခေါ်လိုက်တယ်။တန်ကဝီရုပ်လေးကစက်တီပြောက်သွားပြီးဘိုးလူပေရဲ့လက်ထဲကိုပြန်ရောက်သွားတယ်ဗျ။ဟောထပြီဗျထလာပြီ။မော်ဆက်ရောင်ဆရာညိုကဒီကြီးဒီရိုင်နဲ့ထလာတယ်ဗျ။ဆရာနွန်ဖားနဲ့ဘိုးလူပေကိုမျက်လုံးပြူးကြီးနဲ့ကြည့်ပြီးတော့သူ့လွယ်ရဲ့ထဲကအထုတ်ထုတ်ကိုထုတ်လိုက်တယ်။ဟဲ့ကောင်မော်ဆက်ရောင်မင်းတော်တော်ယုံညံ့တဲ့အကောင်ပဲကွ။မင်းကိုငါတို့ကလှုပ်ပေးဖို့စိတ်ကူးထားတာ။မင်းကဒီလိုယုံညံ့တဲ့ပစ္စည်းနဲ့တိုက်ဖို့လုပ်တယ်ဆိုတော့မင်းကိုဘလို့မှခွင့်မလွတ်နိုင်တော့ဘူးကွ။ဆရာနွန်ဖားကပြောပြောဆူဆူနဲ့ရှီတလန်တို့ပြီးလက်ထဲကအင်ဂျင်နဲ့ပြစ်သွင်းလိုက်တာဗျ။ဟာဝုံကနေအတန်ကြီးနဲ့မိဂူလုံးကြီးထထွားတာဗျ။မိဂူလုံးကြီးတဖြည်းဖြည်းပြက်ပြဲသွားတဲ့အချိန်မှာကြုတ်ကြည့်လိုက်တော့မော်ဆက်ရောင်ဆရာညိုကမြေကြီးပေါ်မှာစန်းစန်းကြီးဖြစ်နေပြီဗျ။အကူနွန်ဖားကဝေတက်ဖြတ်အင်းမို့လား။ဘိုးလူဝေကမေးတယ်ဗျ။ဆရာနွန်ဖားကခေါင်းငိမ့်ပြလိုက်ပြီးတော့ပြန်ပြောတယ်။ဟုတ်တယ်ကိုလူပေဒီကောင်အင်မတန်ယုံမာတာ။မီးရွှင်ထဲမှာတည်သွားတဲ့မိမရဲ့ထမိန်နဲ့စီရင်ထားတဲ့အစီရင်ကိုထုတ်ပြီးတော့တိုက်ဖို့လှုပ်တာကွဒါမျိုးကိုအခွင့်အရေးပေးလို့မဖြစ်ဘူးအင်မတန်ယုံညံ့တဲ့အစီရင်ပဲကိုလူပေရဲ့တိတ်ဟုတ်တာပေါ့အကိုနှဖရဲ့အဲ့ဒီထမိန်ရဲ့အစီရင်ကိုလေတင်ကခါလိုက်တာနဲ့ကျုပ်တို့တကူလုံးမှအပိန်ကြီးတွေထပြီးတော့ရားရံကုန်မှာဗျပြီးတော့ကျုပ်တို့မှပါလာတဲ့စီးတော်တွေကအဆောင်တွေရှောင်ထွက်သွားကြမှာကဝေတွေရဲ့အစီရင်ထဲမှာအယုံညံ့ဆုံးအစီရင်ပဲဗျဒါကြောင့်လဲကျုပ်လှုပ်လိုက်ရတာပေါ့ကိုလူပေရဲ့ကဲမောင်တာတေးကြီးအချိန်မရှိဘူးကွညှုတ်ထားတဲ့ကလေးကိုမြ мян ဖော်မဖြစ်မယ်ဒီနားမှာတူးစရာဘာများရှိတုံးကွကျုပ်ကစိုးစိုးကလေးကမြင်ထားပြီးသားလीဗျာ
ညနေကကျင်းတူးတဲ့လူတွေစနေရာဒီပင်လေးရောက်မှပေါက်တူးတလက်ကျန်ခဲ့တယ်ဗျ။ညနေကရောက်ရောက်ချင်းကျုပ်လာကြည့်ကလေးကအဲ့ဒီပေါက်တူးကိုတွေ့ထားတာဗျ။ကျုပ်ကအချိန်မဆိုင်မဲပေါက်တူးကိုပြေးယူပြီးခပ်ဖွားဖွားဖို့ထားတဲ့မြေကြီးတွေကိုမနာရမ်းမဲပေါက်ထုတ်ပြစ်တယ်ဗျ။ညနေကလေးကကျုပ်တွေ့တယ်။မြေချင်းကတိမ်တိမ်လေးပဲတူးထားတာလေဗျာ။ကျုပ်လည်းတိတ်မတူးလဲရဘူးဗျ။ကျွန်းခေါင်းလေးပေါ်လာတယ်။ကျုပ်လည်းချင်းထဲကိုဆင်းပြီးတော့ကျွန်းခေါင်းလေးကိုမရတယ်။ဆရာကြီးနှစ်ယောက်ကအပေါ်ကဆွဲယူတယ်။ကဲအဖုံးမြန်မြန်ဖွင့်ပြီးတော့မောင်းတာတည်းကြီးညီကြီးဘော်ကိုရောက်လာတဲ့အခေါင်းကိုပေါက်တူးနဲ့ကလော်ပြီးဖွင့်ရတယ်ဗျပထမတော့မနှဲဖွင့်နေရတာနောက်တော့နည်းနည်းလေးဟသွားပြီးဂလုတ်ဆိုတဲ့အတန်မြည်ပြီးအခေါင်းဖုံးကပွင့်သွားတယ်ဗျညီပုံပေးမှဝိုင်းပြီးထွန်းထားတဲ့ဖျောင်းနိုင်နေရဲ့အလင်းရောင်နဲ့ကလေးကိုတွေးရပြီဗျဟာချစ်စရာကောင်းလေးဗျအသားဖြူဖြူရုပ်ချောချောလေးဗျဘိုးလူကသူ့ရဲ့လွယ်အထဲကရေစင်ပလင်းကိုထုတ်ပြီးတော့မြန်မြန်ဖွင့်တယ်ပြီးရနဲ့ကလေးရဲ့မျက်နှာကိုရေစင်နဲ့တောက်ပြီးမန်းနံတပုတ်ရွတ်လိုက်တယ်။ဟောလှုပ်လာပြီဗျ။လှုပ်လာပြီ။ကောင်လေးကလန့်ပြီးတော့နိုးသွားတယ်ဗျ။သူ့ကိုထဲထားတဲ့အခေါင်းထဲမှာပဲစက္ကနဲထားထိုင်နေ။မျက်လုံးပြူးပြူးလေးနဲ့ဟိုကြီးဒီကြီးလှုပ်နေတယ်ဗျ။လူလေးမကြောက်နဲ့လူလေး။ဘိုးတို့ကလူလေးကိုလာခဲ့တဲ့လူတွေ။လူလေးဘာမှမကြောက်နဲ့တော့။ဘိုးလူပေကပြောလိုက်တာဗျ။ကျုပ်ကကောင်လေးကိုအခေါင်းထဲကနေမှပြီးတော့ထုတ်လိုက်တယ်။လူလေးနမယ်ကဘလူခေါ်တော့ဆရာနှုံဖားကမေးလိုက်တာဗျကျုပ်နမယ်ကမိုးညူပါဟာမိုးညူဆိုပါလားဆရာကြီးနှစ်ယောက်ကတယောက်နဲ့တယောက်ကြည့်ပြီးတော့ခေါင်းငိမ့်လိုက်ကြတယ်ဗျကဲမောင်တာတီအခေါင်းကိုပြန်ဖုံးလိုက်ကွယ်ပြီးရင်မြေချင်းနဲ့ပြန်ထည့်ပြီးတော့မြေပြန်ဖို့ထားလိုက်ဟုတ်ကဲ့ဆရာကြီးကျုပ်ကလည်းအခေါင်းကိုအဖုံးပြန်ဖုံးတယ်ပြီးတော့ကျင်းထဲကိုအခေါင်းပြန်ထည့်ပြီးမြေပြန်ဖို့လိုက်တယ်ဗျဘိုးလူပေကကလေးရဲ့လက်ကိုကိုင်းထားတယ်ဗျကလေးကတော့သူ့ကိုယ်သူဘာဖြစ်မှန်းမသိပဲကျုပ်လုံနေတာတွေကိုကြည့်နေရပေါ့ဗျာလူလေးကရန်ကုန်မှနေတာလားဟုတ်တယ်ဗျကျုပ်ကရန်ကုန်မှနေတာပါရန်ကုန်ဘယ်မှနေရတော့ကွတာမွေးမှာပါလူကလေးရဲ့အဖေနဲ့အမေကရောဘသူတွေတော့အဖေကဦးညိုအမေကဒေါ်တောင်းမှာမင်းအဖေကိုမော်ဆက်ရောင်ဆရာညိုလို့ခေါ်ကြတာကိုလူလေးသိလားတည်ရဲ့ဗျအဖေတပည့်တွေကအိမ်ကိုမကြမကြလာကြတယ်ကိုလူပေဒေါ်တောင်းဆိုတာမောက်ကတော်မိတောင်းကိုပြောတာထင်တယ်ဟုတ်မယ်အကိုနှုတ်ဖရဲ့ကလေးကိုဗိုက်ထဲကထုတ်ယူသွားပြီးတော့ငညူနဲ့မိတောင်းကိုမွေးခိုင်းလာတာဖြစ်လိမ့်မယ်မင်းအမေဒေါ်တောင်းကအခုအိမ်မှာရှိတာပေါ့ဟုတ်လားလူလေးကျုပ်အမေမရှိတော့ဘူးဗျဟိုတလောလေးကရင်တည်သွားပြီဟေးဟုတ်လားဘာယောကနဲ့တည်တာတုံးကမတည်ဘူးဘိုးရဲ့သွေးရည်အံပြီးတော့ထီသွားတာပဲဗျ။ဟေးဟုတ်လား။စကားပြောနေတော့မှဆရာနှုတ်ဖကကောင်းကင်ကိုမော့ကြည့်ရဲ့။ကိုလူပေကြီးအချိန်တော့နီးပြီကွ။မောင်တာတီကကလေးကိုစောင့်ရှောက်တာ။ဆရာနှုတ်ဖကအဲ့ဒီလိုပြောပြီးတော့သူ့ဂိတ်ထဲကချီမန်းကွင်းနေထုတ်ပြီးကလေးကိုစွတ်ပေးရဲ့ဗျ။ဘယင်းနေဆလွယ်လွယ်သလိုဘယ်ရောညာရောဆလွယ်တိုင်းစွတ်ပေးလိုက်တယ်။ဘိုးလူပေကလည်းသူ့ရဲ့လွယ်ထဲကချီမန်းကွင်းနေထုတ်ပြီးတော့ကျုပ်ကိုဆလွယ်တိုင်းစွတ်ပေးထားတယ်။ကျုပ်ကကလေးရောချီမန်းကွင်းနေနေပေါ့ဗျာစောစောကနေရတရက်ပင်ကြီးအောက်ကိုပဲကျုပ်တို့ပြန်လာခဲ့ကြတယ်ရော့မောင်တာတီဒီအင်းတစ်ချက်ကိုယူထားကလေးနာကိုကတ်လာလို့ကတော့ဘာကောင်မဲဖြစ်ဖြစ်ဒီအင်းနေနဲ့သာပြည့်ွက်ကြားလာဘိုးလူပေကကျုပ်ကိုအင်းတစ်ချက်ပေးတယ်ဗျဘာအင်းနေတုံးဆိုတာတော့ကျုပ်ကမပြောဘူးကျုပ်လည်းညာဘက်လက်မှာအင်းတစ်ချက်ကိုထပ်ပြီးတော့ကြစ်ကြစ်ပါအောင်စုပ်ထားလိုက်တယ်ဘယ်ဘက်လက်ကမိုးညူလေးကိုကင်ထားရတာပေါ့ဗျာဆရာကြီးနှစ်ယောက်ကတော့ဘေးဘက်ဝင်းရှင်ကိုမျက်တောင်မခက်ကြည့်နေကြတာဗျ။ကောင်းကင်ရောမြေကြီးရောအရှိအနောက်ဘေးဘက်ဒီဘက်မချမ်းပဲကြည့်နေကြတာဗျ။အချိန်ကလည်းတဖြည်းဖြည်းနဲ့တကောင်နားကိုကတ်လာပြီဗျ။ဟော၊တကောင်ကြက်တောင်တွန်းပြီဗျ။တင်းချိုင်းဆောင်တယောက်ရဲ့အိမ်မှာမွေးထားတဲ့ကြက်ကတွန်းထားထင်နေဗျ။အဲ့ဒီအချိန်မှာပဲတဖြန်းဖြန်းနဲ့တောင်မန်ခက်တန်ကြီးကိုကြားရတာဗျ။ကျုပ်ရောဆရာကြီးတွေရောကောင်းကင်ကိုမော့ကြည့်ကြတယ်ဗျ။မိစ္ဆာကောင်တော့လာပြီးအကိုနှဖားကြီးဟာတွေ့ပြီဗျတွေ့ပြီကောင်းငင်မှာငှက်ကြီးဗျအတောင်မှန်အကြီးကြီးပဲဗျအတောင်တစ်ဖက်ကို9ဘီလောက်ရှိမယ်ထင်တယ်ဗျအတောင်နှစ်ဖက်ဆိုရင်10ဘီလောက်ရှိလိမ့်မယ်အတောင်နှစ်ခုကြားကကိုလုံးကြီးကတော့လူအရွယ်2ဆလောက်ရှိလိမ့်မယ်ဗျဟောဟောကျုပ်တို့ကြည့်နေတော့မှပဲကာလီမေရောဗိမာန်ပေါ်မှာနားလိုက်တယ်ဆရာကြီးနှစ်ယောက်ကလမ်းမော်ကိုထွက်ပြီးတော့ရက်တယ်စောစောကထိုးထားတဲ့ဂျေကားမီးရောင်နေရောက်မှာဆရာကြီးတွေကမားမားရက်လိုက်ပြီးတော့ကာလီမေရောဗိမာန်ပေါ်မှာနားနေတဲ့မိစ္ဆာကောင်ကြီးကိုမော့ကြည့်ပြီးပြောတယ်ဟေ့နမိတ်စာကောင်မင်းအခုဆင်းခဲ့
လူလောကကိုမင်းလာခြင်းနိုင်လာလို့ရမယ်ထင်နေလားကွာဘိုးလူဘေကစိန်ခေါ်လိုက်တယ်ဆိုတာနဲ့မိစားကချက်ချင်းကိုထိုးစင်လာတာဗျဆရာနှဖကလက်ထဲကအင်ဂျင်နဲ့စီးပြီးတော့ပြစ်လိုက်တယ်ဗျအုံငနဲ့အတန်ကြီးနဲ့အတူတူမိစားကောင်ကြီးကလွန့်ထွက်သွားတယ်မိကိုးတွေကလည်းမှောင်သွားတာဆိုတော့ဘာဖြစ်သွားတယ်ဆိုတာမသိရဘူးဗျမိကိုးတွေပြဲသွားတော့မှကြုတ်ချိလိုက်တော့မြောက်ဝန်ကြီးဗျငတ်မဟုတ်တော့ဘူးဗျနတ်မိစားကရုပ်ပြောင်းရုပ်လွဲမျိုးစုံရတာပဲဟုတ်ဗျကျုပ်စိတ်အထင်တော့အမြင့်ဆယ်ပြီလောက်ရှိမယ်ထင်နေပြုကိုလုံးက90ဝင်ပုတ်လောက်ရှိလိမ့်မယ်ခေါင်းကြီးကလည်းတင်းတောင်းလောက်ကြီးရှိမယ်ထင်နေဗျဘိုးလူဘေရဲ့ကိုယ်ရေကနေမြောက်ဝန်တကောင်ကကိုပွားထွက်သွားတယ်ဗျထွက်သွားတဲ့မြောက်ဝန်ကတဖြည်းဖြည်းကြီးကြီးလာပြီးတော့မိစားမြောက်ဝန်ထက်နှစ်ဆလောက်ကြီးသွားတာဗျဟာတိုက်ပြီဗျမြောက်ဝန်ကြီးနှကောင်တိုက်တဲ့တိုက်ပွဲကတော့တော်တော်ကိုကျန်းနေဗျလမ်းပေါ်ကအုံမုံနေဆိုတာဖွာကနေဖွာကနေကိုထွက်သွားတာဗျခြေပွားကြီးတွေကလည်းသကောကြီးတစ်ချက်စာလောက်ကိုရှိတာ ው ဗျခြေထောက်ကြီးတွေတစ်ချက်ဆောက်နေလိုက်တိုင်းဒုံကနေဒုံကနေနဲ့မြေကြီးကိုတိမ့်တိမ့်တုံသွားတာပဲဗျတကောင်နဲ့တကောင်ရိုက်ရတဲ့အတန်ကြီးတွေကလည်းတဘုံဘုံတအုံနဲ့ကိုဖြစ်နေတာဗျမိစားကဒေါသတကြီးနဲ့အရှိန်လွန်ထွက်သွားတဲ့အချိန်မှာဘိုးလူပေရဲ့ကိုပွားမြောက်ဝန်ကြီးကလက်ကြီးလွှဲပြီးတော့ရိုက်ထည့်လိုက်တာဗျဟာရှေ့ကိုစိုက်ကြသွားပြီဗျဒီတစ်ချက်ကတော့မိမိရရပဲမိစားကြီးကဒူးထောက်ရဲ့ကြီးမြေပေါ်ကိုကျသွားပြီဗျချက်ချင်းပြန်မထနိုင်ဘူးဗျ။ဟော၊ထပြီထပြီ။ထတော့ထလာပြီဗျ။ဒီကြီးဒီရိုင်နဲ့ဘိုးလူပေရဲ့ကိုဘွားမြောက်ဝင်ကြီးနာကိုကတ်လာတယ်။ဟာ၊ဘိုးလူပေကိုဘွားကအနာကတ်လာတဲ့မြောက်ဝင်ကြီးကိုခြေထောက်ကြီးနဲ့လှန့်ကန်လိုက်တာဗျ။မိစားမြောက်ကြီးကနောက်ကိုသုံးပြီလောက်ရွေ့သွားတယ်။ဟော၊ပြေးဝင်လာပြီဗျ။တချိန်ထိုးပဲဗျ။ဟာ၊ရိုက်ချလိုက်ပြီဗျ။မိစားမြောက်ရဲ့နှထင်နှစ်ဖက်ကိုဘိုးလူပေကိုဘွားမြောက်ကြီးကလက်သီးစုပ်နှစ်ဖက်နဲ့ညှက်ပြီးတော့ထုလိုက်တာ။ဒုံကနေအတန်ကြီးကြားလိုက်ရပြီးမိစားမြောက်ကြီးဖင်ထိုင်ကြသွားရောပြုဘုံကနေအတန်ကြီးနဲ့အတူတူမြေကြီးပေါ်မှာဖင်ထိုင်ရကြီးပြတင်းတောင်းလောက်ရှိတဲ့ခေါင်းကြီးကိုလည်းဘဲညာရင်းပြီးတော့ခါနေတယ်ကျုပ်စိတ်ထင်တော့မိစားခေါင်းကြီးကခေါင်းမူးသွားတယ်ထင်တယ်ပြချက်ချင်းပြန်မထနိုင်ဘူးခဏနေတော့မှလက်ကြီးထောက်ပြီးကုန်းထလာတယ်အထက်လမ်းမော်တက်နဲ့အောက်လမ်းမော်တက်မှာအစင်းမြင့်ဆုံးဖြစ်တဲ့ရုပ်ပြောင်းရုပ်လွဲပညာနဲ့တိုက်ကြတာပြဘိုးလူပေရဲ့ရုပ်ပြောင်းမော်ကတော်တော်ကိုအစင်းမြင့်တာပြုလူကပြောင်းသွားတာမဟုတ်ဘဲနဲ့ကိုဘွားထွက်သွားပြီးမှရုပ်ပြောင်းသွားတာဗျဟောထလာပြီဗျမိစားမြောက်ကြီးကပဇက်ကြီးဖြဲထားတယ်ဗျတော်တော်ကိုဒေါသထွက်နေတဲ့ပုံပဲဘိုးလူပေမြောက်ကြီးစီကိုတချိန်ထိုးပြေးပြီးတော့ဝင်လာပြန်ပြီဗျဟာနှစ်ကောင်လုံးကိုထိုးကြတာဗျလက်သီးကြီးတွေစုပ်ပြီးတော့တကောင်နဲ့တကောင်အပြန်အလှန်ထိုးနေကြတာဗျတကောင်ရဲ့လက်သီးကိုတကောင်ကမရှောင်မင်းနဲ့အထိုးခံပြီးတော့ကိုပြန်ထိုးကြတာဘာတပြန်ကြားလို့ပြန်မဲ့ဗျတကောင်နဲ့တကောင်မနာရန်ကိုထိုးကြတာဗျဒါပေမဲ့ဘိုးလူပေရဲ့မြောက်ကမိစားမြောက်ထက်နှစ်ဆလောက်ကြီးရပဲဘိုးလူပေမြောက်တစ်ချက်ထိုးလိုက်ရင်မိစားမြောက်ကနောက်ကိုရိုင်းထွက်သွားတာဗျဒါပေမဲ့မိစားကလည်းနည်းနည်းမှကိုမလျှော့ပဲပြန်ထိုးတာဗျဟာကြိုက်ပြီဗျအလက်မှဝင်ကြိုက်တာဗျမိစားမြောက်ကြီးကဘိုးလူပေမြောက်ကြီးရဲ့လက်မောင်းကိုဆွဲပြီးတော့ကြိုက်တာဗျဘိုးလူပေမြောက်ကအကြိုက်ခံထားရတဲ့လက်ကိုမယုံမဲထိုးပစ်ထားပြီးတော့မိစားမြောက်ရဲ့ခေါင်းကိုကျန်တဲ့လက်တစ်ဖက်ကလက်သီးကြီးနဲ့ဒရက်ဆက်ထူတော့တာဗျမိစားမြောက်ကလည်းကြိုက်ဘိုးလူပေမြောက်ကလည်းထုနဲ့ကြာလာတော့မိစားမြောက်ကြီးမခံနိုင်တော့ဘူးဗျမြေကြီးပေါ်ကိုခြေလွတ်လပ်လွတ်ပြုတ်ကျသွားတယ်ဒီတော့မှပဲဘိုးလူပေမြောက်ကမိစားမြောက်အကိုက်ခံရတဲ့နေရာကိုလက်ဝါးကြီးနဲ့တတ်ချလိုက်တာအယောင်တွေကိုတလက်လက်ထွက်သွားတာဗျမိစားမြောက်ကလဲနေရာကနေကုန်းပြီးတော့ထလာပြန်ပြီဗျဟောနောက်ကိုဆုတ်သွားလိုက်တာတဖြည်းဖြည်းနဲ့ကာလီမေရောဗိမာန်နာကိုတောင်ရောက်သွားတာဗျဟာပျောက်သွားပြီဗျမိစားမြောက်ကြီးဖြက်ကနေပျောက်သွားပြီဘိုးလူပေမြောက်လည်းပျောက်သွားပြီဗျဒီတော့မှဘိုးလူပေရောဆရာနှဖာရောလိုက်ရှာကြတော့တာဗျဒါပေမဲ့မိစားမြောက်ကိုလုံးဝကိုရှာလို့မရတော့ဘူးမောင်တာဒီမင်းမျက်ကွင်းစီကွင်းလာလားဟုတ်ကဲ့ဆရာကြီးကွင်းလာပါတယ်ဒါဆိုရင်ကြည်စမ်းကွယ်မိစားကောင်ဘယ်သွားလဲမသိဘူးကွကျုပ်ကလည်းပတ်ဝန်းကျင်ကိုလိုက်ကြည့်ရပါပဲဗျဒါပေမဲ့ဘယ်မှမှမတွေ့ဘူးအဲ့ဒီအချိန်မှာပဲရင်ကောင်းတကောင်ကကျုပ်နဲ့ကလေးကိုပတ်ပြီးတော့ပြန်နေတယ်ဗျကျုပ်တို့နာကိုကပ်ပြီးပြန်လာတော့မဟုတ်ဘူးဗျတလန်အကွာလောက်ကနေပြန်နေတာဆရာကြီးဒီမှာရင်ကောင်းတကောင်ကျုပ်တို့ကိုပတ်ပြီးတော့ပြန်နေတယ်လက်မရွယ်လောက်ရှိတယ်ဗျကျုပ်ပြောတော့မှပဲဆရာကြီးနှစ်ယောက်ကပြပြသလဲလှဲ့ကြည့်ရဲ့ဗျမောင်တာဒီအဲ့ဒီရင်ကောင်းကိုအင်းနဲ့ပြစ်အင်းနဲ့ပြစ်ဆရာနှုံဖကကြပြားကြပြားပြေးလာပြီးတော့ကလေးကိုဆွဲခေါ်သွားတယ်ဗျအဲ့ဒါမိစားကောင်းကကလေးစီကိုဝင်ဖို့ကြိုးစားနေတာကျုပ်ကလည်းလက်ထဲကအင်းတစ်ချက်ကိုညာလက်မှပြောင်းကန်ပြီးတော့ရင်ကောင်းကိုတိတိကျကျလိုက်ကြည့်ရဲ့ဗျ။ဟော၊လာပြီဗျို့။တကြောပြန်လာပြန်ပြီ။က
ကျုပ်လည်းတဲတဲကြီးပြန်ဝင်လာတဲ့ရင်ကောင်ကိုမျက်တောင်မခက်ကြည့်နေပြီးတော့အင်းတပြည့်အကွာလောက်ရောက်တဲ့အချိန်မှာကဲကွာဆိုပြီးအင်းနဲ့လှမ်းပြတယ်ဗျ။ဟာအံ့ဩစရာဗျာ။အင်းကမီးတွေဝင်းကနေလက်သွားပြီးတော့ဝုံးကနေအတန်ကြီးမြည်သွားတယ်ဗျ။အခိုးတွေထသွားပြီးတော့ပြန်ငြိမ်သွားတဲ့အချိန်မှာရင်ကောင်ကိုမတွေ့ရတော့ဘူးဗျ။ဖျောင်းနိုင်မီးတွေလင်းနေတဲ့မြေပုံနဲ့မနီမူကြီးမှာရက်နေတဲ့မဲမဲအကောင်ကြီးကိုတွေ့နေရတယ်။အကောင်ကြီးကအရက်ဆဲပြီးကြုံမယ်ဗျ။ကိုလုံးကြီးကလည်းလူငါးဘက်လောက်ရှိတဲ့တစ်ပင်ကြီးတစ်ပင်အရွယ်လောက်ရှိရဲ့ဗျ။မျက်လုံးကြီးတွေကနီရဲပြီးတော့ပြုတ်ထွက်နေရဲ။မောင်တာဒီဒီဦးမြန်မြန်လား။ဘိုးလူပေကကျုပ်ကိုလှမ်းခေါ်လိုက်ပြီးရှီကိုတက်လာတယ်ဗျ။ကျုပ်ကဆရာကြီးဆိုင်းတွန်ဖားရဲ့လက်ထဲကကလေးကိုဆွဲခေါ်လိုက်ပြီးတော့တရက်ပင်ကြီးရဲ့ဘေးမှာကပ်နေလိုက်တယ်။ကြံနေတဲ့အင်းတစ်ချက်ကိုညာဘက်လက်မှာချစ်ချစ်ပအောင်ဆုပ်ထားတာပေါ့ဗျာ။မိစ္ဆာငကူရုပ်ပေါ်လာပြီးကွ။ဆရာနှုန်ဖားကကျုပ်ကိုလှမ်းပြုတ်လိုက်တာဗျ။မိစာကပါဇက်အကြီးကြီးကိုအကျယ်ကြီးဟပြီးတော့မိကြီးတလက်လက်နဲ့ပါဇက်ထဲမှာတောက်နေရဲ့ကျုပ်လည်းအခုမှပဲနတ်မိစာရဲ့ဆက်ကိုတွေ့ဘူးတော့တာဗျို့ဟောလွတ်ပြီဗျို့လွတ်ပြီမိစာဆက်တွေလွတ်ပြီဗျို့ဆက်တွေကဆရာကြီးနှစ်ယောက်စီကိုတန်းပြီးတော့ဝင်လာတာဗျဆရာကြီးနှစ်ယောက်ကရင်မောင်တန်းပြီးတော့ရက်နေကြတယ်ဆက်တွေဝင်လာတာကိုတွေးလိုက်တာနဲ့လဝါးဖြန့်ပြီးတော့ကာကြတယ်မိစာလွတ်တဲ့ဆက်တွေကတုံကနေရက်သွားပြီးရှေ့ကိုဆက်ပြီးတော့မတိုးနိုင်တော့ဘူးဗျို့မိစာကဒေါသကြီးဖြစ်ပြီးတော့သူ့လက်ဝါးကြီးနဲ့ဆက်တွေကိုစောင့်တွန်းတယ်လို့လှုပ်လိုက်တယ်။ဆရာကြီးနှစ်ယောက်ကလည်းသူ့တွန်းတယ်လို့ပဲလက်ဝါးတွေနဲ့ဗျိုင်းတူပြန်ပြီးတော့စောင့်တွန်းလိုက်တယ်ဗျ။နှစ်ဖက်ပြန်တွန်းလိုက်တဲ့အချိန်မှာဆက်တွေကမီးရောက်ကြီးလိုထပြီးတော့ကောင်းငင်ကိုတက်သွားရောပြူ။ဝါးနှစ်ရိုက်လောက်အမြင့်ကိုရောက်တော့မှမီးရောက်ကြီးကပျောက်သွားတာဗျ။မိစာကချက်ချင်းပဲထပ်ပြီးတော့ဆက်တွေလွတ်တယ်။ဒီတစ်ခါလွတ်တဲ့ဆက်တွေကတော့ပါဇက်ကရောမျက်လုံးကနေပါပြိုင်လွတ်တာဗျ။ဆက်ကလည်းနီရဲနေတာပဲ။ဒီဆက်နဲ့ထိလို့ကတော့လွယ်မယ်မထင်ဘူးပြုဘိုးလူပင်နဲ့ဆရာနှုန်ဖားကလည်းပြေးဝင်လာတဲ့ဆက်တွေကိုဗျိုင်းတူပဲရိုက်ထုတ်လိုက်ကြတယ်ဟာဆက်တွေကအပိုင်းပိုင်းကိုပြက်သွားတာဗျာဒီတော့မှပဲကျုပ်ကသဘောပေါက်တာဗျနတ်မိတ်စာရဲ့ဆက်တွေကိုဘိုးလူပင်ရောဆရာနှုန်ဖားရောတယောက်ချင်းဆိုရင်ခံနိုင်ဖို့မလွယ်ဘူးဗျအဲ့ဒါကြောင့်နှစ်ယောက်ပေါင်းပြီးတော့ဆင်းလာကြတာပြုနှစ်ယောက်ပေါင်းမှော်အစွမ်းနဲ့ကာကွယ်နေရတာဗျမိတ်စာကလဝါးနှစ်ဖက်ကိုပုတ်တယ်ဟာလောင်မီးဆက်ထုတ်တော့မယ်ထင်တယ်ပြုဆက်ထဲမှာဒီဆက်ကအပြင်းထန်ဆုံးပဲဗျကျုပ်ကလည်းကလေးကိုလက်ဆွဲပြီးတရက်ပင်ကြီးရဲ့နောက်မှာကွယ်နေလိုက်တယ်ဒီဆက်မျိုးထိလို့ကတော့တကူလုံးမီးတွေထထောက်ပြီးပြာဖြစ်သွားမှသိကြတယ်ဗျတရက်ပင်ရဲ့နောက်ကနေကျုပ်ချောင်းကြည့်လိုက်တော့မိစ္ဆာပုတ်နေတဲ့လဝါးကြီးနှစ်ဖက်ထဲမှာချင်းလုံးအရွယ်လောက်ရှိတဲ့မီးလုံးကြီးကိုတွေ့ရတယ်ဗျဆရာကြီးနှစ်ယောက်ကလည်းသူတို့လက်ဖွားတွေကိုပုတ်နေကြတာသူတို့လက်ဖွားထဲမှာလည်းကျုပ်အရွယ်လောက်အလင်းလုံးလေးတွေဖြစ်လာပြီးမိစ္ဆာကဆရာကြီးကြီးရဲ့သတိအလစ်ကိုစောင့်နေတာဗျကျုပ်ကိုဘိုးလူပေကတခါပြောဦးတယ်ဒီလိုအချိန်မှာသူတို့ရဲ့စိတ်ကနည်းနည်းလေးမှရွေးလို့မရဘူးလေဗျတတိကိုပြက်မဲ့ဆက်ပေါ်မှာကတ်ထားပြီးမန်နံကိုစိတ်ထဲကနေရွတ်နေရတာဆိုပဲဟောနတ်မိတ်စာကပြစ်ပြီဗျသူ့လက်ထဲကမီးလုံးနဲ့ဆရာကြီးတွေကိုလှမ်းပြီးတော့ပြစ်လိုက်ပြီဆရာကြီးတွေကလည်းသူတို့လက်ထဲကလောင်မီးဆက်တွေကိုဗျိုင်းတူပဲပြစ်လွတ်လိုက်ပြီဗျဆက်တွေကမျက်နှာချင်းဆိုင်တွေးကုန်ကြပြီဗျအုံကနေအတန်ကြီးထွက်လာပြီးမီးလုံးကြီးတစ်လုံးကကောင်းငင်ကိုထိုးတက်သွားတယ်ဟောအလင်းရောင်ကတဖြည်းဖြည်းမှိန်လာပြီးပျောက်သွားပြီဗျမိစာရဲ့လောင်မီးဆက်ပျောက်သွားပြီပေါ့ဗျာမိစာကဒေါသတွေအကြီးအကျယ်ထွက်ပြီးတော့ရဲရဲနေနေတဲ့မျက်လုံးကြီးတွေနဲ့ဆရာကြီးတွေကိုစားတော့ဝါတော့မလို့ကိုကြည့်နေတာဗျနတ်မိစာကြီးကသူ့မနိုင်တော်မှန်ရိမ့်မိတဲ့ပုံပဲကလေးနဲ့ဝိညာဉ်လဲမဲ့အချိန်လဲကျော်သွားပြီလေဗျာကြံရမရတဲ့အဆုံးမှာတော့နတ်မိစာကြီးကငှက်ကြီးတစ်ကောင်ဖြစ်သွားပြီးချက်ချင်းပဲထိုးတက်သွားတယ်ဗျဘိုးလူပင်နဲ့ဆရာနှုန်ဖားတို့ရဲ့ကိုဝါးတွေကချက်ချင်းထွက်ပြီးမိစာငှက်ထက်နှစ်ဆလောက်ကြီးတဲ့ငှက်ကြီးကြီးဖြစ်သွားကြတယ်။ဟော၊လိုက်ပြီဗျို့လိုက်ပြီ။ရှေ့ကပြန်ထွက်သွားတဲ့မိစာငှက်ကြီးရဲ့နောက်ကိုဆရာကြီးကြီးရဲ့ကိုဝါးငှက်တွေကလိုက်သွားကြပြီဗျ။ကောင်းငင်မာကလမသာတော့ကြေယောင်ပဲရှိရပါဗျာ။ဟာ၊မှီသွားပြီဗျို့၊မှီသွားပြီ။ဟာ၊မိစာငှက်ကြီးကနောက်ကလိုက်လာတဲ့ငှက်တွေကိုခြေရောက်တီနဲ့စောင့်ကန်နေဗျ။နှုတ်သီးနဲ့လည်းပေါက်တယ်။ဟော၊ငါကြီးတွေကမျက်နှာချင်းဆိုင်တွေးကြပြီဗျအတောင်ပံကြီးကြီးခတ်ပြီးတော့နေရာမာရင်ရက်နေရတာဗျအဲ့ဒီအချိန်မှာပဲမိစာငှက်ကြီးရဲ့ပါဇက်ထဲကစက်တန်းကြီးထွက်လာပြီးတော့ဆရာကြီးကြီးစီကိုလွတ်တယ်ဗျဟောရှောင်းပြီဗျဆရာကြီးကြီးကတောင်ပံကြီးကြီးခတ်ပြီးတော့ဘေးကိုပြန်ထွက်သွားကြတယ်မိစာငှက်ရဲ့ပါဇက်ထဲကထပ်ပြီးတော့စက်တန်းကြီးလွတ်ပြန်ပြီဗျဆရာကြီးကြီးကတော့အောင့်နှိမ်ဆင်းလိုက်ဘေးဘက်ကိုလှည့်ထွက်လိုက်နဲ့သတိထားပြီးတော့ရှောင်းနေရတာဗျရှောင်းရင်နဲ့မိစာငှက်ကြီးရဲ့နောက်ကျောဘက်ကိုဆရာကြီးရောက်သွားကြတယ်။မိစာငှက်ရဲ့ကြောကုန်းကိုဆရာကြီးတွေကနှုတ်သီးကြီးတွေနဲ့ဝင်ပေါက်ကြတာဗျို့။မိစာငှက်ကအောက်ကို3000လောက်ပြုတ်ကြလာတယ်ဗျ။
ဒါပေမဲ့မိဆာငတ်ကပြန်လုံးမြင့်ပြီးထွက်ပြီးသွားပြန်တယ်ဆရာကြီးတွေလည်းနောက်ကလိုက်ကြရတာပေါ့ဗျာဟောမိဆာငတ်ကဘေးကိုလမ်းကြောင်းပြောင်းပြီးပြန်နေဗျကျုပ်တို့ဘက်ကိုပြန်ရောက်လာပြီဟာဆရာကြီးတွေဆက်လုပ်ပြီးပြုတ်စက်တီကိုပြန်ဒူးလွတ်ကြတာဗျဖြူဖွေးပြီးအယောင်တောက်နေတဲ့စက်တန်းတစ်ခုကရှေ့ကပြန်နေတဲ့မိဆာငတ်ကိုတဲတဲထိပြီးပြုတ်ဟာမိဆာငတ်ကြီးတကူလုံးမိရီထားထောက်
ောက်ကတော့သူတို့ကိုယ်ရီရှိမှပြန်ဆင်းလိုက်ကြပြီ။ဟာငှက်ကြီးကြီးပြောက်သွားပြီဗျ။ဆရာကြီးကြီးကလမ်းဘက်ကိုပြေးထွက်လာပြီးကာလီမေရိုဘိမှန်ဘက်ကိုသွားကြတယ်။ကျုပ်ကတော့ကလေးကိုလက်ဆွဲထားပြီးတရက်ပင်ကြီးရောက်ကနေပဲကြည့်နေရတာပေါ့ဗျာ။အဲ့ဒီအချိန်မှာပဲနောက်ထပ်မီးရောက်ကြီးတစ်ခုထပ်ပြီးတော့တောက်သွားတယ်ဗျ။ဒါငရဲမီးရောက်ပဲ။မီးရောက်ထဲမှာတွန့်လိန်နေတဲ့မိစာကြီးကငှက်ပုံစံကနေသူ့ရဲ့ငကိုပုံစံနတ်မိစာကြီးပုံပြန်ပေါ်လာပြီးလူလွန်အော်ဟစ်နေတော့မှာပဲနောက်ထပ်မီးတောက်ကြီးကထထောက်တာဗျနောက်ထပ်ထထောက်တဲ့မီးကငရဲမီးဆိုတော့ပူလိုက်တာဗျကျုပ်နေရာထီတောင်အပူလာဟက်တယ်ဗျဆရာကြီးတွေတောင်ပူလို့အနောက်ကိုဆုတ်လာပြီနတ်မိတ်စာကြီးရဲ့အော်တန်ကကြံတော်တင်ချိုင်းတစ်ခုလုံးကိုဟိမ့်ထွက်သွားတာဗျကျုပ်စိတ်ရထင်တော့ဟန်တာဝရီဘက်လှရန်ဘက်တွေကတော့နတ်မိတ်စာကြီးရဲ့အော်တန်ကိုကြားရလိုက်မယ်ထင်တယ်ဗျဟာသွားပြီဗျနတ်မိတ်စာကြီးမိုးညိုကိုငရဲမီးကြီးကဆွဲချသွားပြီမီးတွေအလုံးမြေကြီးရဲ့ကိုဝင်ပြီးတော့ပျောက်သွားတာဗျစောစောကမီးတော့ကြီးထားတဲ့နေရာမှာပြာတော်မကျင်ငယ်ဘူးလေဗျနတ်မိတ်စာကြီးမုံညိုကိုငရဲမီးတော့ကြီးကအဝီစီငရဲကိုဆွဲခေါ်သွားပေမဲ့ကျုပ်လက်ထဲမှာတော့မျက်လုံးအပြူသားနဲ့ကြောက်လန့်တကြားကြည့်နေတဲ့မုံညိုလေးရှိနေတာပေါ့ဗျမုံညိုရဲ့မင်းကံကောင်းပြီလို့ပေါ့ကွာဆရာကြီးတွေသာလာပြီးမကယ်ရင်မင်းကိုယ်လေးကိုအဲ့ဒီနတ်မိတ်စာကြီးဝင်သွားပြီကွာကျုပ်ကမုံညိုကိုပြောလိုက်ပေမဲ့မုံညိုကတော့ဘာကိုမှနားလည်တဲ့ပုံမရှိဘူးဗျကျုပ်ကပဲမော့ကြည့်နေတယ်။ကျုပ်တို့တွေအလားတုံးကတော့၃ယောက်အခုပြန်တော့၄ယောက်လေဗျာ။ဟန်တာဝရီရဲ့ဝိုင်းနာက၃မိနစ်စီးကိုလက်တာပြီးဗဟန်ဖုန်ကြီးချောင်းကိုကျုပ်တို့ပြန်ခဲ့ကြတယ်။ဖုန်ကြီးချောင်းရောက်တော့မနက်၃နာရီထိုးနေပြီ။ဆရာတော်ကတညလုံးမကြိမ်ပဲကျုပ်တို့ကိုမြေတားပို့ပေးနေတာလေဗျာ။ကျုပ်တို့နဲ့ပါလာတဲ့ကလေးကိုဆရာတော်ကစီးပွေပြီးတော့မြေတားပို့ပေးနေတယ်။ကျုပ်တို့လည်းမအေးကြတော့ပါဘူးဗျာ။ခဏကြာတော့ကိုရင်နေဦးစင်းနေအိယာကနိုးလာကြပြီးအာယုံအတွက်ပြင်ကြဆင်ကြတယ်။ကျုပ်တို့ကိုလည်းရင်းနှွေးရံပွဲပြင်ဆင်ပေးတယ်။ကျုပ်ကတော့ငကားစည်းဝေါ်လေးလေးတစ်လိပ်ဖွာလိုက်တယ်။ကလေးကတော့ကျုပ်ရဲ့ပေါင်ပေါ်မှာခေါင်းပြီးခွေခွေလေးအိပ်ပျော်နေရဲ့ဗျ။ဗဟန်ဘုန်းကြီးကျောင်းမှာကျုပ်တို့တွေတရက်နားကြတယ်။ဘိုးလူဘီကကလေးကိုသူ့ဘဝအမှန်ပြောပြတော့ကလေးကငိုတယ်ဗျ။သူ့အဖေရင်အမေရင်တွေကိုတွေ့ရင်လည်းလို့ပြောရှာတယ်။နောက်တနေ့မှာပဲကလေးရဲ့မိဘတွေရှိတဲ့မြို့ကိုကျုပ်တို့ခရီးဆက်ခဲ့ကြတယ်။မြို့ကလေးကိုရောက်တော့ဦးလာတို့ဒေါ်လေးတို့တိုက်ကိုရှာရတာပေါ့ဗျာ။မျိုးမျက်နှာဖုံတထေးကြီးဆိုတော့ရှာရတာလွယ်ပါတယ်အံ့ဩစရာပါဗျာဟူလာတို့ဒေါ်လေးတို့ကထူးထူးဆန်းဆန်းဘိုက်ထဲမှရင်ပျောက်သွားတဲ့မြီးလေးကိုရည်စူးပြီးတော့ကလေးရဲ့မွေးနေ့မှာတနေ့တခါအလှူလှုပ်ကြတယ်တဲ့ဗျကျုပ်တို့ရောက်သွားတဲ့နေ့ကကလေး၉နှစ်ပြည့်တဲ့နေ့ဆိုရယ်အားလုံးလူစုံတက်စုံရှိနေကြတာပေါ့ဗျာကလေးရဲ့မိဘတွေဖြစ်တဲ့ကိုစိန်ပန်းနဲ့မတ်လှလေးစိန်ရောကိုစိန်ပန်းရဲ့မိဘတွေဖြစ်တဲ့ဟူစိန်တို့ဒေါ်ပန်းတို့ရောရောက်နေကြတာဗျဆရာကြီးဆိုင်နုံဖာနဲ့ဘိုးလူဘီတို့ကအဖြစ်အပျက်တွေအားလုံးပြောပြလိုက်တဲ့အခါကျတော့အားလုံးအံ့အားသင့်သွားကြပြီးပါဇက်အဟောင်းသားတွေနဲ့မုံညိုလေးကိုဝိုင်းကြည့်နေကြတာပေါ့ဗျာဒီမှာရင်မဲမအေးလုတဲ့မတ်လာလေးစင်ကကလေးကိုပြေးဖက်ပြီးငိုတော့တာပဲဗျဘိုးကြီးဘွားကြီးတွေကလည်းငိုကြလို့ပေါ့ဗျာမုံညိုကလည်းလူကျော်လီဗျဘိုက်ထဲမှာကလေးကပျောက်သွားတဲ့သူ့လူသားလေးကိုကိုးနှစ်ပြည့်တော့မှတွေ့ရတဲ့မိဘတွေဆိုတော့ချစ်လို့ကိုမဝနိုင်ကြဘူးပေါ့ဗျာဩထူးဆန်းတာပြောရအောင်မယ်ဗျမလာလေးစိန်မှာဒီကလေးကိုဝန်ပျောက်သွားပြီးတဲ့နောက်မှာနောက်ထပ်ကလေးမရတော့ဘူးလေဗျမိုးညိုလေးကသူ့ရဲ့တူရဲတော်သားလေးရဲ့ဗျဒီတော့လဲယူမတက်ဖြစ်ကြတော့တာပေါ့ဗျနောက်ဆုံးတော့ဆရာကြီးကဒီကလေးကိုနာမည်ပြန်မှဲ့ဖို့ပြောတယ်မိုးညိုဆိုတာကကဝီရီပေးထားတဲ့နာမည်ဖြစ်နေလို့မမှဲ့ဖို့ပြောရတာပေါ့ဗျဒီမှာရင်မဲနှစ်ဖက်ဘိုးရီတွေဘွားရီတွေရောကလေးရဲ့မိဘနှစ်ပါးကပါအမှတ်တရဖြစ်အောင်ဆရာကြီးတွေပဲကလေးကိုနာမည်မှဲ့ဖို့ပြောလာတယ်ဗျအဲ့ဒါနဲ့ဘိုးလူဘီကပဲတွက်ချက်ကြည့်ပြီးတော့ပြောတယ်ဗျ။ကဲဒီနေ့ကစပြီးဒီကလေးကိုမောင်ကန်စိန်လို့ခေါ်ကြပြီတော့။မောင်ကန်စိန်မောင်ကန်စိန်ကောင်းလိုက်တဲ့နာမည်လေးကွာ။ဘိုးကြီးတွေကဝမ်းသာအားရကိုပြောကြတာဗျ။ဆရာကြီးနှစ်ယောက်နဲ့ကျုံနဲ့အဲ့ဒီမျိုးလေးမှာမောင်ကန်စိန်လေးနဲ့အတူတူ၃ရက်နေခဲ့ကြတယ်။၃ရက်ကြာတော့မှကျုပ်တို့ပြန်ခဲ့ကြတယ်။ဆရာကြီးတွေကကျုပ်တို့မျိုးလေးအထိလိုက်ပို့ကြတယ်ဗျ။မျိုးကိုရောက်တော့ကျုပ်ကရွာကားစီပြီးပြန်ခဲ့တာပေါ့ဗျာ
ထနောင်းကုန်းကိုပြန်ရောက်တော့ကျုပ်ကိုမျှော်နေတဲ့အဘာနဲ့အမေကစီးကြကြတာပေါ့ဗျာ။စာရေးဆရာတာတီရဲ့စိတ်ဝင်စားဖွယ်ရာပရာလောကဇလန်တွေကိုစူးစီးထားတဲ့တာတီပေါင်းကျုပ်အပိုင်း33ကတော့ဒီမှနေပဲပြီးဆုံးသွားပါပြီခင်ဗျာ။နားတော်သူမိတ်ဆွေများအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေခင်ဗျာ။ဒီဇလန်လေးကိုကြိုက်တဲ့ဆိုရင်အောက်မှာ like လုပ်ပေးဖို့တောင်းဆိုချင်ပါတယ်။အားလုံးပဲအိမ်မက်လှလှမကြပါစေခင်ဗျာ။